ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျမတို့ရွှေရောပရာချန်နယ်ကနေပြီးတော့စုမှန်ကောင်းတောင်းအပ်ပါတယ်ရှင်။ဒီကနေ့မှာပရိသတ်များအားလုံးကိုတင်ဆက်ပေးခြင်းနဲ့ဇလန်းကျောင်းရလေးကတော့စာရေးသူဆရာဒရီဆက်ကရေးသားထားတဲ့နေမောင်ပါဝင်သောအညိုတရအချစ်အေဂရီလို့မြင်ရတဲ့ဇလန်းလေးရဲ့အစဆုံးပဲဖြစ်ပါတယ်ရှင်။ပရိသတ်များအားလုံးလိုက်ပါခန်းစားနားဆင်ပေးပါအောင်လို့ဖိတ်ခေါ်ပါစေရှင်။တလဆာရဲ့ကျမတို့ channel လေးကို subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပေးဖို့တောင်းဆိုပါစေရှင်။ကျေးဇူးတူဝင်တည်ရှိပါရရှင်မြန်မာနိုင်ငံရဲ့တောင်ဘက်ပိုင်းဒေသများမှာမြေချောင်းအင်းအိုင်များပေါများလာပြီးပင်လယ်နဲ့ဆက်ဆက်လက်ရှိတဲ့နေရာများမှာမြေချောင်းများကပုံမှုများပြားလာတယ်မြန်မာနိုင်ငံအတွင်းတိုင်းနယ်ပြည်နယ်ဒေသအသီးသီးတို့မှာမြေချောင်းအင်းအိုင်အများဆုံးရှိတဲ့နေရာကိုပြပါဆိုရင်အေရဝတီတိုင်းဒေသကြီးကိုပင်ပြရပေးလိမ့်မယ်အေရဝတီတိုင်းဒေသကြီးကိုမြဝကျုံးဘော်ဒေသဤအဓိကအချက်အခြားကြတဲ့နေရာကိုပြပါဆိုရင်အေရဝတီတိုင်းဒေသကြီးကိုပဲပြရပေးမယ်။အေရဝတီတိုင်းဒေသကြီးရဲ့မြေမျက်နှာပြင်အနေအထားကိုအပေါ်စီးမှကြည့်ပါကမြေချောင်းများတွေ့ရှက်နေပုံမှာပိုက်ကုန်များရပ်ထားသည့်နှင့်တူလျက်ပင်လယ်ရေမျက်နှာပြင်နဲ့ဒီဇယ်လျှက်ရှိတဲ့အေရဝတီတိုင်းဒေသကြီးဟာပင်လယ်ဒီရေတက်ရအရက်တစ်ခုဖြစ်ပြီးရှေးခါကဒီရေတည်တော်ကြီးများအများဆုံးရှိတဲ့အရက်ဒေသလည်းဖြစ်တယ်။အဲဒီချိန်ပုဂလီမော်ကျွန်းမြို့နယ်အောက်ပိုင်းအထိပင်လယ်ဒီရေတက်ရဒေသဖြစ်ပြီးဒီရေတစ်တော်များလည်းရှိပြီ။အေရီတိုင်းဒေသကြီးဟာစတူရန်ပိုင်ပေါင်း 13,569 ကျဲဝန်းနေရာဖြစ်ပြီးထဝက်ခန့်မှာပင်လယ်ဒီရေတက်ရအရက်ဖြစ်တယ်။အေရီတိုင်းဒေသကြီးနဲ့ပတ်သက်ပြီးတော့ဗဟုသုတဖြင့်ဖော်ပြရပါရင်မြန်မာနိုင်ငံမြေပြတ်ဒေသရဲ့တောင်ဘက်ပိုင်းအနောက်ဘက်ရွံ့ရွံ့မှရှိရယ်။ရခိုင်ပြည်နယ်ဘက်မှဆင်းသက်လာတဲ့အနောက်ရောမှတောင်တန်းကြီးကအနောက်ဘက်မှတိုင်းတပွဲကာရင်ထားလျက်မြောက်ဘက်ရခိုင်ပြည်နယ်ချင်းပြည်နယ်တို့မှအစတွေ့တန်းလာခဲ့တဲ့ကျဲနောင်တန်းရခိုင်ရိုးမှလိုအမည်မျိုးမျိုးနဲ့ထင်ရှားလာတဲ့အနောက်ရိုးမှတောင်တန်းကြီးဟာတောင်ဘက်ဆုံးမော်ဒင်ဆုံးစီတီတော်တည်ခဲ့တဲ့နဂရီအငူနဂရီအငူအနောက်မှာတောင်နမောင်းဆင်းသွားကတပြေးပြေးနဲ့အဆုံးသက်သွားလျက်မော်ဒင်ဆုံးစီတီတော်တည်ထားခဲ့တဲ့ကုန်းမြီမှာတောင်နမောင်းအဆုံးသက်သွားတဲ့နေရာပင်ဖြစ်ပေတယ်တချို့ကတော့အဲ့ဒီနေရာကိုမြေဆုံးတဲ့နေရာဆိုပြီးခေါ်ကြတယ်ရှိခာပင်လယ်တည်ရေတည်တော်များမှာအေရီတိုင်းဒေသကြီးထဝက်ခန့်နေရာယူထားခဲ့ကြပြီးပဒိမြောင်မြမော်ကျုံဘူကလေးဖြာပုံလက်ဘွတ်တာအောက်ပိုင်းဒေသများမှာတည်တော်ကြီးများဖုံးလွှမ်းထားလျက်အင်္ဂလိပ်များသိမ်းပိုက်ထားတဲ့ကာလကထိုတည်တော်ကြီးများကိုကန့်သက်တည်တော်များဖြင့်တည်တော်ဂျိုးဝိုင်းဆိုပြီးတတ်မှတ်ပေးခဲ့ကြတယ်။အဲဒီအချိန်ကထေရှားခဲ့တဲ့ဂျိုးဝိုင်းတည်တော်များမှာပင်တရေဂျိုးဝိုင်းပင်စလူဂျိုးဝိုင်းကရုံကနိတည်တော်ဂျိုးဝိုင်းပန်ဒူလာဂျိုးဝိုင်းစားတဲ့ဂျိုးဝိုင်းကြီးပြင်တခြားမြေမျိုးမျိုးနဲ့ရှိတဲ့ဂျိုးဝိုင်းငယ်ကလေးများလည်းရှိပေရ။ရှေးခါကထိုတိတော်များမှာအတုံးဝင်တဲ့တိပေများစွာတို့ရှိကြတယ်။တောင်တန်းတောင်ကျောပေါ်မှာအများအပြားဝါတော်များစွာပေါက်ရောက်ပြီးတော့တိကြီးများအနေနဲ့အင်း၊ကညင်၊တောင်တရက်စားတဲ့တိပင်ကြီးများပေါက်လိရှိရဲ့။ပင်လယ်ပိုင်းတိတော်များမှာတော့အတေကပေါက်တဲ့တိပင်ကြီးမျိုးမှာကနဆိုပင်ကြီးများပင်ဖြစ်တယ်။ဒါကြောင့်ကနဆူတစ်တော်ကနဆူထင်းတော်ဆိုပြောခေါ်ဝေါ်ကြရဲရှေးခါကထမင်းဟင်းချက်ပြုတ်ကြရမှာအတိကထင်းကိုသာအသုံးပြုကြရာထင်းပွဲယုံများထင်းအယောင်းဝဲလုပ်ငန်းများကျေပြန့်ခဲ့ရဲထင်းအပြည့်အသုံးပြုရမှာကနဆူတစ်ဟာအကောင်းဆုံးဖြစ်ကြောင်းခို့ယူအသုံးပြုခဲ့ကြရဲနောက်ဆုံးတော့ကနဆူတစ်များပြုံတီးသွားရလျက်ရှေးခါဒီရီတော်များတစ်တော်များကအကာအကွယ်ပေးထားတာကြောင့်ရေကြီးခြင်းမိုးခေါင်ခြင်းဒီရလများပုံအုပ်ချင်းမုံတိုင်းတန်ခံရခြင်းမျိုးမရှိခဲ့ကြပြီမရှိခဲ့ကြပြီမကြုံခဲ့ဘူးကြပြီအခုဒီရတော်များမရှိတော့ဘူးမရှိတာမှနဲနဲနော်နော်မရှိတာမဟုတ်ပေအခုဘုကလေးမော်ကျုံစားတဲ့နေရာလောက်ထိရောက်နေတဲ့ဒီရတစ်တော်များမရှိပေအနှဲငယ်များပေမကြံတော့ပေကရုံအေးရအမစားတဲ့ပင်လိုက်ကဲဆောက်မှရှိတဲ့မျိုးများထိတစ်တော်များမရှိတော့ဘူးကြီးလျာလက်ခွင်းများဖြစ်နေကြပြီမိမလာကျုံးပေါ်မှာကဲတဲ့ကျိုးဝိုင်းပြီးတမက်ကဒီရတော်ပြန်ဆိုင်နေကြတယ်။ရခင်ကလိုမိုင်းညွန့်နေတဲ့တစ်တော်များအဖြစ်ရောက်ဖို့နှစ်ပေါင်း340ထပ်ဆောင်ကြရပေးဦးမယ်။အဲဒီတစ်တော်များမဖြစ်ထုံးခင်ရာသီဥတုဆိုးဝါးတဲ့တံများကိုအလူလဲခံကြရပေးဦးမည်။ဘာကြောင့်လဲဆိုတော့ပြိုးထောင်ဆိုက်ပြိုးမှုများရှိတယ်လို့တစ်ပင်များအရွယ်မရောက်ခင်ခရေကတစ်ပင်ခုတ်ဖို့ဒါသွေးပြီးအစင်သေးဆောင်နေသူများကအများပြားဖြစ်နေတာကြောင့်ပဲဖြစ်တယ်။အရင်အတိတော်ကြီးများအရှိရဲ့နေရာများမှာအလဲခွေးများမရှိကြပေသူစီကမူရာသီဥတုကောင်းမှုမံကန်နာကြောင့်စဘာအထွက်ကောင်းခဲ့တယ်။အခုတစ်တော်များအစားလဲခွေးများတိုးလာလေ
တို့စီကမူရာသီဥတုဖောက်ပြန်ပြည့်စည်နေတာကြောင့်စဘာထွက်ကတော့အရင်ကတော့ပင်မကောင်းတော့ဘူးအခုကာလရောက်မှပြင်ရယ်တစ်တော့တည်ရတော်များเจ้าကိုနောက်ခံထားပြီးရေးသားကျင်သူများဖို့ကိုရိုင်းကိုကြတော့ရောက်လည်လာမည်ဆိုပါကတစ်တော့မဆိုထားနဲ့တိတ်ပင်ကိုပင်မြင်ရတော့မည်မဟုတ်ပေအခုရေးသားတဲ့ဇလန်းဖြစ်ပေါ်လာခဲ့တဲ့အချိန်ကာလမှာ1950 1331ခုနှစ်ဝင်းကျင်အချိန်လောက်ကပဲဖြစ်တဲ့အဲ့ဒီအချိန်ကမြန်မာပြည်လွတ်လပ်ရေးရပြီးကာစအချိန်ဖြစ်ပြီးအောက်ပိုင်းဒေသများမှာတစ်တော်ကြီးများကောင်းစားနေစဉ်ပင်ရှိသေးပြီးရောင်စုံတပုံများခိုးအောင်ရာနေရာလည်းဖြစ်ခဲ့လေ။ဟိုးရခင်ကတစ်တော်ကြီးများရှိတဲ့နေရာမှာလူမနေဝင့်တော်လဲအင်္ဂလိပ်များအုပ်ချုပ်မှုကင်းမဲ့သွားပြီးနောက်ပိုင်းမှာတစ်တော်များကိုတာဝန်ယူမဲ့သူမရှိတော့လို့အချို့နေရာများမှာအချိန်ချင်းစုပေါင်းပြီးရွာငယ်ကလေးများထူထောင်ကာစကာလလည်းဖြစ်ပြီ။ပုဂလေးမျိုးအောက်ပိုင်းပုဂလေးမြင့်ရဲ့အရှိဘက်ကမ်းမှာရွာစုကလေးများတပြေးပြေးတိုးလာတော့လေပုဂလေးမြင့်အနောက်ဘက်မှာရှိရဲ့ကျွန်းညိုကြီးပေါ်မှာတော့တစ်တော်များရှိနေသေးတယ်။တကံမြင့်အတွင်းပိုင်းမှာတောဆက်နဲ့ထိပ်ပြီးတည်ထားတဲ့ရွာတရွာရှိရဲ့တန်ပချိုင်ရွာဆိုပြီးတော့ခေါ်ကြရဲ့။ဘာကြောင့်လဲဆိုတော့အဲ့ဒီရွာကိုစတင်အခြေချပြီးထူထောင်ခဲ့သူမှာတန်ပချိုင်ဆိုရဲ့လူတယောက်ဖြစ်ပြီး၎င်းမြင်နေပင်ရွာမြေကိုခေါ်ဝေါ်အသုံးပြုခဲ့ကြရဲ့။ရွာမှာအင်ဂျင်90ကျော်ခန့်ရှိပြီးအောက်ပိုင်းဒေသမှာစီကားတဲ့ရွာကြီးတရွာလို့ဆိုရပေမယ့်ပုဂလေးမျိုးမှာမဝေးလာတယ်လို့အကြားရွာများနဲ့လည်းသွားလာရေးလွယ်ကူတယ်။အဲ့ဒီရွာမှာနေကြသူများမှာလဲလုသူများအုံငါပြောကွန်ဒီတနည်းချင်စိုက်ပျိုးသူများအမဲလိုက်သူများနဲ့တားငါရှာဝဲသူများအများစုနေကြလေထွေရက်ဒေသမှာရေငန်တီရတက်ရအရက်ဖြစ်တယ်လို့ရေချိုရေငန်ဆက်ဖြစ်တာကြောင့်ငါပဇွန်ပေါများလာတဲ့အရက်ဖြစ်တယ်ငါပဇွန်ရှာဝဲဖန်းစည်းသူတို့မှာအထိအမိများကြလေရွာနောက်ဘက်လဲခွဲများမှာကတဲ့မြင့်မှခွဲတက်လာတဲ့ချောင်းယိုးကလေးများရှိကြပြီးနွေရသည်ရောက်ရင်တမန်တုတ်ပြီးငါဖမ်းကြရဲတံပချိုင်ရွာနဲ့အနှဲငယ်ဝေးတဲ့တစ်တော်ရဲ့တနေရာမှာချောင်းကျဲကြီးတစ်ခုရှိတယ်။၎င်းချောင်းမှာရွာကိုစတင်တည်ထောင်ခဲ့တဲ့တံပချိုင်ပိုင်တဲ့ချောင်းဖြစ်ပြီးတမန်တုတ်ကအင်းအဖြစ်ပြုလုပ်ထားတယ်။ထိုအင်းကိုတံပချိုင်အင်းလို့ခေါ်ကြတယ်။တံပချိုင်အင်းမှာချောင်းအလျားရှိသလောက်အတော်ကျဲဝန်းလျက်မိုးရသည်ကုန်ပြီးငါးဖမ်းချိန်ရောက်တဲ့အခါငါးပစုံပိတ်သက်ချိန်မြောင်များစွာရရှိတဲ့အင်းပင်ဖြစ်ပြီးတယ်ကျောင်းအင်းဆိုင်တခြားမှာတံပြားကျက်ပေါ်မှာတင်မော်စီအနက်ရောင်နဲ့ရေးထားတဲ့ဆိုင်ဘုတ်တချို့ရှိရဲ့တတိငါခိုးမဖမ်းရငါဖမ်းရွေ့တည်ရင်တာဝန်မယူပါထိုအင်းထဲမှာတည်ရဲ့အဆောင်ရှိသည်ဆိုရဲဆိုင်ဘုတ်များဖြစ်တယ်အဲ့ဒီဆိုင်ဘုတ်များရေးထားတာကြောင့်တချို့လည်းငါမခိုးဝန်းကြဘူးတချို့ကတော့အယုံကြည်မရှိဘူးဒါကြောင့်ရှေးပိုင်းကာလများမှာအရေးစွန့်ပြီးငါဖမ်းကြသူများရှိရဲ့တယ်လိုဝင်ရောက်ငါခိုးသူများမှာမိမိအိမ်ပြီးမရောက်ပဲလမ်းမတင်အန်တရာတစ်စုံတစ်ခုနဲ့အသက်တည်ကြရတယ်အရှိခမ်းများမှာတန်ပချိုင်အင်းနဲ့ပတ်သက်တဲ့စမ်းကြဲတဲ့အဖြစ်အပျက်တချို့ကိုရည်သားဖော်ပြပေးပါမယ်။ညအိုပိုင်းကလေးဟာတပွဲဝဲရွာသွင်းနေတဲ့မိုးမှာမဆဲသေးပေ။အတန်ငယ်ညနေလာတဲ့အချိန်မှာမိုးရိပ်များကမဲမောင်နေဆဲပင်ရှိသေးတယ်။လာရောက်ရှိတော့လဲလင်းတလဲမောင်တလဲဖြစ်နေသေးတယ်။အခုလိုညအိုပိုင်းမိုးတပွဲပွဲရွာသွင်းတဲ့အချိန်မျိုးမှာတော်ယုံလူတို့အပြင်မထွက်ချင်ကြတော့လေတာငါပစုံရှာဖွေသူများကတော့ထိုအချိန်မျိုးမှာထွက်ပြီးရှာဖွေကြရတယ်။ဘာကြောင့်လဲဆိုတော့ရေထဦးရလည်းဖြစ်အခုကဲတော့ညဦးပိုင်းအချိန်မျိုးမှာမိုးတပွဲပွဲရွာသွင်းနေခိုင်မှာငါပစုံရှာဖွေပါကအရာမိများတော့ကြောင့်ဖြစ်တယ်။အဲ့ဒီအချိန်မှာတံပချိုင်အင်းအဖျားဘက်ကိုလူသွုံရောက်ဆင်းလာကြရတယ်။ထိုချောင်းများတစ်ဝိုက်မှာတစ်ပင်ကြီးများရှိတာကြောင့်အမောင်ရိပ်ပူများတယ်။ချောင်းကန်ဆက်တခြားမှာလဲကိုင်းတော်တဏိတော်များရှိရဲ့ကန်ဆက်ကိုရောက်အောင်ဆင်းမယ်ဆိုပါကထိုကိုင်းတော်တဏိတော်များအတွင်မှဖျက်ဆင်းကြရတယ်ထိုလူ၃ယောက်မှာငါးရှာဖွေဖို့ဆင်းလာကြခြင်းဖြစ်ပေ၎င်းတို့၃ယောက်မှာတံပချိုင်ရွာသားများတော့မဟုတ်ကြပေအဲ့ဒီရွာနဲ့မဝေးလာတဲ့နေရာမှာရှိရဲ့တဘော့ယူချောင်းနဲ့ဖလန်ခုံရွာသားများဖြစ်ကြရဲ့ထို၃ယောက်မှာစံထုံးငတိကန်လာတို့၃ယောက်ဖြစ်တယ်စံထုံးနဲ့ငတိဟာတဘောယူချောင်းမှာဖြစ်ပြီးကံလာဖလန်ခုံရွာမှာဖြစ်တယ်။၎င်းတို့သုံးယောက်မှာတံပချိုင်အင်းတဲမှာငါးခိုးဖမ်းဖို့လာကြခြင်းဖြစ်တယ်။သုံးယောက်စလုံးအရက်တောက်ထားကြပြီးဒါမိန်အမီအုပ်ဆောင်ပိုက်ကွန်ငါးပစုံထည့်ဖို့ပလိုင်းစားရာတွေပါလာကြတယ်။သုံးယောက်သာမီးအုပ်ဆောင်မီးရောက်ကိုအသုံးပြုပြီးဂိုင်းတော်တွင်မှာကန်ဆက်ရောက်အောင်ဖျက်ဆင်းကြလေ။အခုလိုချိန်မျိုးမှာဂိုင်းတော်တွင်မှာဖျက်သွားရသည့်အခါကြောက်စရာကောင်းဆုံးမှာမွေစိုးအန်ဒီရဲ့ပင်ဖြစ်တယ်။ထိုအန်ဒီယမအပေါ်ဆုံးမှာအစိတ်ပြင်းတဲ့မွေပွေမွေဟောက်များပေါ်လာပြီးအားများစွာတတိထားရတယ်။ထိုမွေများထိမိပါကဇေဝမရှိတဲ့ကြီးလက်တော်ရများမှာအသက်သေးဆုံးရသည်ကများတယ်။
ငါတော့ဒီနေရာကိုမင်းတို့ခေါ်လာလို့သာလိုက်ခဲ့ရတယ်။စိတ်ထဲကတော့ခက်လန့်လန့်ပဲ။ဆန်တိုးကပြောတယ်။ဘာဖြစ်လို့လက်နာလဲ။တမ်မချိုင်အေးစွာနာမည်ကြီးပဲ။တရေအဆောင်ထားတယ်ဆိုတာမင်းတို့မကြားမိဘူးလား။တကယ်လို့တရေရှိတော့ရောကြောက်စရာလား။ငါတို့ကတရေကြောက်တတ်တာမှမဟုတ်တာ။တမ်မချိုင်ဆိုရဲ့လူကြီးကတပွဲစားဖြစ်နေရဲဆိုလားပဲ။တကယ်လို့သူနဲ့တွေ့ရင်ဘယ်လိုလုပ်မလဲ။ဓာတ်လန်တွေပါတာပဲခုံမှာပေါ့။တရေနဲ့တွေ့ရင်ရောဘာလုပ်မလဲ။ငါတို့ကအဲ့ဒါတွေသိမယုံဘူး။တရေနဲ့တွေ့တော့လေသူ၆ဆရာရှိတာ၆ပစ္စည်းပေါ့ငါတို့ကလည်းငါးဖန်းနဲ့အလုပ်လုပ်ကြရုံပဲပေါ့သူတို့သုံးယောက်တည်းမှာငတ်တေးကနာမည်နဲ့လိုက်အောင်တေတီပီပီနေသူဖြစ်တယ်လူမိုက်ငတ်တေးလို့နာမည်ကြီးလောက်အောင်မိုင်ဝင်သူလည်းဖြစ်တယ်လူသက်ဖူးတယ်လို့နာမည်ရှိဘူးတာကြောင့်တော်ရုံလူကမဆောက်ဝင်ကြပြီအခုလည်းတခြားသူများငါမခေါ်ဝင်တဲ့တန်မချိုင်အေးမှာငါဖန်းဖို့အတွက်၎င်းကပင်ဥဆောင်ပြီးကျန်တဲ့ယောက်ကိုအဖို့ခေါ်လာခဲ့ခြင်းဖြစ်တယ်ကျန်တဲ့ယောက်ကလည်းအခြားနေရာများမှာရှာဖွေခြင်းတည်းငါးပစုံပေါ်များလာတဲ့အင်းထဲမှာရှာဖွေပါကများများရရှိနိုင်မယ်လို့ယူဆတာကြောင့်အခုလိုအရေးစုံကလိုက်လာကြခြင်းဖြစ်တယ်။မင်းတို့အခုချိန်မှာတခြားဘာမှကြောက်မနေကြနဲ့။အခုလောလောဆယ်ကြောက်ရမှာသတိထားရမှာကမွေဆိုးပဲ။ဂိုင်းတောထဲမှာမွေဆိုးပေါ်တယ်သတိထားကြ။ဆိုပြီးတော့သတိပေးလိုက်လို့ကျန်တဲ့ယောက်ကမီးအုပ်ဆောင်မှမီးအောင်နဲ့ဂိုင်းတော်အောက်ခြေကိုကြည့်ကြရတယ်။ဂိုင်းတော်အောက်ခြေမှာရေအနှဲငယ်ရှိတယ်။ဒါကြောင့်ကျွတ်နဲ့မြော့အန်တွေကိုလည်းသတိထားရသေးတယ်။ဂိုင်းတော်ထဲမှာမြော့အလုံးပေါ်တယ်။ရေငန်အရက်မှာရှိတဲ့ကြွဲမြော့ကြီးများမှာခြေမလမ်းမကန်ရှိရဲ။စုပ်ခွက်လည်းကြီးရကြောင်းတွဲမိရင်မကွာတော့။တွေးဝါမှသူ့လိုလိုကွာကြသွားတယ်။မြော့ကြသူများတွဲမိပါကခွာချလို့မရတာကြောင့်သတိမေ့လောက်တဲ့အထိဖြစ်ကြတယ်။မြော့ကြောင်အသက်သေဆုံးရတဲ့ဖြစ်မျိုးတချို့ရှိရာရှေ့အခန်းမှာအလင်းသင်းပါကထည့်သွင်းရေးသားပါမယ်။တော့ရောက်တာစကားတပြောပြောနဲ့ကိုင်းတော်တွင်းမှာဖြက်လာကြရာအတန်ကြာတဲ့ခါမှာကန်းဆက်ကိုရှောက်လာကြရဲကန်းရှိတချို့မှာတော့မြစ်တော်တချို့သာရှိလေအဲ့ဒီနေရာရောက်တော့ကန်းဆက်မှာထောင်ထားတဲ့ဆိုင်ပုတ်တစ်ခုကိုတွေ့ရလို့မိအောင်နဲ့ထိုးကြည့်လိုက်ကြရဲတတိငါးခိုးမဖမ်းရငါးဖမ်းရွတ်တင်တာဝန်မယူပါထိုးအင်းထဲမှာတရေအဆောင်ရှိသည်ဒါလို့ရေးထားလေအလကားပါကွာလူတွေကြောက်လန့်အောင်လို့တမင်ရေးထားတာနေမှာပါဒါလို့ငတရပြောတယ်ဟုတ်ပါမလားဒီအင်းနဲ့ငါးခိုးဖမ်းတဲ့လူတွေမှန်သမျှအိမ်ရောက်တာနဲ့တည်တယ်လို့တရင်ကြားတယ်ကြောက်စရာမလိုပါဘူးကွာငါပါတာပဲဘလို့အရေးကြောင်းနဲ့ပဲတွေ့ငါရှိရနေရင်ဆိုင်မယ်တယ်လို့ငတရပြောတယ်အဲနောက်ကွန်ပြစ်ဖို့ကြက်ကောင်းတဲ့နေရာရွေးပြီးကွန်ပြစ်ကြတယ်၎င်းတို့ယူလာတဲ့ကောင်မှာကိုတော်ခဲအလျားရှိတဲ့ခဲလေးချိန်ကလည်းကောင်းတယ်တော်ယုံငါးရှိုံနဲ့ငါးရရှိနိုင်တဲ့ကွန်ဖြစ်တယ်ကွန်ပြစ်တဲ့တာဝန်ကိုကန်နာတာဝန်ယူတယ်ကဲနာကွန်ပြက်ကောင်းသူဖြစ်တယ်ဆနတောင်ကွန်ကိုဖူချပွင့်အောင်ပြစ်နိုင်သူဖြစ်တယ်ကန်နာပြစ်တဲ့အခါမှာကျန်တဲ့ယောက်ကနဘေးမှာမီးအုပ်ဆောင်နဲ့မီးထိုးပြရတယ်ဒီလောက်ငါပေါ်တဲ့အင်းထဲမှာကွန်ပြက်ရတော့လေဖြစ်လောက်အောင်မရသေးဘူးကက်ကတဲ့ငရဲ့ငခုစတဲ့ငါများမရသေးပဲငခုံးမကဲတော့ငါနုငါဖွဲကလေးများသာရတယ်ကွန်ထဲမှာပစုံတုပ်မပါပဲပစုံစိတ်ကလေးများသာပါတယ်ကွန်ဆွဲတင်ပြီးမိအောင်နဲ့ကြည့်ရင်ပစုံစိတ်ကလေးများတဆက်ဆက်ခုံနေသည်ကိုကြည့်ပြီးကံလာစိတ်ထဲမှာမချစ်မရဲဖြစ်သွားလေဘလို့ဖြစ်တာလဲဒီညမှာငါမရှိလို့ဖြစ်မယ်ထင်တယ်ချောင်းပြဘက်တက်ကြည့်ကြအောင်ဒါလိုပြောပြီးချောင်းပြဘက်ကိုတက်ခဲ့ကြတယ်ဒုညာတွဲမှာလည်းကန်းဆက်မှာတဏိတော်နဲ့ဂိုင်းတော်များထူထပ်စွာရှိရဲ့ဂိုင်းတော်တွဲမှာဖျက်လျှောက်လာတဲ့လူသုံးယောက်မှာလောလောဆယ်ငါမရသေးတော့လေချိန်ကြိုက်တဲ့တန်နဲ့ညော့တွေတဲ့တန်ကိုတော့အလူးလဲခံကြရတယ်ကိုင်းတော်တဲ့နေရာမှာထွက်လာတဲ့အခါကန်းဆက်မှာထိုင်နေတဲ့မဲမဲတရံကြီးလမ်းမြင်ရတယ်။ဒါကြောင့်ခြေလန်းတုန်သွားကြတယ်။ပထမတော့တရေ၆တဲလို့ထင်လိုက်မိကြတယ်။အသေးစားကြည့်တော့မှမဟုတ်ပဲကန်းဆက်မှာထိုင်ပြီးငားများနေတဲ့လူတစ်ယောက်ဖြစ်မှန်းသိရတယ်။ထိုလူဟာချောင်းဘက်ကိုမျက်နှာမူထားလို့ဘယ်သူဘယ်ဝါဖြစ်မှန်းတော့မသိကြဘူး။ဟိုမှာလူတစ်ယောက်ငားများနေတယ်။တန်မချိုင်မြတ်ဖြစ်နေမလား။တန်မချိုင်သူ့ပိုင်းတဲ့အင်းထဲမှာအခုလိုအချိန်မတော်ကြီးမှငားထိုင်များနေပါမလား။ငါတို့လိုငါခိုးတဲ့လူပဲဖြစ်မှာပေါ့သူတို့သုံးယောက်နောက်ဘက်မှာရောက်နေကြတော့လေသူလူဟာတစ်ချက်ကလေးမှလက်မကြည့်ပဲသူ့အလုပ်ကိုသာဆက်လုပ်နေငါရရလားဗျရပါတယ်ငတရအခြေအနေကိုသိလိုက်လို့လမ်းမေးလိုက်တော့သူလူဟာအတန်အော်အော်ကြီးနဲ့ပြန်ပြောတယ်အဲ့ဒီအချိန်မှာပဲအဲ့ဒီလူများနေတဲ့ငါများမှာငါမိတာကြောင့်တုတ်တင်လိုက်တယ်ငါများကြိတ်မှာငရဲတကောင်ပါလာတယ်တယ်ဟုတ်ပါလားဒါလို့သုံးယောက်သာတွေးလိုက်တယ်သူလူကသူတို့တစ်ချက်ကလေးမှလက်မကြည့်ပဲကျိန်မှမိနေတဲ့ငါးကိုဖြုတ်ယူလိုက်တယ်။ပြီးရင်အရှင်လက်လက်ဒီတိုင်းကိုက်စားနေရဲ့။အဲ့ဒီချိန်တွေကိုမြင်တဲ့သုံးယောက်သားမျက်လုံးပြူးသွားကြလေ။
ထိုလူကငါးတကောင်လုံးကုန်အောင်ကိုင်ဖယ်စားသပြီးကောင်းကြီးကျန်တော်မှာနောက်ဘက်ကိုပြစ်လိုက်တယ်။ငရဲ့ကောင်းပြက်ကြီးကသူ့တို့တုံရရှိကိုပုတ်ကနေကြလာတယ်။မင်းရောင်နဲ့ကြည့်လိုက်တော့ငရဲ့ကောင်းပြက်ကမသေးသေးပဲမျက်လုံးပြူးပြူးနဲ့သူ့တို့မောကြည့်နေသေးတယ်။တလူမောကြည့်ပြီးမှအသက်ရှင်နေတဲ့ငါးတကောင်ကဲသူလူကလွန်ကနဲ့ရွေတဲ့ပြန်စင်းသွားလျော်ရယ်။အဲဒီခါမှာစောစောငါးများနေသူကိုလမ်းကြည
ทียาดีแต่ละกว่าพลุลูจามเลยตัวตาชอบจามเอ๋ป้าพี่แต่เลยง่ายมาเปียเมแกนละเปียกว่าเจอเลยเปียลายเลวแกนละเลยทุเรศทุเรศเส้นน้ำนี่รอเบยก่อนเปียชาไลเดที่จะขาเราตรู้แกนกลางละเลยลูสุยาเปียเมก่อนจะตัวไหนเนี่ยอดอจีเองอ่ะมีแฮมเปียผู้ชายจูเลวละเลยมีเนบีอดอจีเองคิวใส่บีสวยเดแกนละก่อนก็เปียเปียจะสวยเดนี่แต่แม้สวยดีนี่จะมาคงอาชีพเอามาจะส่งที่คุณเนี่ยนี่ตัวอะไรจังเสบีสวยดีเราไม่ยากหรอกคนยี่นี่บีพลุล้มเลยยี่เรศเสียบมายามเอซันทงไม่เสียบกว่าหามเสียบวันบุซันทงจะเอาแกยี่เนี่ยอยากจะพิบิตรีเนี่ยไรตากว่าไม่มาเสียบวันงาไว้เสียบแต่เราพิบิตรีเนี่ยเข้ามาทบีงาเดียยี่เรศเสียบวันเลยไอ้หน้าชีเอาเงาตัวเลยเช่นเดียวกับไม่เอาเนี่ยทบีเลยค่ะอาจารย์จารุงาตีเปลี่ยนบอลเลยผู้เปลี่ยวตัวบีสวยจริงเนาะแต่เราเปลี่ยวลูกแกน่ากงโอสวยจริงเลยกงบอยเอาเด็กขามาไม่เอาเนี่ยจีไรจ่ายกงเนี่ยมังงาเราไม่เนี่ยสาวสาวยืดได้เปลี่ยนเส้นตัวเลยงายังกำเปียจีเว้นตัวอะไรจังมีเราเปลี่ยวตัวจ่ายงายังกำเปียจีสาวสาวอะไรมีเราเปลี่ยวตัวเนี่ยตัวโมจีเนี่ยไอ้เจ้ามังงาตียืดได้มาเปลี่ยนได้เลยเช่นนี้ไปรู้เลยโดจีตละจีเลยจำไว้ไหมฮ่าแซนโทนในการล่าเนี่ยสิลงมีลมพิวตัวเลยพระจังเลยสู้ตัวเล่จีไล่เตะใช่ไหมชีเร่มาเมียวแม่จีตะกาวงัดดีเยชีรักกูแลมเป้ไล่ตีกูมีอะไรอะไรจำไม่ผิดเด้งัดดีไม่น่าวะงัดดีอะไรเดี๋ยวจ้าเล่จีเอตัวน้ามาเมียวตะกาวด้วยอะไรไอ้เรื่องเช่ามาในตัวมีอะไรด้วยเมียวหาเจ้าเสียกาวในตะวันมีรถมาเข้าไปจำไหมตัวน้ามาเจ้าเนี่ยเมียวเนี่ยจีอะไรเจ้าเสียกาวเนี่ยสุขใครก็ควรลองแค่ชีวีแล้วก็การสู้ติดลองแค่จีเลยทุ่มยอดจีอังก็ได้ชีดากูปัตไทยชีวูดูไม่ยากหรอกถ้าเจ้าจีมาสุขใครจีอังก็ได้จบเองก็ชาเลยอ่ะจอดคู่ลงพี่ตัวลีเลยไอ้คำว่าก็ได้เจ้าเล่นเดี๋ยวจะทรวงพี่วูจูซาเลยไม่ยากหรอกบียอดจีอังชีดามาเดี๋ยวสิแต่ก็ลงปัตลีเลยแต่ยังไม่เจ้าเด็ดก็ได้มายอดเนี่ยจุยเด็กค่ะไม่ได้ตายหรอกบีแล้วจะเบาเอากูจะเบาค่ะพลอยรู้ยามเลยมีโอดานเนี่ยเข้ามายามเลยจะรู้เปล่าลูกแซนทูเนี่ยแกล่ารู้มาทุเรศทุเรศเส้นน้ำนี่รอไปอาทิตย์อยู่สองนาทีมีเข้าดานเนี่ยงัดดีกูมาด้วยแกนี่เนี่ยมีโอ้กูเข้าไปจ่าเลยเจ้าเจ้าเล่นเล่นเนี่ยเปล่าเข้านี่จ่าดีไม่ดีจ่าไปอามองเท่ามันงัดดีอ๋อเด้เปล่าตัวเรามาเชื่อใจเลยตัวเทน่าดีอ่ะงัดดีกูบอกมาด้วยไปถ่ายเนี่ยมีโอ้มาไปไม่เปียเปียพี่นี่เราไปลูกเทน่าเลยมีโอ้สาวอยู่เปล่าจีเข้ามามีโอ้กูมาด้วยยาเราไปตาจะเป่ามีอาสาโรเน่ตัวแต่งเย่เย่เอามาแต่เปล่าเนี่ยมีเพียดเองงั้นที่กูตาตัวใจยาลีโรเน่พี่น่ะจีเปียเอาตัวไปเลยมันตีหูงั้นที่เราตีไปพลุโลจามเลยงารู้บ่มุกไปหลายเลยไหมตู่หลังกูเอ็นเดียพิชาแค่มาเพียไหมแต่เราพี่สุดใจไม่มีงั้นที่อาหลังกูเอ็นเดียกูพิชาเลยจ้าเลยตัวมีอาเย่เปลี่ยนคู่เราหนีย้ายตัวเลยงั้นที่กูเย่เอามีตัวต่อเลยตัวยามีอาเย่เปลี่ยนมาเจงแก่เลยไอ้ขาตุ้ยใจเด็ดมีอะไรกะจะแลนแลนเนทูเนียวชอบหลาใจเชฟเป็นคู่ลูกแม่ตัวเลี้ยแต่แม่ซัวซัวตุ้ยเลี้ยงมีจีมีมาป่าไปแต่แม่ตุ้ยนี่จ้าแลนยูแลมาแกนตาอยู่ในสายสีใจมีอะไรตาพี่เจ๊แซนทูเนกันลาลูเนียวเลยจ้าจ้าสามเนี่ยวันจ้าระจังแล้วก็รู้พี่สี่เนี่ยอยู่สองปีทูเนียมาขัดตัวถอยเข้าใจแต่เงี้ยวิ่งเนี่ยยาวมาสิไม่ช้าระจังเลี้ยจีเลี้ยใจอะชีเดมาจะลาเรแม่แม่แต่งจิ๋วด้วยลายาลูจะจูเร่ทวีเคใจอะไรเงาเดียวแต่ไม่ใช่เอ็มอาตีส่งตัวเรกิสามาทุนเนตุเนตามยาผู้เอเซนเดจกิสามยมเฮาตัววิจะช่วยมาตานาเรียนอภิเจนตุมยาวิชิจารีตีเราเนตีเร่จีเอ็มอาดีเราเจเนจว่าจะเนรู้ว่าตีเนียเป้จูรู้งาแพนลูตีเอ็มอาแต่ไรตาพี่มาบ่เซนทุนเนกันลาลูเปลี่ยวปุ่งยาส่วนตีเอ็มอาโดเจเนลูเปลี่ยวเร่แต่ประชาชนเองอ่ะเฉยมโนจีตัวมาหรอตีมาปะ
အဲ့ဒီတန်ပချိုင်ဆိုတဲ့အဖိုးကြီးကတပွဲစားဖြစ်နေတယ်ဆိုလားလူစင်စစ်ကနေတည်းဖြစ်နေတယ်ဆိုလားသူ့အင်းကိုအဆောင်မရှိပဲဒီတိုင်းပစ်ထားတာမတွေ့ဘူးလားငတရားလူစိုးလူမတယောက်ပဲသူရှိနေတာတခြားသူတွေတောင်အနောက်ရှက်ဖြစ်သေးတယ်တေးသွားတော့အေးရပေါ့တချို့ကငတိအပေါ်မှာအတော်ကလေးမြတ်တာရှိကြဟန်နဲ့ပြောတယ်တချို့ကတော့သူတေးတာအရေးမကြီးဘူးသူကအစိမ့်တေးသေးရတာဆိုတော့ဒီတိုင်းအေးပါမလားဘလို့မအေးတာလဲတရေတဲ့လို့ဒီလားဆိုဒီနည်းနဲ့မှအေးမှမဟုတ်ဘူးမတော်လို့ရွာကိုပြန်ရောက်လာပြီးမွေနေရင်တော့ဘယ်နဲ့လုပ်ကြမလဲအေးဒါလည်းဟုတ်တာပဲငတရလူစိုးလူမိုက်တယောက်ဆိုတော့တရေဘွားရောက်မှပူဆိုးလာရင်အခက်ပဲတလူစိုးရင်ပူပန်စွာပြောကြလေသူတို့ပြောတဲ့အတိုင်းပဲနောက်ပိုင်းရက်များမှာတဘော့ယူချောင်းနဲ့ဖလန်ခုံရွာတို့မှာဒူဒူချာချာခြောက်လန့်မှုများရှိလာကြတယ်အထူးသဖြင့်တော့စန်ထုနဲ့ကန်လာတို့ညမှာမကြာခဏဆိုသလိုအချောင်းလန့်ခင်းကြရတယ်စန်ထူကတော်ရဲမှာအမဲလိုက်ပြီးဝမ်းဆာရှာသူဖြစ်ကကန်လာကငါးပစံဖန်စီသူဖြစ်တယ်ကန်လာကကွန်ပြစ်ထွက်ဖို့မိမဖြစ်သူတေမီကိုလေပတ်ကန်ခေါ်သွားလေယောက်ျားလေဦးမှကွန်ပြစ်ရင်မိမပဲ့ကန်ပြရတယ်မောင်တထဲမယ်တရွတ်အစိုးဒီမှာထိုအလုပ်မျိုးလဲပါဝင်ပြီးတယ်ကွန်ပြစ်တဲ့အလုပ်မှာကွန်ပြစ်သူတော်ဖို့လိုသလိုပဲ့ကန်ကောင်းဖို့လဲအရေးကြီးတယ်6တောင်ကွန်8တောင်ကွန်စနတောင်ကိုစာရီကင်ပြည့်ရမှာကျွမ်းကျင်ဖို့လိုတယ်။ဖူချပွင့်အောင်အချက်ချာကြအောင်မပြစ်နိုင်ပါကငားမရပေ။ထို့အတူလေပိုက်ကင်သူကလည်းဘယ်နေရာမှာကွန်ချာရှိရဲ့။ကွန်ပြည့်မဲ့သူဘယ်နေရာမှာပြည့်လို့ဒီကိုသိဖို့လိုတယ်။ထိုနေရာသို့လေဦးရောက်အောင်ပို့ပေးနိုင်ဖို့လိုတယ်။မဟုတ်ပါကကွန်ပြည့်ချက်မမိပေ။ဒါပြင်လေပိုက်ကင်မကျွမ်းပါကလေဦးမှာကွန်ပြည့်မဲ့သူမကြခဏရေထဲပြုတ်ကျတက်ပြီးရဲ့။အခုကွန်ပြည့်ဖို့အတွက်တကံမြင့်တနေရာမှာရှိရဲလက်မုတ်ကိုင်းချောင်းအတွင်းကိုဝင်လာကြတယ်။အချိန်ကညအိုးပိုင်းဖြစ်တော့လေအလင်းရောင်ကဝိုးတဝါရှိနေသည်။ဒေါ်တရင်လာဆန်း12ရက်နေ့ဖြစ်လို့အောက်ပိုင်းဒေသများမှာရေထက်ဦးရဲလို့ခေါ်ကြတယ်။လာဆန်းလာဆုံး17ရက်မှ15ရက်ထိရေထက်ဦးရဲလို့သတ်မှတ်ကြပြီးငါးပစုံရှာဖွေလို့အရာများတဲ့ရက်မျိုးဖြစ်ကြတယ်။ထိုရက်မှာကြော်သွားရင်ရေစီးကျန်းတာကြောင့်ငါးရှာလို့မရတော့ဘူး။လာဇန်လာဆုပ်ရှေ့ရက်ကိုရက်ဆေးရက်များကိုတော့ရေတည်ရက်ရေဆုပ်ရက်လို့တတ်မှတ်ပြီးငါးပစုံရှာဖွေသူများနားကြကလေနဲ့ငါးဖန်ကရိယာများပြုပြင်တဲ့ရက်ဖြစ်တယ်။ရေတဲ့ဦးရက်ရောက်တော့အလုတ်ပြန်စင်းကြရပြန်တယ်။ရေတန်တရားလဲနေတဲ့ကဲသူတင်္ဂါသေးများရဲ့ဘဝမှာလည်းရေတန်တရားကဲသူတန်တရားလဲနေကြရတယ်။ကံလာတို့လင်များနှစ်ယောက်မှာညအိုပိုင်းရေတက်ဦးအချိန်ရောက်မှအလုတ်လုံးကြရမယ်ဖြစ်လို့ချောင်းကဲဆက်မှရှိရတဏိကိုင်းမှာလေကျိုးချီထားပြီးအိမ်မှာထည့်ယူလာတဲ့ထမင်းဟင်းများကိုစားတော့ဖို့ပြင်ဆင်ကြတယ်။ညအိုပိုင်းတစ်ချိန်လုံးအလုတ်လောက်ရမည်ဖြစ်လို့အလုတ်မဝင်မီဝမ်းပြေအောင်စားတော့ထားကြရမည်သာဖြစ်တယ်။ထမင်းအိုနဲ့ဟင်းအိုများသာပါပြီးပကံမပါတဲ့ကြောင့်ဒံအိုအဖိုးများကိုသာပကံဖြစ်သုံးပြုပြီးထမင်းဟင်းပုံပြီးစားကြရတယ်။ထမင်းမစားခင်မှာသက်ဆိုင်ရာတောင်ပိုင်းချောင်းပိုင်းပုဂ္ဂိုလ်များကိုထမင်းဥပောင်းဟင်းဥပောင်းများပုံပြီးတင်မြောက်ရသည်ရဲ့တင်မြောက်ပြီးမှစားကြရတယ်။ချောင်းထဲမှာကံပေးတစ်ဖက်တစ်ချက်လက်တာဖြင့်တလျှောက်တဏိများကရှိနေလို့အကိုင်းလက်များကချောင်းတွင်းကိုကိုင်းကြနေရဲ့။ဒါကြောင့်အမောင်ရိပ်များကပိုများနေရဲ့။ချောင်းတွင်းမှာရေစစ်သွားပြီဖြစ်လို့လက်တာပြင်ပေါ်မှာလာပြီးရေရနင်းနေတာကျန်တော့တယ်။အလဲရောင်အနှဲငယ်ရှိနေတဲ့လက်သာပြင်ပေါ်မှာကနန်းနဲ့ငပြဲများပြေးလွှားနေကြရဲ။ချောင်းထဲမှာရေနှဲနေပြီဖြစ်လို့ငါးပစုံများမြူးနေသည်ကိုလည်းမြင်နေရတယ်။ကံလာတို့လင်းများနှစ်ယောက်မှလည်းထမင်းစားပြီးပိုက်ပြေးနေတာကြောင့်ခိတနာယူကတီးတမောအိတ်ကြလေ။ကံလာအိတ်ပြော်သွားစဉ်အိမ်မက်တစ်ခုမှတ်တယ်။အိမ်မက်ထဲမှာကိုကံလာတို့လင်းများချောင်းကန်ပြီးမှထိုင်နေစဉ်တဏိတော်အတွင်းမှာတလန်းချင်းဆင်းလာတဲ့ခြေတံကိုကြားလို့လင်းများနှစ်ယောက်တန်းကြီးလိုက်တယ်။အတန်ကြာပဲတနည်းပင်များလှုပ်နေသည်ကိုလက်မြင်ရတယ်။ဘာလဲကိုကံလား။မောင်နေတော့မမြင်ရဘူး။ကျွဲဆင်းလာတာဖြစ်မှာပေါ့။တယ်လို့ခက်ပေါ့ပေါ့ပင်ပြောလိုက်တယ်။ခြေသာတဖြည်းဖြည်းနီးလာတာနဲ့တနည်းပင်များလှုပ်ရှားလာသည်ကိုအတိုင်းသာမြင်နေရတယ်။ကိုကံလား။ကျွဲမဟုတ်ဘူးတော့။တနည်းကားများကိုလက်နဲ့ဖယ်ဆင်းလာသည်ကိုလက်မြင်ရတော့လေအခုဒီတော့အကောင်အထည်မမြင်ရသေးဘူး။ကံဆက်နဲ့နီးလာတော့မှမဲမဲတရံကြီးတစ်ခုကိုဝိုးတော်ဝမြင်ရလေ။ဘာသူလဲ။ကံလားလက်မေးလိုက်တယ်။ငါပါကွာအတန်အော်ကြီးနဲ့ပြန်ပြောတယ်ငါဆိုတာဘာတူလဲငတ်တီလေမင်းတို့တငယ်ချင်းငတ်တီကိုတော့မမတ်မိတော့ဘူးလားအဲ့ဒီခါမှာတရေချောင်းနေမယ်သဘောပေါက်သွားတယ်ငတ်တီအမိကိုကြားရလို့ကံလာတိတ်မထူးကြတော့လေတိတ်မရတော့မျက်စိမျက်နှာပြက်နေချိန်ပြီကိုကံလာဒီညာသွားကြရအောင်တူတူပြောတယ်
แกน่าหามาเปียแลนเปียวเอ๋อกูบาลาเลิกจ๋าเลยแม่เนงานูเนี่ยบอกว่าช้าหนีจ๋าบีลาช่าเลยงาจ้ามาไม่หอบปูไอ้ขาตะนี่ดอเรมาบาแดมาแท้มาจ๋าတော့บีไอ้เฉิงหูจี้บีเต็มเมียตุรุเปียวเลยရှင်းอ่ะเลยดูเน่แผ่บีสกาเปียวหนีดีเงะเตียลูมาไม่หอบดอราลูไม่หอบดอใบแม้งะเตียงารู้บามาไม่หลบป่าวกว่าจ้าวเสียไม่รู้ป่าวတယ်လီဖုန်းနေစဉ်ရေပြန်တက်လာပြီဖြစ်လို့ကုန်ပြစ်ဖို့ထွက်ကြလေအခုလိုရေတက်ဦးချိန်မှာငါးပစုံမြူတာကြောင့်ပြည့်ရသည်မှာအထီမီများလေငါးမျိုးစုံနဲ့ပစံထုတ်အများပြားရကြတယ်အဲ့ဒီချိန်မှာကန်းဆက်တဏိတော်ရဲမှာအတန်ကြားရလေဒီတကောင်ပြီတော့နောက်မရတော့ဘူးဟေငါတို့စားဖို့လည်းခြံရအောင်မယ်တယ်လီဖုန်းပြီးငါးတက်ကောင်ပြစ်တင်ပေးလိုက်လေတယ်လီဖုန်းလိုက်လို့လားမသိနောက်ထပ်ငါးတောင်းတန်မကြားရတော့ဘူးဒီတော့မှအလုတ်ဖြောင်းဖြောင်းလှုပ်ကြရတယ်။ကန်လာအိမ်မက်မက်နေရာမှာတင်မင်းနိုးလို့နိုးလာခဲ့တယ်။အဲ့နောက်အလုတ်လှုပ်ရင်သူ့မိမကိုအိမ်မက်ထဲမှာငတိအချောင်းကိုပြောပြနေမိတယ်။အချင်းကလည်းညက်အိုးပိုင်းကြော်လာလိမ့်ပြီ။ရှေးကလည်းချောင်းထက်ဝက်ခန့်တက်နေလိမ့်ပြီ။ကန်လာတို့လေးများလည်းတက်ညီလက်ညီလှုပ်ကန်ကြရ။လေဝန်းတွဲမှာငါးပစုံအတော်များများရနေကြပြီ။အဲ့ဒီအချိန်မှာလေမာတိတိတသာကြီးဝှက်ကြသွားလေ။ကိုကန်လာလေရပူပြီးတော့လေးသွားသလိုပဲ။ငါရတာများလို့ဖြစ်မှာပေါ့ငါပစုံတင်တာနဲ့တော့ဒီလောက်မလေးနိုင်ပါဘူးတဲလို့အမျိုးမျိုးပြောပြီးရေပြည့်ခါနေအချိန်ရောက်တဲ့အခါမှာအလုတ်သိန်းကရွာကိုပြန်လာခဲ့ကြတယ်အဲ့ဒီအခါကန်လာလေခတ်ပြီးတော့တင်မရလေဝန်းထဲမှာထိုင်လိုက်လာတယ်ချောင်းထဲမှာရှိနေချိန်ကအတော်ကလေးလေးနေတဲ့လေမှာထိုချောင်းဝမအပြင်ကိုထွက်တည်နေတိတိသားသားပြန်ပေါ့သွားတယ်ဟောလေကပြန်ပေါ့လာပြန်ပြီနေစိတ်ထင်နေလို့ဖြစ်မှာပေါ့တင်မရတယ်လို့ပြောပြီးလေကိုဆက်ခတ်လာတယ်ပြောမယ်သာပြောရတယ်စောစောအနေဆိုင်လေခတ်ရသည်မှာပူပြော့ပော့သွားသည်ကိုတော့ကန်လာသတိပြုမိတယ်မဟုတ်သေးပါဘူးနည်းနည်းထူးခြားသလိုပဲကျုပ်လေဝန်းနဲ့ကြည့်လိုက်ပါဦးမယ်တယ်လို့ပြောပြီးတင်မရလေဝန်းပေါ်မှာခင်းထားတဲ့ကက်ကိုမပြီးမိအုပ်ဆောင်မိအောင်နဲ့ထိုးကြည့်ရတယ်ဟေးဘာဖြစ်လာလဲဟာဒီထဲမှာငါးပစုံနေလဲမရှိတော့ပါလားဟုတ်ရလားဟဲ့တယ်လို့ပြောပြီးကန်လာကိုယ်တိုင်တွားကြည့်ရယ်စောစောကထည့်ထားတဲ့ငါးပစုံများလေဝန်းထဲမှာတကောင်တမီမှမတွေ့ရတော့ဘူးအဲ့ဒီခါမှာအလီမယားနဲ့အတယောက်မျက်နှာတယောက်ကြည့်ကမျက်လုံးပြူးသွားကြလေတော့တယ်ကန်လာဖြစ်ကလေထဲမှာပါလာတဲ့ငါးပစုံများကုံအောင်အစားခံလဲရတော့လေတိတ်တော့ကြောက်စရာမရှိလာပဲဆန့်ထွန်းထွန်းမိသားစုကြုံတွေ့ရတဲ့အဖြစ်ပြက်များကဓာတ်ထပ်ပို့ပြီးတော့ဆိုးလေဆန့်ထွန်းကသဘောယိုချောင်းရွာသားတယောက်ဖြစ်တယ်သူမိမကမန်နင်းဖြစ်ပြီးသူတို့မှာတမီးတယောက်သားတယောက်ရှိတယ်။တမီးရင်လကရှင်းနေအရွယ်ခန့်ရှိပြီးသားဖြစ်သူမဲတေကတော့လေးနှစ်သားအရွယ်ခန့်သာရှိပြီးသေးတယ်။ဆန်ထိုးမှာမိုးဆိုးအလုံးနဲ့အသက်မွေးဝမ်းကြောင်းပြုတ်သူဖြစ်တယ်။အဲ့ဒီအချိန်ကတကံမြစ်တောင်ဘက်မှာတော့လကောင်ဘိုးကလေးမြစ်ရဲ့အနောက်ဘက်မှာတော့လကောင်ကနဆိုးတစ်တော်ကြီးများရှိသေးတယ်။ဖောင်ဝင်းမြစ်တကြောနဲ့မေမလကျွန်းတစ်ခုလုံးမှာတော့အထီးကရတစ်တော်ကြီးများရှိလျက်အဲ့ဒီအချိန်ကတာမန်အမဲပြည့်တဲ့ကိစ္စလောက်နဲ့တော့ဒေါ်နဲ့ကြီးများထဲမှာသွားလို့မရှိကြပဲအနည်းပဝန်းကျင်မှာရှိတဲ့တက်တော်များအတွင်းကိုဝင်ရောက်ရှာဖွေကြတယ်။အဲ့ဒီဒေါ်များမှာဒရယ်နဲ့ဒေါ်ဝက်များအလုံးပေါ်ပြီးစက်နဲ့တခြားတရဝါများကိုလည်းရံပန်ရံခါရကြလေ။မိမလာကျုံနဲ့ဖောင်ဝင်မြက်တကြောမှာရှိတဲ့ပြင်ရယ်တက်တော်များမှာစင်ကြားချက်တဲ့စားတဲ့တောကောင်ကြီးများရှိလို့အန္တရာယ်မကင်းလာပြီ။ဖောင်ဝင်မြင့်များဘက်တကြောမှရှိတဲ့တစ်တော်များမှဝင်ရောက်ပြစ်ခတ်ရင်အန္တရာယ်ကင်းပြီးတားကောင်လည်းအလွယ်တကူရနိုင်ပြီ။ဘာကြောင့်လဲဆိုတော့အဲ့ဒီနေရာများမှာလူနေတဲ့ရွာများ၊လဲကွက်များ၊ဆိုက်ခဲများရှိလို့တောဝက်နဲ့ဒရယ်များလာရောက်စားတော့ကြလို့အလွယ်တကူစောင့်ဆိုင်ပြစ်ခတ်လို့ရနိုင်ပြီ။စံတွန်းအသုံးပြုရဲ့လက်နက်မှာဒူးလေးနဲ့များဖြစ်ပြီးတောက်ကိုင်းနဲ့ထောင်ချောက်စင်ချင်းများကိုလည်းအသုံးပြုလေ။ထောင်ချောက်တဲ့ချိန်နင်းကွင်းလို့ခေါ်တဲ့တုတ်ကိုင်းချပြီးတားကောင်ဖန်းတဲ့နီးမှာအရာများလျက်တားကောင်များတဲ့လမ်းမှာတစ်တုံကန့်လန့်ခံထားပြီးတစ်ဖက်မှာတုတ်ကိုင်းတက်ထားတဲ့ချိန်နင်းကွင်းချထားတယ်။ချိန်နင်းတာနဲ့ထောင်ချောက်ခလုတ်ပြုတ်ကမိတဲ့နီးဖြစ်တယ်။ဆန်တော့အမိုက်လိုက်ရမှာအကောင်ကြီးတဲ့ဆက်ကိုတခါတည်းရမှသာရပြီးအကောင်ရွယ်စားငယ်တဲ့ဒရယ်နဲ့ဒေါ်ဝက်ကိုတော့မကြခဏရတယ်။တားကောင်ရရင်ဖြတ်ပြီးမန်နင်းကအရက်တကာရွာတကာလက်ရောင်နဲ့မိမိရွာမှာရောင်းမကုန်ရင်တခြားရွာများသွားပြီးလေဖြင့်လက်ရောင်နဲ့နောက်ဆုံးတောထဲမှာတားကောင်မရတော့ရင်ရွာထဲမှာနွားပေါ်ရောင်းတယ်။စံထုံးကတသက်လုံးတားသက်အလုတ်နဲ့အသက်မွေးဝမ်းကြောင်းပြုတ်သူဖြစ်တယ်။တနေ့တော့စံထုံးအိပ်ပျော်နေချိန်အိမ်မက်မက်နေတယ်။အိမ်မက်ထဲမှာငတိနဲ့ပြန်တွေ့ရတယ်။သူနဲ့ပြန်တွေ့အချိန်မှာစံထုံးဟာမ
မင်းငါ့ကိုတော့မချောက်ပါနဲ့ငတ်တရားမင်းနဲ့ငါနဲ့ကအရင်တော့တငယ်ချင်းတွေပဲဟာငါမင်းကိုချားလိုက်နေတာမဟုတ်ပါဘူးအစားစားချင်လို့လာတောင်းတာပါငါ့မှာစားစရာမပါဘူးဘယ်လိုကျွေးရမလဲမင်းအမဲလိုက်လို့ရရင်ငါ့ကိုလည်းကျွေးပါအမဲရအောင်လည်းအကူအညီပေးပါမယ်မင်းကဘယ်လိုအကူအညီပေးမှာလဲမင်းထောင်ထားတဲ့ထောင်ချောက်တွေစီကိုရောက်အောင်ငါလည်းဝိုင်းကူပေးမှာပေါ့ကောင်းပြီရရင်ကျွေးမယ်အမဲတကောင်ရရင်မင်းကိုတပိတ်သာကျွေးမယ်ဘယ်နဲ့လဲကျင်းနေပါတယ်ဒါတဲ့မင်းကဘယ်နေရာနေမှန်းမသိတော့ဘယ်နေရာမှာလာပေးရမှာလဲရွာအနောက်ဘက်တုတ်တန်အဆက်နာကပြင်းမပြင်းခြောက်ကြီးမှာလာချိတ်ပြီးထိုင်ရတယ်အေးကောင်းပြီခရီးတိုင်းငါပေးမယ်မင်းကလည်းငါအမဲရအောင်အကူအညီပေးပြီးတော့ဒါလို့သဘောတူကြလေအဲနောက်စံတို့အိယာမှာနိုးတဲ့ခါအိမ်မက်ကိုပြန်တရားမိလေဒါမှမဟုတ်အိမ်မက်ပြီးတဲ့နောက်မှာအမဲလိုက်တဲ့ခါရခင်တယောက်တည်းအမဲလိုက်စင်ကတည်းပုံမှုအစဉ်ပြေတယ်။ဘူရီရလာတယ်။တောထဲမှာထောင်ချောက်များဆင်ပြီးရနေအဝေးမှာခြောက်လက်မောင်းနေတဲ့များကိုအတိုင်းသာကြားရတယ်။သစ်ပင်သေးကများချိုးတဲ့ရိုက်ပုတ်တဲ့ခြောက်လန့်တဲ့များကြားရတယ်။အတန်ကြာအနဲ့တားခေါများကကြောက်ကြောက်လန့်လန့်နဲ့ပြေးလာကြရာထောင်ချောက်မှာမိကြလေ။ရခင်ကနေ့စဉ်တားကောင်တက်ကောင်ရဖို့မတိချတော့လေအခုကမှတော့နေ့စဉ်တားကောင်တက်ကောင်ရလေ။တခါတည်းရင်ရောင်းမကုန်လို့တရေသားဆက်သားများကိုမိခင်ကျက်စင်တင်ထားပြီးအစီပါတဲ့တောဝက်များကိုတော့စားနေပြီးတော့အိုးနဲ့ထားရလေ။ဘားကောင်အရာများလို့မိမဖြစ်သူမယ်နင်းကပင်အံ့ဩနေရှာတယ်။ကိုစံတွန်းရှင်အခုတလောကံကောင်းနေပုံရတယ်။နေတိုင်းအမဲရနေပါလား။ဒီလိုပေါ့ကွာ။ဒါထက်မေးပြစေအောင်။ရှင်အားနေတိုင်းအမဲသားတပိတ်သားခြံထားပြီးဘသူစီသွားဖို့နေရလဲ။မမှန်ပြောနော်။ရှင်မိမမှန်ပြောနော်။ရှင်မရငယ်တွေပါရှိနေပြီလားတယ်လို့မင်းနင်းကမယုံသင်ကမူရနဲ့မေးတယ်မဟုတ်ပါဘူးကွာငါမှဘယ်မရငယ်မှမရှိပါဘူးဒါဖြင့်ဘသူစီသွားပေးရလဲမမှန်ပြောနောက်ဆုံးတော့ဆန်ထုံးမှမတက်တာတော့လို့အိမ်မက်ကိုပြောပြလိုက်ရအဲ့ဒီခါမှမင်းနင်းမှမျက်လုံးပြူးသွားရလေတော့တယ်ရဲမှာတော့တော်ရဲမှာအမဲလိုက်ရင်းနဲ့ဆန်တို့ခြေတော်တစ်ဖက်ကိုငရဲငုတ်ထုံးမိလေတစ်ဆွေးငုတ်ဖြစ်လို့ဒဏ်ရာအတော်များလေတော်ရံမှာစေးစရာမရှိလို့အိမ်မှာရှိတဲ့စင်းနီးတော်များနဲ့ကုတယ်။တန်ရမတက်တာပဲနဲ့တဖြည်းဖြည်းရင်းလာပြီးနောက်ဆုံးအိမ်ရမှာမထနိုင်တော့ပြီ။အမဲလိုက်လည်းမသွားနိုင်ပြီ။ဒါမဲ့ငတ်တရာတော့အိမ်မက်ထဲမှာညစဉ်ရောက်လာပြီးအမဲသားလာတောင်းလေ။စံတို့ရဲ့ခြေထောက်မှာတန်ရကလည်းမတက်တာပဲတနေ့တခြားဆိုးဝါးလာလေ။အလုပ်လည်းမစင်းနိုင်တော့ပြီ။စံထုံးအလုပ်မစင်းနိုင်တဲ့အခါမှာအိမ်မှာစားဖို့ပင်နိုင်နိုင်ဖြစ်လာတယ်။ဒါထက်ငတ်တီကိုကြွေးစရာလည်းမကျန်တော့ပြီ။အမဲသားကြောင့်များရောဝက်သားစားနေများပါမကြံတော့ပြီ။စံတုံးချီတော့မှတင်ရလေမတက်တာပဲတနေ့တခြားပုံမှုဆိုးရလာတယ်။တနေ့တော့သူ့အိမ်ကိုအင်းတကြီးတန်မချိုင်ရောက်လာလေ။တန်မချိုင်ဟာအသက်40ကျော်ရွယ်ခန့်ရှိပြီးအသာမဲမဲအရမ်းမြင့်မြင့်နဲ့မျက်နှာမှာကြောက်စရာကောင်းနေ။မျက်လုံးကပြူးထွက်နေပြီးနှာခေါင်းကတို့လို့အထဲကိုချိုက်ဝင်နေရဲ့။ဒါပြင်ပါးစပ်ပြေပြေနဲ့အတွင်းမှာခဏခဏဖြစ်နေတဲ့သွားများကအပြင်ကိုထွက်နေရရုတ်တရက်ကြည့်ပါကအစွဲထွက်နေသည်နှင့်ဒူလာတယ်တကယ်လို့မသိသူများဆိုရင်အမောင်တဲမှာတံမချိုင်ကိုမြင်တာနဲ့တရေချောက်တဲလို့ထင်ပြီးထွက်ပြေးကြမှာအမှန်ပင်ဖြစ်ပြီးတံမချိုင်ရွာနဲ့သဘော့ယူချောင်းမှာလဲခွက်များသာချားပြီးမဝေးလာပြီတံမချိုင်ရောက်လာသည်ကိုမြင်တဲ့အခါအံ့ဩခြင်းနဲ့ဒူးကြောက်လဲကြောက်သွားလေတံမချိုင်ကလွဲအိတ်တစ်လုံးလွှဲလာတယ်အိမ်ပေါ်ရောက်တော့တံမချိုင်ကမေးတယ်စံတွန်းဆိုတာမင်းလားဟုတ်ပါတယ်ငါအင်းတဲမှာငါခိုးဖမ်းကြတဲ့၃ယောက်တဲမှာမဲလဲပါတယ်မဟုတ်လားဟုတ်ပါတယ်ဗျာကျုပ်တို့မားပါတယ်ဒါတွေမကသေးဘူးတည်သွားတဲ့တယောက်ကမင်းတို့ကိုဒုက္ခပေးတယ်မဟုတ်လားဟုတ်ပါတယ်ဗျာမပူပါနဲ့ကွာငါလည်းဒီလိုကောင်မျိုးလိုချင်နေရမင်းတို့ဒုက္ခပေးနေတဲ့ကောင်ကိုအင်းဆောင်ထားဖို့တခါတည်းငါခေါ်သွားပါမယ်အဲ့ဒီစကားကြောင့်စိတ်ထဲမှာဝမ်းသာသွားတယ်တစ်ဖက်ကလည်းအမှန်ပြောနေရဟုတ်ပါမလားလို့တန်တရားဖြစ်နေလေမင်းကြည့်ရတာတန်ရရထားပုံရရဲ့ဟုတ်ပါတယ်ပြဆမ်းပါဦးငါကြည့်ပေးပါမယ်စံထွန်းကမပြဝင်ပြီသူ့တို့ခုခုလှုပ်လိုက်မှစိုးရိမ်နေပြီရဲ့မင်းကဘာမှမလုပ်ပါဘူးကွာပြမှသာပြဆမ်းပါတယ်လို့ပြောမှခြေထောက်ငုတ်ဆူးမိတဲ့တန်ရကိုမင်းရဲ့တရေပြတယ်တန်ရမှငန်းဝင်နေပြီရဲ့ကြနေပြီဖြစ်လို့အပုံနဲ့ပဲထွက်နေဟင်အတော်ဆိုးနေပါရောလားဒီငန်းဝင်နေတဲ့အနာမျိုးကိုစိတ်မကုပဲဒီတိုင်းနေမကြခင်မင်းတည်သွားလိမ့်မှာပေါ့လာတော့ကတော့တရဲငတ်တီကိုခေါ်မလို့လာတာအခုတော့ဆေးကုပေးရအောင်ပါပေါ့ကွာတယ်ပြောပြီးအမောင်ရိတ်ဖုံးစပြုတ်နေတဲ့အပြင်ဘက်ကိုတစ်ချက်လှည့်ကြည့်လိုက်တယ်ဆေးကုဖုံမြော့အကောင်ကြီးကြီးတစ်ကောင်လောက်ယူခဲ့စမ်းဟိဒ
တယ်လို့ပြောပြီးသိမကြခင်မှာဘယ်နားဘယ်သူပြစ်လိုက်မှမသိပဲမျောမဲကြီးတကောင်အဲ့ရနဘေးကိုပုတ်ကနေကြလာလေသူမျောကြီးကိုမြင်တဲ့ခါမှာစံထွန်းခမလေးပြာလွင့်မတဲ့ကြောက်ရွံ့သွားလေဘာကြောင့်လဲဆိုတော့ငတိသေးဆုံးစဉ်မျောမဲကြီးတကောလုံးအပတ်ခံရပြီးတည်ခဲ့ရခြင်းကြောင့်ဖြစ်တယ်ခမဘာလို့မလို့လဲဆေးခုပေးမလို့လေကွာဒီမျောကြီးဟာဘာလို့မလဲမင်းအနာပြောက်ဖို့သူနဲ့ကုမရမှာကွာမစိုးရမှာနဲ့ကွာငါမင်းကိုဘာမှမလုပ်ပါဘူးငြိမ်ငြိမ်သာနေပါတယ်လို့ပြောပြီးမြော့မဲကြီးကိုကောက်ယူပြီးစံထွန်းတန်ရပေါ်မှာတင်ပေးလိုက်တယ်မြော့ဟာတည်တည်မဟုတ်ပြီပြတယ်လက်မခန့်ရှိပြီးအလျားငါလက်မခန့်ရှိရအနာဘော်ရောက်တာနဲ့မြော့မဲကြီးဟာကြီးမာတဲ့စုပ်ခွက်ကြီးနဲ့အနာဝါကိုအုတ်ကာသွေးဆုပ်လျော်တယ်မြော့ရဲ့စုပ်အားကြောင့်တိခါစကအတော်နာတော့လေကန့်နေတဲ့မြော့ကိုလည်းဘလို့နီးနေမှခွာချလို့မရတော့ပြီတံမချိုင်ရတော့ဆေးလေးတစ်လိပ်ကိုဖွာရင်နဘေးနားမှာအေးစစ်စစ်ထိုင်ကျိတ်နေတယ်။အတန်ကြာတော့သွေးပုတ်ပြီးပုတ်များပါသွားတာကြောင့်အနာသက်သာလာတယ်။မျောနဲ့ကြီးရတဲ့တဖြည်းဖြည်းနဲ့ဖောင်းကားလာကမူလာထနဲ့စသုံးစကြီးလာလျော်တယ်။တနားခန့်ကြားတဲ့အခါအနာထဲမှာသွေးပုတ်ပြီးပုတ်များကုန်သွားဟန်တယ်။မျောနဲ့ကြီးကသူ့လိုလိုဘက်ကနေကွာကျသွားလျော်တယ်။ကဲသက်သာသွားပြီလား။ငါဆေးထိုက်ပေးခဲ့မယ်။တရနေရဲ့ဆိုရင်မင်းအနာသက်သာသွားပါလိမ့်မယ်။တယ်လို့ပြောပြီးတာမချိုင်ကသွေးဝနေတဲ့မြော့နဲ့ကြီးကိုကောက်ယူကာအပြင်ကိုပြစ်လိုက်တယ်။ကျေးဇူးတင်လိုက်တာဗျာ။ဒီတန်ရနဲ့သေပြီလို့တောင်အောက်မေ့နေတာ။ခမရကယ်ပေးတဲ့အသက်ပဲရှိပါတော့တယ်။ဒီတော့ကျေးဇူးတင်မှုမလိုပါဘူးကွာ။မင်းနေကောင်းသွားရင်တော့ငါရဲ့အင်းတဲ့လာခဲ့အောင်ပေါ့။အခုတော့မင်းတို့ဒုက္ခပေးနေတဲ့တရေငတိကိုငါခေါ်သွားတော့မယ်။တယ်လို့ပြောပြီးတာမချိုင်ကအပြင်ကိုထွက်သွားလေ။အပြင်ဘက်မှာအမောင်ကြီးများလွှမ်းနေချေပြီ။အတန်ကြာတော့အမောင်ကြီးတဲမှာစကားပြောတယ်လို့ကြားလိုက်ရပြီးပျောက်သွားလေထိုညမှစပြီးတင်းငတီရဲ့ဒုက္ခပေးခြင်းကိုမခံရတော့ပြီတေတော်တစ်ခုလုံးတိတ်ဆိတ်ညင်သက်လျက်ရှိနေတယ်အဲ့ဒီနေရာမှာဒီရေတက်ရင်ပင်လယ်ရေရောက်တည်နေရဖြစ်လို့လတာနဲ့နှုံးမြီမကဖုံးထားလေကမ်းခြေနဲ့မဝေးလာတာကြောင့်လက်မှုပင်လက်ပပင်ကပလာပင်တမဲပင်နဲ့ပြူးပင်တို့မှပေါက်နေတဲ့ငရဲငုတ်များကနေရာမလက်ခြေချစရာမရှိအောင်ပြည့်နေတယ်ထုံငုတ်များမှာအချုံများဖြစ်လို့နေမိပါကခြေရောက်ကိုစူးနိုင်တယ်။ဒိုသေးတော်များအောက်မှာနွန်အိုင်နဲ့ပွတ်အိုင်များရှိရဲ့။တချို့နွန်အိုင်များကဒိုးစီလောက်သာနှက်တော်လဲ။တချို့နွန်အိုင်များကတော့နှက်တယ်။တချို့လူတရက်ပင်မြုပ်နိုင်လေ။ရေကြားချိန်မှာအဲ့နေရာမှာရေမရှိပဲလက်တာပြင်းများပေါ်နေပြီးရေပြည့်ချိန်ရောက်ရင်ထိုနေရာအထိပင်လယ်ရေများဖုံးထားလေ။အချိန်မှာညနေပိုင်းချိန်ဖြစ်တယ်။မိုးကတပွဲပွဲရွာနေရဲ့။ကံနဲ့မဝေးလာတဲ့ဒီရေတော်ထဲမှာလူတယောက်ပြေးလွှားနေရဲ့အမျိုးသမီးတယောက်ပင်ဖြစ်တယ်။သူမဟာအသက်20ကျော်ရွယ်ကန်သာရှိသေးပြီးအဖေမပါပဲတော်ထဲမှာတယောက်တည်းကြောက်လန့်တကြပြေးလွှားနေရဲ့။သိပင်သိကိုင်းများနဲ့ချိန်မိလို့အဝတ်အစားများမှာအစိစိမွားမွားဖြစ်နေလေပြီ။သူမဟာတော်ထဲမှာပြေးလွှားနေတော့လေလမ်းပြောင်နေပြီးဘယ်နေရာရောက်နေမှမသိပြီ။ဒါမဲ့နောက်မှာအသက်ပေးအန်ဒီကထက်ချက်မကွာလိုက်လာနေပြီဖြစ်လို့မရက်ဝံ့ပဲခြေဦးတက်ရပြေးနေရခြင်းဖြစ်တယ်။မိုးကရွာနေလို့အမောင်ကြီးတန်းနေတဲ့တောထဲမှာဝေးဝေးကိုလမ်းမမြင်ရပဲ။ဒါကြောင့်ပြေးရင်းလွှားရင်းနဲ့တိပင်တိတ်ခိုင်းများနဲ့ဝင်တိုင်းမိလို့အခုကဲတော့ဒီကောလုံးတက်ရတဲ့ချက်တွေရှားနေခြင်းဖြစ်တယ်။မောလုံးလို့တိပင်တပင်နှစ်ပေးမှဝင်ရလိုက်တယ်။သူမရဲ့အရင်မှာနေချီမြင့်ချီဖြစ်နေပြီ။အသက်ကိုဝအောင်ရှူနေရတယ်ခဏကြာတော့နာမလိုက်လာတဲ့အသံများကိုကြားရပြန်တယ်တိပင်တိတ်ကိုင်းများလှူရှားတန်တဲ့ရှုံပွက်များပေါ်မှတပွဲပွဲနဲ့နင်းလာတဲ့ခြေတံများဖြစ်တယ်တိပင်အကွယ်မှာချောင်းမြောင်ကြည့်လိုက်တဲ့အခါအမောင်ရဲ့တန်းနေတဲ့ဒေါ်လေးမှာရိတ်ကနေရိတ်ကနေနဲ့တဏီယာမတဏီယာရွေလျားပြေးလွှားနေကြတဲ့မဲမဲတရံများကိုဝိုးတော်လမ်းမြင်ရတယ်ဒါကြောင့်သူမဟာထိုနေရာမှာကြာကြာမနေဝင်တော့ဘဲထွက်ပြေးရပြန်တယ်နာမမဲမဲတရံများကလည်းထက်ချက်မကွာလိုက်လာကြတယ်။ပြင်းလွိုင်းနဲ့ရွှွန်နွန်အိုင်ကြီးရှိရာကိုရောက်သွားလျက်ထိုအိုင်ကြီးမှာအတော်တန်ချဲပြီးအပေါ်ရံမှာရေနှဲငယ်ရှိနေရဲ့။ဆက်ပြေးစရာလည်းမရှိတော့လို့သူမထိုနေရာမှာရက်လိုက်တယ်။တလို့ရက်လိုက်တဲ့အခါမှာအသက်ပေးနဲ့ကြုံတွေ့ရတဲ့အကြောင်းများကတခုချင်းပေါ်လာလျက်သူမအမည်မှာရွှေလေးဖြစ်တယ်။ရွှေလေးမှာဖလံခုံရွာသူဖြစ်ပြီးရုပ်ရည်အသေးနဲ့ရှိသူဖြစ်တယ်။ဖလံခုံရွာမှာကောနောက်ကိုင်းတူဦးနေလေဖလံခုံရွာမှာကောနောက်ကိုင်းတူဦးဆိုရင်လေမမပါဓနေတံမချိုင်ရွာမှာအလူပွဲတစ်ခုရှိလို့သွားရမှာအင်းတကြီးတံမချိုင်ကသူမကိုတွေ့မြင်သွားရသဘောကျသွားတယ်သူကဘာလို့လဲနောက်မှာရှိနေတဲ့တပည့်တယောက်ကိုမေးတယ်သူကမရွှေလေးတဲ့
ဖလန်ခုံရွာသူတယောက်ပါပဲသူ့မိဘတွေကဘာလုပ်တယ်လက်လုံးလက်စားတွေပါပဲငါသူ့ကိုသဘောကျတယ်သဘောကျရင်သူ့မိဘတွေစီမှာတွားတောင်းอยู่ပေါ်ဆရာကြီးရဲ့တယ်လို့အကြံပေးလို့နောက်တစ်ပတ်ခန့်ကြားတဲ့အခါတန်မချိုင်ကိုယ်တိုင်းရွှေငွေလက်ဆောင်ပစ္စည်းများကိုယူပြီးတပည့်တချို့ကိုခေါ်ကာဖလန်ခုံရွာကိုတွားလျက်ဖလန်ခုံရွာသူရွာသားများကတော့တန်မချိုင်တရင်ကိုကြားဘူးနေလို့အခုကဲသူရွာကိုရောက်လာတဲ့အခါအံ့ဩနေကြတယ်တချို့လည်းထိတ်လန့်နေကြတယ်အင်းထဲမှာငါခိုးခဲ့ဘူးတဲ့ကံလဆိုရင်တန်မချိုင်ကိုမြင်အောင်နဲ့အတော်ကိုထိတ်လန့်နေလေသူဒီရွာကိုဘာလာလောက်တာပါလဲတမချိုင်ကတော့ဘသူ့မှာဂီယုမဆိုင်ပဲမတ်ရွှေလေးတို့နေအိမ်ကိုစုံစမ်းပြီးတွားလျက်သူမတို့အိမ်မှာတဲတာတာစောက်ထားတဲ့အိမ်မျိုးပင်ဖြစ်တယ်။တမချိုင်ရောက်တော့မှမတ်ရွှေလေးမိဘများကတန့်တော်ဖြစ်ကြပြီးနေရာထိုင်ခင်းပေးကြတယ်။အင်းတကြီးပါလားဘလို့ကိစ္စရှိလို့ရောက်လာတာပါလဲ။မတ်ရွှေလေးဖခင်ကတန့်တော်မေးတယ်။သူကစကားကိုတိုင်တိုင်ဝိုင်းဝိုင်းတော့မပြောတတ်ဘူး။အခုဒီကိုလာတာတော့တခြားမဟုတ်ပါဘူး။ခင်ဗျားတို့ရဲ့သမီးမတ်ရွှေလေးကိုသဘောကျလို့လာတောင်းတာပါ။တယ်လို့ပြောပြီးအသင့်ယူဆောင်လာတဲ့လက်ဆောင်ပစ္စည်းတို့ကိုဝကြမ်းပေါ်ကိုချပေးလိုက်တယ်။တံမချန်ရောက်ကလေးကအတွင်ကန်းဝင်ပြီးအခြေအနေကိုနားဆွနေတဲ့မရွှေလေးခမညာဒိုစကားကြားတဲ့အခါကျင်ဆန်းနဲ့အတုခံလိုက်ရတယ်လို့တကောလုံးတုံလုံးသွားလိုက်တော့တယ်။အမလီဒီတရေတဲ့ဘက်ရုပ်ကြီးနဲ့လူရငါ့ကိုလာတောင်းတာတဲ့အဖေတို့များသဘောတူလိုက်ရင်တော့ဒုက္ခပါပဲ။တယ်လို့စိတ်ပူနေလေ။ဖခင်ပြစ်သူကတော့စင်းရဲလာတာကြောင့်အခုကဲတော့ချမ်းသာတဲ့သူတယောက်ကသမီးကိုလာရောက်တောင်းရန်တီကိုမငင်းချင်ပေမိခင်ကတော့အေးအေးနေသူမို့ထူထူဝယ်မပြောပေအခုလိုလာတောင်းတဲ့ကိစ္စကိုသဘောမတူစရာအကြောင်းမရှိပါဘူးဒါပေမဲ့သမီးရဲ့သဘောကရှိနေသေးတော့မေးပြစီအောင်တယ်လို့ပြောပြီးသမီးဖြစ်သူကိုခေါ်မေးလေအဲ့ဒီခါမှာမတ်ရွှေလေးကခါခါသေးသေးပင်ငင်းဆန့်လေသူ့လိုရုပ်ရည်နဲ့ပုံမှန်တရမျိုးကိုကျွန်မမလို့ချင်ပါဘူးဘလို့အကြောင်းနဲ့ဖြစ်ဖြစ်လက်မတတ်နိုင်ပါဘူးတယ်လို့ပြောရတမ်းမချိုင်မှာမျက်စိမျက်နှာပြတ်သွားတယ်။ငါကဘယ်လိုဖြစ်နေလို့လဲ။ကိုရုပ်ကိုမန်ထဲမှာပြန်ကြည့်ပေါ့။တယ်လို့ခံမောမောပြောလိုက်ရာတမ်းမချိုင်ကမတ်ရွှေလေးမျက်နှာကိုစူးစူးဆိုင်ဆိုင်တစ်ချက်ကြည့်ပြီးခြားထားတဲ့အထုပ်ကိုပြန်ကောက်ယူကာအိမ်ပေါ်မှာပြန်ဆင်းသွားလိုက်ရတယ်။အဲဒီခါမိဘများကမတ်ရွှေလေးကိုစူပူကြတယ်။နေစမ်းပါအောင်။အင်းတကြီးတယောက်ကလာတောင်းတာများငြင်းရအောင်ဘာဖြစ်နေလို့လဲ။အိုးသူ့ရုပ်ကိုအဖေမမြင်ဘူးလား။တရေတပည့်မျက်နှာထက်တောင်ကြောက်စရာကောင်းသေးတယ်။ပက်ဆံဘလောက်ပဲရှိရှိဒီလိုလူမျိုးတော့မယူချင်ပါဘူးရုတ်ချော်ပြီးပက်ဆံမရှိတဲ့လူကိုယူတော့နေမဲစင်းရဲမှာပေါ်ရွှေလေးရဲ့အိုးစင်းရဲစင်စင်းရဲပစီစင်မချမ်းသာတဲ့အလုပ်မျိုးတော့တက်တက်လုံးဘယ်တော့မှမလုပ်ဘူးမတ်ရွှေလေးကသူ့သဘောထားကိုပြောလို့မိဘများလည်းမပြောတာတော့ပြီကိစ္စထုံများနဲ့ပြီးသွားပြီလို့ထင်ရတော့လေမပြီးပြီတနေ့သားဖာနဲ့တော့တွေ့သွားပြီးထင်းခုတ်တဲ့ခါမှာနောက်ရှက်အန်တီများနဲ့တွေ့ကြရလေတော့တယ်သူတို့တိပင်ခုံနေတဲ့နေရာကိုမဲမဲတရံများရောက်လာပြီးရံပြုတ်ကြလို့ထွက်ပြေးကြရာသားဖနေအောင်လူစုကွဲသွားလျော်ရယ်သူဖခင်ကတနေရာရောက်သွားပြီးရွှေလေးကတနေရာရောက်သွားလျက်ထိုနေရာကိုအရောက်အပေါက်မရှိတာကြောင့်ဘယ်နေရာရောက်မှန်းမသိတော့ဘူးမဲမဲတရံများကလည်းသူမနောက်မှာတက်ချက်မကွာလိုက်လာကြလျက်နောက်ဆုံးပြေးရင်းလိုက်နေတော်ရင်တနေရာမှာရှိတဲ့နွန်အန်ကြီးတအိုင်းလေးကိုရောက်လာလျော်ရယ်ရွှေလေးဟာပြေးစရာမြင်မရှိတော့လို့နွန်အိုင်ဆက်နာမှာရက်ရင်ပြီးခဲ့တဲ့အကြောင်းအရာများကိုစဉ်းစားနေချိန်မှာမနီမွေးမှခြေတံများကြားရတယ်။ဒေါ်ဒူလာတဲ့များပေါ်ထွက်လာတယ်။လဲကြည့်လိုက်တော့တကောလုံးအဝတ်မဲကြီးများခြုံထားတဲ့မဲမဲတံများတရွေ့ရွေ့လာနေကြတယ်။ပြေးစရာလည်းမြင်မရှိတော့ပြီ။ရွှေလေးမှာနောက်ဆုံးကြံရမရလို့ကြောက်ကြောက်လန့်လန့်နဲ့နွန်အိုင်တွင်းကိုခုန်ချလိုက်လျော်ရယ်။သူမခုန်စင်းတဲ့နွန်အိုင်မှာနက်လို့အောက်ကိုမြုပ်သွားလျော်ရယ်။အဲ့ဒီချိန်မှာပဲလူမဲကြီးများကနွန်အိုင်နီးကိုရောက်လာပြီးငုတ်ကြည့်နေကြတယ်။ရွှေလေးကတော့ပြန်မပေါ်လာတော့ဘူး။အချိန်တော်ကြာမှထိုနေရာကိုနောက်ထပ်လူမဲကြီးတယောက်ရောက်လာတယ်။သူတည်သွားပြီလား။တယ်လို့မေးလိုက်စဉ်ရွှေလေးရဲ့သပင်ရှည်များကအပေါ်ကိုပေါ်လာတယ်။တယ်လို့ပေါ်လာချိန်လူမဲကြီးကဖမ်းဆွဲလိုက်ပြီးအပေါ်ပြန်ဆွဲတင်လိုက်ရာရွှေလေးမှပြန်ပေါ်လာလေ။ဒါမဲ့လေခန္ဓာကိုယ်သာပါလာပြီးအသက်မပါတော့ဘူး။တည်သွားပြီလား။တည်ပြီ။သူစကားကြားတဲ့အခါလူမဲကြီးဟာတချက်ပြုံးလိုက်တယ်။ငါ့ကိုတရေတပတ်နဲ့တူတယ်လို့ပြောတယ်မိမ။အခုတော့နင်ကိုယ်တိုင်တရေတပတ်ဘွားကိုရောက်သွားရပြီမဟုတ်လား။ဘာတတ်နိုင်သေးလဲ။နင်ကိုလူဘွားကငါမရပြီမဲ။အခုဝိညာဉ်ဘွားမှာတော့ငါပိုင်သွားပြီ။နင်ဝိညာဉ်ကိုငါခေါ်သွားပြီးခိုင်းစားရမယ်။တယ်လို့ပြောကနေရာမှာထားရလိုက်တယ်။အဲဒီခါစောစောအနားမှာရဲကြည့်နေကြတဲ့မဲမဲတရံများကထိုနေရာမှာအရှူရှူထွက်သွားကြလေရော။မောင်ရည်တန်းနေတဲ့တော်ထဲမှာတော့အသက်မဲ့နေတဲ့ရွှေလေးလောင်းနဲ့မဲမဲတရံကြီးသာကြံခဲ့လျေ
အထင်ကြားတဲ့ခါမှာမဲမဲတရံကြီးဟာရွှေလေးအလားမှာဆက်ပြီးရှိကိုလက်နဲ့ရှိပတ်ပြီးအလားကိုထိုနေရာမှာဒီရွတ်တိုက်ဆွဲယူလာလေ။ကုန်းမြင့်တနေရာရောက်တဲ့ခါမှာရှင်ပြော့များကိုလက်နဲ့တူပြီးအလားမြုပ်ဖို့ကျင်းဖော်လေ။လူမဲကြီးမှာကျင်းတူးနေသည်ဆိုတော့လေအနဲ့ကြီးတူးနေခြင်းမျိုးမဟုတ်ပဲအလောင်းမြုပ်သားယုံတူးနေခြင်းဖြစ်တယ်။နေရငါမိမမမလုပ်ချင်တာအခုတော့တေမင်းရဲ့မယားဖြစ်သွားရပြီမဟုတ်လား။ဒါမဲ့သူ့ရဲ့ဝိညာဉ်ကိုတော့ငါနာမှအမြဲနေဖို့ခေါ်ထားရမယ်ရွှေလေးရေ။ဒီလိုပါဇက်မှလည်းတွတ်တွတ်နဲ့ပြောနေရဲ့ဒီလိုကျင်းတူးနေခြင်းနောက်ဘက်မှာခြေတန်လူလူကြားလိုက်ရတယ်။ခြေတန်ကတိုးတိတ်ညင်သာစွာဖြစ်တော်လေလူမဲကြီးကသတိပြုမိလိုက်တယ်ဒါမဲ့ဥကောင်းကိုတဖြည်းဖြည်းနဲ့လဲကြည့်လိုက်တယ်။အလင်းရောင်အနှဲငယ်သာရှိတော့ပြီးမိုးတဖွဲဖွဲရွာနေတဲ့ပဝန်းကျေတစ်ဝိုက်မှာတော့ထူးထူးခြားခြားဘာမှမတွေ့ရပေ။ဒါမဲ့ကျင်းတူးတဲ့အလုတ်ကိုဆက်လုပ်နေရဲ့။သူ့အနောက်ဘက်မင်းမွေးနေရာမှာကြီးမာတဲ့သမဲ့ပင်ကြီးတစ်ပင်ရှိရဲ့။ထိုသမဲ့ပင်ကြီးအနောက်ဘက်မှာဖလန်ခုံရွာမှာလူတစ်ယောက်ရှိနေရဲ့။မောင်ကျော်ဆိုရဲလူရွယ်တစ်ယောက်ပင်ဖြစ်တယ်။မောင်ကျော်ဟာထိုနေရာကိုရောက်လာပြီးမှများစွာချိုးရင်ကြောက်ရွံ့နေလေ။သူဟာသမဲ့ပင်အကွယ်မှာရက်ကလူမဲကြီးပြုတ်လုံနေသမျှကိုချောင်းမြောင်းကြိရှုနေတယ်။ရွှေလေးတော့တီရှာပြီးနဲ့တူတယ်။မြေချင်းတူးနေရလဲတရေတပိုင်းလူတပိုင်းဖြစ်နေတဲ့တမချိုင်ဆိုတဲ့လူပဲဖြစ်ရမယ်။ဒီလူကြီးရွှေလေးကိုတတ်ပြီးအလောင်းကိုမြေမျိုးဖို့လှုပ်နေတာဖြစ်ရမယ်။ငါဘယ်လိုလုပ်ရမလဲ။အခုတော့ဒီနေရာကိုငါရောက်နေတာသိရင်ဒီလူကြီးငါ့ကိုပါတတ်မှာတီချာပဲ။ဒီလိုချီတုံချတုံဖြစ်နေလေ။အဲ့ဒီအချိန်မှာအလောင်းကိုမြေမျိုးဖို့ပြုတ်လုံနေတဲ့လူမဲကြီးဟာလှုပ်လဲစားအလုတ်ကိုရှက်ပြီးနားဆွနေတယ်။ပြီးရင်နေရာမှာထရက်ကမောင်ကျော်ရှိရဲ့သစ်ပင်ဘက်ကိုလှည့်ကြည့်လိုက်တယ်။မောင်ကျော်မှာအသက်ရှူရက်သွားတယ်လို့ဖြစ်သွားပြီးကျော်နဲ့သစ်ပင်ကတ်ထားလိုက်တယ်။လူမဲကြီးဟာသူ့ရှိနေတဲ့နေရာဘက်ကိုတလန်ချီရှောက်လာလေ။အခုချိန်ရောက်တော့မှအရေးစွန်ပြီးထွက်ပြေးဖို့လည်းမဖြစ်တော့ပြီ။ဒါကြောင့်ကျော်နဲ့သစ်ပင်တသားတည်းဖြစ်အောင်ညင်သက်စွာရက်နေတယ်။သူ့လက်ထဲမှာတရှိတလက်တော့ပါတယ်။တကယ်လို့မလွတ်တာတော့ပဲရွေဆိုင်တွေ့ရရင်တော့သူတွေကိုတွေတိုက်ခိုက်ဖို့ဆုံးဖြတ်ထားတယ်။သူရှိရာကိုရှောက်လာနေတဲ့ခြေတန်ကြီးပင်ကြားနေရပြီ။ခဏကြာတော့ခြေတန်ရက်သွားတယ်။မောင်ကျော်ကလည်းအသက်ရှူရန်ပင်မိနေပြီ။လက်ထဲမှာတားကိုကြစ်ကြစ်ပါအောင်စုပ်ကင်ထားတယ်။ရှေ့မှာတိုးလာပါကသူရှိရာကိုရောက်လာတော့မယ်အချိန်လေးမျိုးမှာလူမဲကြီးဟာရှေ့ဆက်မတိုးတာတော့ပဲဘလို့စိတ်ကူးပေါ်သွားသည်မသိ။နောက်ကျောင်းကိုပြန်လဲသွားတယ်။ထိုအခါမောင်ကျော်မှာတက်ပြင်းချကအသက်ဝအောင်ရှူနိုင်လျော့တယ်။ခြေတန်ဝေးသွားတဲ့ခါမှာသစ်ပင်ကွဲမှာချောင်းကြည့်လိုက်တယ်။လူမဲကြီးဟာမြေချင်းတူးတဲ့အလုတ်ကိုဆက်လုပ်နေရဲ့။အဲဒီခိုင်မှာပဲဘယ်နေရာမှာပြစ်လိုက်မှန်းမသိတဲ့မြားတံတစ်ချောင်းကသစ်ပင်ကိုလာရောက်ထိမှန်လျက်မြားတံမှာခါရဲနေစဲပင်ရှိသေးတယ်။လဲကြည့်လိုက်တော့သစ်ပင်ချားကိုဝင်သွားတဲ့ပုံရိပ်တစ်ခုကိုလက်မြင်လိုက်ရတယ်။မောင်ကျော်လည်းထိနေရာမှာကြာကြာဆက်မနေဝင်တော့လို့ခြေကုံတုပ်ပြီးထွက်ပြေးရလျော့တယ်။အဲ့ဒီနေ့ကအကြုံတွေ့ခဲ့တဲ့ဖြစ်ပျက်မှာတေမင်းနှုတ်ခမ်းဝါကိုရောက်ခဲ့ရသည်နဲ့တူလျက်တကယ်လို့ကံမကောင်းပါကထိုနေရာမှာပင်အသက်ပြောက်သွားနိုင်တဲ့အခြေအနေမျိုးဖြစ်တယ်။မောင်ကျော်ပြောပြတဲ့အဖြစ်ပျက်များကိုနားထောင်ပြီးတော့ညီမကလည်းစိတ်ဝင်စားနေရဲ့။ညီမနဲ့မောင်ကျော်တို့မှာဗလန်ခုံရွာသားများဖြစ်ကြပြီးအသက်25နှစ်အရွယ်ကရှိကြတဲ့တရော်ရဲသားများဖြစ်ကြတယ်။နေစမ်းမအောင်မင်းကဘလို့အနေဘလို့အဲ့ဒီနေရာရောက်သွားရလဲ။နဘေးမှာရှိနေတဲ့စောတိယပါဝင်မေးလိုက်တယ်။အဲ့ဒီနေညနေပိုင်းကငါးတယောက်တည်းငါးလိုက်ဖို့ချောင်းပြပဲတက်သွားခဲ့တယ်။ဖြိုက်တော်တွေရောက်တော့ပြေးလာတဲ့ခြေတန်တွေကြားရနေငါလည်းခြုံထဲဝင်ပြီးတော့အခြေအနေကြည့်နေလိုက်တယ်။ပြောပါဦး။မောင်ကျော်ကသူတွေ့ရတဲ့ဖြစ်ပျက်ချက်ကိုအောက်ပါတိုင်းပြောပြရတယ်။ခြေတန်များကြားလို့ခြုံတွင်းကိုဝင်ပုန်းနေစဉ်လူတယောက်ပြေးလာသည်ကိုလက်မြင်ရတယ်။တခြားသူမဟုတ်ပေရွှေလေးရဲ့အဖေဥတော်ကျော်ပင်ဖြစ်ကြောင်းသိရလို့အံ့ဩသွားလေ။ဥတော်ကျော်ကပြင်းလာရင်းနဲ့သူပုန်းနေတဲ့ခြုံနားနောက်ရောက်လာတယ်။ဦးလေးဒီလိုလားဟေးကျွန်တော်ငကြော်ပါဒီတော့မှဥတော်ကျော်ဟာသူရှိရဲ့ခြုံထဲဝင်လာပြီးပုန်းနေတယ်ဥတော်ကျော်တကောလုံးမှာလဲရွှတ်နှုတ်များပေလူးနေပြီးကြောက်လွန်းလို့တကောလုံးတဆက်ဆက်တုန်နေလေဘလို့ဖြစ်လာတာလဲဥတော်ကျော်အတန်မထွက်စေဖို့ခြေဟန်လက်ဟန်နဲ့ပြလိုက်ချင်းတော်တိုးလာတဲ့ခြေတံများကိုကြားရလေ၎င်းတို့နှစ်ယောက်ဟာကြောက်ရွံ့လာလို့လတာပြင်အောက်မှာငိန်သက်စွာနဲ့ဝှက်နေကြတယ်အတန်ကတော့တော်တိုးလာတဲ့အတန်ခြေတံများကြားပြီးတကောလုံးအဝတ်နဲ့ကြီးများဝတ်ထားတဲ့လူတချို့ထိုနေရာကိုရောက်လာကြတယ်။မြောက်သာအသက်ပင်ပြင်းပြင်းမချိုးဝံ့ပဲငြိမ်နေကြလေ။အတန်ကြာတော့မှလူမဲများကတခြားနေရာဘက်ကိုပြေးသွားကြလေ။ဘလို့ဖြစ်လာလဲဦးလေး။အဲ့ဒီနေရာမှာလေတံတို့နဲ့မေးရတယ်။ငါတို့သားဖာထင်းခုတ်ကြရင်နဲ့သူတို့ရောက်လာပြီးတော့ရံမှုကြတော့တာပဲ။ဘယ်သူတွေလဲ။ငါလည်းမသိဘူး။ပြင်းလွိုင်းနဲ့ရွှေလေးတော့ဘယ်ရောက်သွားပြီလဲမသိဘူး။ငါတမီးရောအန်ဒီရီနဲ့တွေ့ပြီနဲ့တွေ့ပါရဲကွာတလုံးငိုတန်ပါကြီးနဲ့ပြောရဲ
ဒီလောက်လဲစိတ်မူပါနဲ့ဦးလေးကျွန်တော်အချိန်လေးကိုကြည့်လိုက်ပါဦးမယ်ဦးလေးကတော့အန်ဒီကင်းတဲ့နေရာမှာသွားနေပါတယ်လို့ပြောပြီးဦးတော်ကျော်ကိုထားခဲ့ကထိုနေရာမှာထွက်လာခဲ့ဒေါ်ရဲမှာသတိနဲ့သွားတာကြောင့်တခြားအန်ဒီတော့မတွေ့ရဘူးတနေရာရောက်တဲ့ခါမှာအဝိမဲကြီးခြုံထားတဲ့လူတယောက်မြေချင်းတူးနေသူကိုလှမ်းမြင်ရလို့တစ်ဖင်ခွဲမှာအချိန်လေးစောင့်ကြည့်နေရင်သူကိုယ်တိုင်အန်ဒီနဲ့ကြုံတွေ့ရတာကြောင့်အသက်လူကထွက်ပြေးခဲ့ရလေနီမောင်စောတီငမဲအောင်တို့၃ယောက်ကမောင်ကျော်ပြောသမျှကိုစိတ်ဝင်စားစွာနားထောင်နေကြတယ်။စကားဆုံးတော့မှနီမောင်ကမက်ချက်ချလျက်သူမြေချင်းတူးနေတာဆိုတော့လူသေးမျိုးဖို့ပဲဖြစ်မှာပေါ့။ဒါဆိုရင်ရွှေလေးတယောက်တော့တည်ပြီထင်တယ်။ဒါပေရွှေလေးကိုတတ်တာဘယ်သူလဲ။ဘာကြောင့်တတ်တာလဲ။ဟိုတလောကတမချိုင်ရွာအင်းတကြီးတမချိုင်ရောက်လာပြီးတော့ရွှေလေးကိုလာတောင်းနေလို့တရင်ကြားလိုက်တယ်။ရွှေလေးကလက်မခံလို့စိတ်ဆိုးပြီးတော့ပြန်သွားကြတယ်လို့ပြောတယ်။ငါထင်ပြောရင်တော့ရွှေလေးကိုတတ်တာတမ်းမချိုင်တို့အဖွဲပဲဖြစ်နိုင်တာပေါ့တကယ်လို့မင်းပြောသလိုသာဟုတ်ရင်တော့ဒါတက်တက်မတရားလုပ်တာပဲငါတို့ရွာသားတွေကိုလာပြီးစော်ကားသလိုဖြစ်နေတယ်ဒီတော့ဘယ်လိုလုပ်ကြရင်ကောင်းမလဲဦးတော်ကျော်တို့အင်းကိုသွားစုံစမ်းကြည့်ကြမယ်တကယ်လို့ရွှေလေးပြန်မရောက်သေးဘူးဆိုရင်တော့ငါတို့လေးယောက်တော်ရဲလိုက်ရှာကြရင်မကောင်းလားတကယ်လို့တိုင်ပင်ပြီးလေးယောက်သားဦးတော်ကျော်တို့အင်းကိုသွားမေးကြည့်တဲ့အခါမှာရွှေလေးတယောက်ပျောက်နေကြောင်းငိုယိုပြီးပျော့ပြကြတယ်ဒါကြောင့်လေးယောက်သားလက်နဲ့များကိုယူပြီးတော်ထံလိုက်ရှာဖို့ဆုံးဖြတ်လိုက်ကြတယ်။နေမစောတိငမဲအောင်တို့မှတပွဲတွေဖြစ်ကြပြီးသူတို့သုံးယောက်ကမိချောင်းဖန်းသမားများဖြစ်ကြတယ်။ပုဂလိမျိုးမှာမိချောင်းဖန်းခွင့်လိုင်စင်ရထားတဲ့ကိုယ်စလဲတူဦးရှိပြီး၎င်းထံမှာခွင့်ပြုချက်ရလို့ခွင့်ပြုချက်ရလို့မိချောင်းဖန်းခါရရှိတဲ့မိချောင်းများကိုလည်း၎င်းတို့ပင်ပေးအပ်ရတယ်။နေမကဆလုတ်ထိုးရမှာလက်ဖြောင့်သူတူဦးပင်ဖြစ်တယ်။ကြံတယောက်ကတော့ကျိုးကိုင်ပဲ့ကိုင်များဖြစ်ကြတယ်။မောင်ကျော်ကတော့ကြပန်းအလုသမားတဦးဖြစ်ပြီ။လေးယောက်သားလိုအပ်တဲ့ပစ္စည်းလက်နက်များကိုယူဆောင်ပြီးကျောင်းပြဘက်မှရှိတဲ့တစ်တော်များရှိရာကိုစက်တက်ခဲ့ကြလေ။ဒါလန်မင်းစရတီဖြင့်အမဲလိုက်ရမှအုံပြူတဲ့လေးနက်များပူးပါယူဆောင်လာတယ်။နေမကဆလုတ်ထိုးရမှကျွမ်းကျင်တယ်လို့များပြည့်ရမှလည်းလက်ဖြောင့်တယ်။ကျောင်းပြဘက်ရောက်တဲ့အခါလေကိုလုံခြုံတဲ့နေရာမှဝှက်ထားခဲ့ပြီးလေးယောက်သားလက်နက်ကိုစီနေတော်ပေါ်တက်ခဲ့ကြတယ်အချိန်မှလည်းမွန်းလွဲပိုင်းပင်ရှိသေးတော်လဲမိုးရိပ်များရှိနေလို့တော်ထဲမှာမောင်းနေချေပြီမင်းမနေ့ကတွေးခဲ့တာဘယ်နေရာလောက်မှလဲငကြောချောင်းပြားပဲပြိုက်တော်ထဲမှာငါနေရာကိုမှတ်မိရဲ့ဒါလိုပြောတယ်အန်နာမောင်ကျော်အပင်ရှေးမှာဥဆောင်ပြီးတော့လမ်းပြကပြိုက်တော်ရှိတာသွားလေပြိုက်တော်ဆိုဒီမှာကန်ဆက်နဲ့မဝေးလာပဲရေတက်ရင်ရေရောက်တဲ့နေရာဖြစ်ပြီးရေကျသွားတဲ့အခါမှာရှင်းနှများထူထပ်တဲ့လက်သားပြင်ကြံခဲ့တဲ့နေရာမျိုးဖြစ်တယ်ပြိုက်တော်နေရာမှာအများကြီးကိုင်းတော်များကိုရံကြီးပင်တော်များလက်မှုပင်လက်ပပင်တမဲ့ပင်များအများပြားပေါက်ပြီးတော့အောက်ချိန်မှာဖုံငုတ်များရှိရဲ့ဒီရေတော်မှာပေါက်တော်တစ်ပင်တိုင်းငရဲငုတ်လို့ခေါ်တဲ့ဖုံငုတ်များရှိကြလျာအဝေးမှာကြည်ပါကမြေပင်ကိုမမြင်ရအောင်စိတ်နေလျက်ပြိုက်တော်များမှာတာမန်ကန်းဆက်ရှိမြေမျိုးမဟုတ်ပဲလက်တာပင်နဲ့နှုံးမြေများထူထပ်စွာရှိတတ်တာကြောင့်တချို့နေရာများဆိုရင်လူတယောက်ဒူးလေပေါင်လေလောက်အထိတို့ရှိလေအများဖြစ်တော့ထိုပြိုက်တော်များထဲမှာရေငန်အရက်မှာမင်းမူကျက်စားလေးရှိကြတဲ့မိသားများကိုအောင်ရာကျက်စားရနေရလေဖြစ်ကြလေမိသားများကနှုန်တော်အတွင်းမှာတကောလုံးနှင်းပြုတ်နေပြီးမျက်လုံးသာဖော်ထားတယ်တောကောင်လေးများဆင်းလာတော့ရုတ်တရက်ပေါ်လာပြီးဖန်စီစားတော့ကြခြင်းဖြစ်တယ်နေမောင်တို့ရေမှာတောမှာမွေးတောမှာကြီးပြင်းခဲ့သူဖြစ်တာကြောင့်တောအချောင်းကိုတော့ကောင်းစွာကျွမ်းကျင်သူများဖြစ်ကြလေရှေးမှာသွားနေတဲ့မောင်ကျော်ဟာသူ့ပုံးနေတဲ့တစ်ပင်နေရာကိုအရင်ခေါ်သွားတယ်။ငါဒီနေရာမှာပုံးနေတော့မြားနဲ့ပြစ်ခံရတာ။ကြည်လိုက်တော့တစ်ပင်မှာမြားတဲ့တဲ့ချောင်းစိုက်ဝင်နေသည်ကိုတွေ့ရလို့နေမောင်ကနှုတ်ယူလိုက်တယ်။ပြစ်အားကောင်းလို့ပင်စီအတွင်းမှာအတော်ကလေးစူးဝင်နေရအားစိုက်ပြီးတော့နှုတ်ယူရတယ်။ဝါနဲ့မြားတန်ဖြစ်ပြီးတပေခန့်ရှိရဲ။ဝါဦးမှာမီးမြိုက်ထားတာကြောင့်အစိတ်လူးထားဟန်ရှိပြီးအမီးပိုင်းမှာပြိုင်းတောင်တက်ထားရဲ။ဒါတူးလေးမှာတုံးတဲ့မြားတံမျိုးပဲဘလို့ကြောင့်လဲလင်းလင်းနဲ့ပြည့်တဲ့မြားတံကနဘေးလောက်ရှိမှရတယ်ဒူးလေးနဲ့ပြည့်တဲ့မြားတံကတဘေးလောက်ပဲထားရတယ်ဒူးလေးနဲ့ပြည့်တဲ့ခါတုံးတဲ့မြားတံကတူပြီးအလုံးထုတ်ရတယ်အလုံးသေးပြီးတော့ရှိရင်ပြည့်တဲ့ခါမှဖြောင်းဖြောင်းမသွားပဲခါရင်ထွက်သွားတတ်တယ်ဒူးလေးနဲ့ပြည့်တာဆိုတော့တရေတစီတွေမဟုတ်တော့ဘူးပေါ့နော်တရေတစီဆိုရင်တော့ဒူးလေးပဲခြင်ပါမလဲကွာဒီတိုင်းပဲလာပြီးအန်ရပြေးမှာပေါ့လူမို့သာဒူးလေးနဲ့ပြစ်တာပေါ့ညီချင်းဒူးတာပဲနေရာမှာလေဟိုဘက်နားမှာမောင်ကျော်ကလက်ညှိုးထိုးပြတာကြောင့်ထိုးနေရာကိုသွားကြည့်ကြတယ်အဲ့နေရာရောက်လို့လိုက်ကြည့်ရခါညီချင်းဒူးရဲ့နေရာကိုမတွေ့ရတော့ဘူးဒ
ဒီကတက်လိုက်ဆင်းလိုက်ဖြစ်နေသည့်နေရာဖြစ်တာကြောင့်လဒါနှုံးများကမျက်နှာပြင်တညီတည်းဖြစ်အောင်ဖုံးအုပ်လိုက်ပြီးဖြစ်တယ်။ဒါပေမဲ့မောင်ကျော်ကနေရာမှတ်ပြီးလို့ထိုနေရာတဝိုက်မှာနှုံးပြင်များကိုရှက်ဖယ်ကြည့်ကြလျက်တနေရာရောက်တဲ့အခါမှာမြေအောက်မှာအလောင်းတစ်လောင်းပေါ်လာတယ်။ဟေး။အိုး၊ဖြစ်မှာဖြစ်ရတယ်။အဲ့ဒီအလောင်းမှာတခြားမဟုတ်ပဲရွှေလေးရဲ့အလောင်းပဲဖြစ်တယ်။တည်တာမကြသေးလို့နှုတ်ခမ်းများပြားနေသည်မှာလွဲပြီးရုပ်ပြတ်ဆင်းပြတ်တော့မှဖြစ်သေးပြီ။ဘလို့လောက်ကြမလဲသူ့လောင်းကိုဖော်ပြီးရွာပြန်တွေသွားလို့တော့ရွာလက်ခံမှာမဟုတ်ဘူးဒီတော့ဘလို့လောက်ရရင်ကောင်းမလဲသူ့လောင်းကိုတနည်းမှာရွှေ့ပြီးမြုပ်ထားခဲ့မယ်ပြီးမှသူ့မိဘတွေအကြောင်းကြားရင်မကောင်းလားဒါလည်းကောင်းတာပဲဒါလည်းရွှေလေးကိုတတ်တာဘသူဖြစ်မလဲအင်းတကြီးတမချိုင်ဆိုရဲလူပဲဖြစ်မှာပေါ့သူလာတောင်းလို့မရလို့မစားရတဲ့အမဲတဲနဲ့ပတ်တဲ့အနည်းနဲ့တက်ဖြစ်တာဖြစ်မှာပေါ့ဒါတမင်ရက်ဆက်တာပဲဒီเจ้าနေကိုရွာလူကြီးကိုတီးပေးရမယ်ပြင်းမြို့သွားပြီးတော့ကက်မှာအကြောင်းကြားပြီးတော့အရေးယူခိုင်းရမယ်ဒါလို့လေးယောက်သားမကြည်မနဲ့ပြောဆိုကြရင်နဲ့ရွှေလေးအလောင်းကိုပြန်ဖို့ကြတယ်အရေးခိုင်မှာပဲတအင်းအင်းနဲ့ညင်းညူတန်ပေါ်ထွက်လာတယ်ဟဲတဲဟဲချပြီဟာမဟုတ်ဘူးအပမိတာနဲ့တူတယ်ပြောရင်းနဲ့ညင်းညူတန်ကပူပြီးကျေလာတယ်ဟဲရွှေလေးနေမရဲတဲ့နဲ့အနာကပ်ပြီးခေါ်ကြည့်ရဲ့ကျမကိုကယ်ပါကယ်ကြပါဟာရွှေလေးအသက်ရှင်နေသေးတယ်ကွာဒလဝန်းသာအာရပြောလိုက်တော့မှကြံသုံးယောက်ကကြောက်ကြောက်လန့်လန့်နဲ့အနားလာကြည့်ကြတယ်အမှန်ပဲဖြစ်တယ်နေမပြောသလိုရွှေလေးမှာကံကောင်းထောက်မစွာနဲ့အသက်ရှင်နေစေပင်ရှိသေးတယ်ဒါကြောင့်သူတွေဒူးဒူးစဉ်းစားမနေဝင်တော့ပဲလေရှိရာကိုပြန်တယ်ကြလေတနေရာရောက်တဲ့ခါမှာတော်တိုးလာတဲ့များကြားရပြီးတနေရာမှတနေရာကိုချက်ပြေးသွားတဲ့မဲမဲတဲ့များကိုဝေရဝါလမ်းမြင်ကြရတယ်သူတို့ရောက်လာပြီးဘာမှကြောက်စရာမလိုငါတို့ရအောင်တားမယ်။မင်းတို့ဟာသူ့ကိုလေထဲရအောင်ခေါ်သွားကြ။ပြီးရအောင်အမြန်ဆုံးခေါ်သွားကြပြီးတော့ဟင်မင်းရောဘယ်လိုလုပ်မှလဲနေမောင်ငါတို့စိတ်မပူကြနဲ့ငါတို့အခြေအနေကိုကြည့်ပြီးတော့ကုန်းလမ်းကပြန်ခဲ့မယ်။တယ်လို့ပြောတော့မှကြံသုံးယောက်ကရွှေလေးကိုလေရှိရာကိုတဲသွားကြတယ်။သူ့လက်ထဲမှာလေးနဲ့များဘူးရှိတယ်။ဘူးထဲမှာများတန်ကဆယ်ချောင်းခန့်ရှိသေးတယ်။သိပင်ကြီးများပေါ်မှာတနေရာမှတနေရာကူးသွားတဲ့မြောက်လိုပင်ထိမှန်အောင်ပြစ်နိုင်လျာညာဆယ်ချောင်းစုပါကလုံလောက်လျက်မောင်ကျော်စောတီငမအောင်တို့သုံးယောက်ကရွှေလေးကိုပွေပြီးလေစိတ်ကိုဆင်းသွားတဲ့ခါနေမောင်ကတစ်ပင်တပင်အခွဲမှာကပ်ပြီးအချိန်လေးကိုကြည့်ရဲကြောမှာလက်ဆွဲတော်ဆလွေပါပြီးခါမှာတမြောင်ရှိရဲလက်ထဲမှာလေးနဲ့များကိုအစင်သိပ်ကင်ထားရဲမွန်းလည်းပိုင်းအချိန်ပြီးရှိသေးတော့လေမိုးတဖွဲဖွဲရွာနေတာကြောင့်ဝိုးတဝါဖြစ်နေရဲဒီအချိန်မျိုးမှာမျက်စီထက်နားအာရုံကိုပိုသုံးချကြရဲမျက်စိကိုလင်းလင်းထားပြီးနားစွန့်ထိုင်မနီမွေးမွေးမှာတိတ်ကိုင်းလှုပ်သွားတန်ကိုကြားရတယ်။သူအမြေပေါ်မှာတိတ်ကိုင်းချောက်တစ်ခုကိုမြေပြင်မနီမွေးမွေးမှာရှိတဲ့ခြုံပေါ်ရောက်အောင်ကော်တင်လိုက်တယ်။တိတ်ကိုင်းရောက်သွားတာနဲ့ခြုံကလှုပ်သွားတယ်။မနီမွေးမွေးမှာရောက်နေတဲ့ရန်သူကထိုနေရာကိုမြားနဲ့ပြစ်တယ်။ဝက်ကနေမြားဖြတ်သွားတန်ကိုခက်တဲတဲကြားလိုက်ရတယ်။ရန်သူအနေနဲ့နောက်တစ်ချိန်အစင်သိမပြင်ရသေးခင်မှာအပြင်ကိုဖျက်ကနေလဲထွက်ပြီးတော့ခြုံခွဲနောက်ဘက်မှာရှိနေတဲ့ရန်သူကိုမြားဖြတ်သွားတဲ့အတူညင်းညွတ်တဲ့တစ်ချက်သာကြားလိုက်ရတယ်။ရန်သူတယောက်အတွက်စိတ်အေးသွားရပြီဖြစ်လို့နောက်တစ်ညကိုရွှေ့ပြီးတော့အချိန်လေးကိုနားဆွင့်ကြည့်နေတယ်။ဘဝင်ကျေတဝိုင်းမှာထူးထူးခြားခြားငြိမ်သက်နေတယ်။အတန်ကြာတော့မင်းမွေးမှာစူးစူးဝါးအတန်တချို့ကိုကြားရလျက်လူအော်တန်မျိုးတော့မဟုတ်ပြီ။ကြည့်နေမှပဲတိချုံတစ်ခုနောက်မှာမဲမဲတရံကြီးထွက်လာတယ်။မျက်နှာကိုအဝတ်ကြီးအုပ်ထားလို့တဲတဲကွကွဲမမြင်ရပြီ။ထူးခြားတဲ့အချက်ကထိုရန်သူရဲ့လက်ထဲမှာမိသီးလက်နဲ့မှမပါပဲလက်ကာယချိကာယနဲ့တရင်တရံရှောက်လာခြင်းဖြစ်တယ်လူမဟုတ်ဘူးထင်တယ်များနဲ့စမ်းကြည့်မှပဲတလူတွေးမိပြီးတော့များနဲ့ထွက်ပြစ်တယ်မဝေးလာတာကြောင့်ပြစ်မဲ့ကိုထိတယ်များဖြတ်သွားတဲ့နဲ့ထိမှန်တန်ကိုသာမရှိမနာကြားလိုက်ရတော့လေအဟိညင်းညွတ်တန်ကိုတော့မကြားရပြီနေမမတော်မှနေတော်မှကြည်ပြင်းသူမှုပရလောကသားနဲ့ပတ်သက်ပြီးတိတ်မစိမ့်လာပြီသူနဲ့မနီးမွေးရောက်နေသူမှာဘယ်နည်းနဲ့မှအာမန်လူတယောက်မဖြစ်နိုင်မဲသိလိုက်တယ်။ထိုလူဟာရင်ဘတ်မှာစိုက်ဝင်နေတဲ့အများတန်ကိုငုံကြည့်နေ။ဘိုင်းကနေလဲကျသွားရမယ့်အစားစိုက်ဝင်နေတဲ့အများတန်ကိုသူ့လက်နဲ့နှုတ်ပစ်လိုက်တယ်။နေမောင်သဘောပေါက်လိုက်ပြီ။ထွေထွေစဉ်းစားစရာမလိုတော့ဘူး။ဒီလိုအန်ရည်မျိုးကသူ့မှာပါလာတဲ့လေးများဓာတ်ဆလုတ်တွေနဲ့တိုက်ခိုက်လို့မရနိုင်မဲသိလိုက်ပြီ။ဒါကြောင့်လေးနဲ့များကိုတိမ်ပြီးခြေဥတဲ့ရာကိုပြေးရလေတော့တယ်။ပြေးနိုင်မှအသက်ပေးလူမိသားဖြစ်တယ်။နေမောင်တယောက်ကံအားလျော်စွာအသက်ပေးမှလွန်မြောက်ခဲ့ရတော့လေမတတ်တာလားဗျ။
Tegolong, daya daya tu, siapa rancang segugatir? Ni mahu mewah niaga lo, jilo lode alamio, soye mupi ni cai. Pakai betul ubah senga, kongwai ni piopiai. Jauh zat macai sua, lu senjem hodau, lu dapat daya dapat pi ni lo piotan cai. Nabi, tu ente mana lu sah matawe, daya ni sah tarare. Jauh ngawin kore tu lai, tiap pi mabo. หัวเราะอะไรตัวอยู่ช่างงานเงียบดีเดียวแต่ยังแต่ลุตีเราลุเปียวไปเลยจนเราว่าตัวจะไม่ได้ยันซาลามเข้าเบาไปตัวจนเราจะลุเดียวก็ไม่ได้ยันลาลุลุอากูลุเกล้ายาละวะจ้ารอดาวกูเอจิลุลุมิวรินเน่ไม่ดูยาลีโบกังลีโบมาเลยไม่ช่างตาลุดูยาเลยแต่ที่เราท่าเสียท่าวะพี่นารักกูอาจิลุเกซามิวริมาไม่ได้ลุงเอริจิเบเอเชมกูจานเน่ น่าเลยจวนจีเน่ลูจีรีเน่จ่ายเงินบีแล้วจ่ายโปรแกรมเองพักเงียบอยู่อุบาเชงอ่ะตรีปีเลยนี่เลยเป็นนิมาชิอาโกมังจอยาลาเลยมังจอรอตัวยามาเลยโทนี่อาเบอันเนี่ยเก่งสานเนี่ยชัวร์พี่ยาวลาจ่าเลยไม่ใจยาริตต่อเอลานิมาอีตต่อไปจ่าเดชวิลี่อ่ะตรียานิบีละตรีอ่ะยานิบีจ่าเมอพี่ยาวเงินบีอ่ะแกยังกระเนี่ยพี่ยานี่เสียเสียข้อกูมาพี่มาบ่อารมณ์ยามาเสียเสียไม่ใช่อ่ะ แต่พอโยพงจีจ้ามาแล้วแกไปไอเดียวใช่ตัวผู้เล่ทุเรศเสือกูไปเรื่อยๆพี่ต้องใจนี่มาแดงเงี้ยเส้นนั่นเนี่ยเมื่อช่วยเลี้ยวขนาดเราและจีบาระงานว่าดีเจ้าหนุ่มน้ำเลยเราไม่ติวตู้จีอาระใส่เท้าเต็มเต็งเอาแต่เราพี่เราหนีมาเลยมันจะเนี่ยดูช่วยเลี้ยวเองไปกูทั้งหลายจ้าเลยตัวเองเอาได้ข่าวมาช่วยเลี้ยวมีบางอย่างมาแต่มีอีกเรื่องหนึ่งสาเสพบุบันนี่จะหายใช่ จ้าเนี่ยนี่มันเราเยาว์เด็กข้ามาเอี่ยนไปมาตัวมีแค่หน้าชีบีแต่ช้าตัวมีก็เอชีบมาทายสหพยนิจัยเอ็งดูเอ็งยิ่งสุดเลยแค่สีจะคู่ตาชาตาบีทุกแค่สีก็พอเจนฮาลูอารมณ์ยันยาร์นี่มันก็ช่วยลินิโอตัวบีนับผู้แสนจิลียาเจเจตาปูเนี่ยเล่ามาด้วยข้อน้องอะไรอดอมยันเนี่ยนี่มันดูมันนับผู้แสนจิเนเชงเพื่อกันเนี่ยมีหลงป่วยนาย มีอะไรน่ะพ่อสาวนี่เองนี่เนี่ยน้องเอาเต็มลมเข่าละน้ามาแก้จานเนี่ยเจ้าลูกย่อยช่วยลีตรีช้าลีอารมณ์นี่มาเนี่ยมันจอยลีไม่มาไม่อยู่ละโอ้นี่ดูตีเลยมาตีอยู่มีอะไรไม่มีเจ้าเอาไปพี่เราดีอยู่เพียงคนละเลยนี่นี่กางตัวของลูกปะโอ้เอาไปมาพี่ปุ๊บเอาจอยมาไม่เนี่ยเจ้านะเอาจอยเพียงบุบปีจ้าอีปะนี่นี่กางตัวเองเพียงบุบปีมาไหม นี่เราง่าจะมาตีเดียวเท่านี้ง่าดีมาเสียทายที่ว่าเราเต็มไปไหมตัวจ้าตัวจ้านี่เราตัวจ้าง่าน้ำมันลาจ้าเนี่ยจะรู้แต่เนี่ยจีเนี่ยเอาเท่าไหร่นี่มาดูเลยถือว่านี่มาท่ากันเอเอพีนช่วยแก้ใจไปเรื่องรู้จักเลยนี่มาช่วยเลี้ยงจีอาลาพงเป็นเผ่าโตง่าเจ็บย้อยเนาะตัวตีตัวบีเผ่าเนี่ยพี่ไหมมองจอจะอยู่เนี่ยแต่เนี่ยเปลี่ยวใจเข้ามาเผ่าโตตีทำมันตีเดียวแต่พออยู่กับพี่ใหญ่ขอพี่มาไปพี่ตีมาไป งั้นเราตัวอยู่เมียนตัวมาพี่ไหมไม่ไล่แค่มาเมาจ้ะเอ๋ไล่แค่บ้างไหมจะเลี้ยงงานเนี่ยตาตัวอยู่ชัวร์กูตัวจ่าเลยช่วยเลี้ยงเอ็มมาเราเชนี่ฮะสู้อันนี้เจ็บีน้าเชนี่เอาได้ข้ามาช่วยเลี้ยงมาก้าวสามเอเป้มาจากคณะท่าไทยนี่อาจารย์ตัวเมียเอ็มเนี่ยเจ็บมาเจ้าเทท่าตัวบีมีบุญนามาเจนี่ทำไมเนี่ยเฮียมีกูท่าสาเลี้ยเจ้าเทงอดูจีทามีจะโจโจจะโจโจเนี่ย สานี่แต่งจ้าลูกมีเก่งเพียตัวโนลาบีท่าตัวเรียกมาเมียดาวนี่ดีเน่แลนจีนี่เฮ็ดมีนี่เนี่ยมาเก้าตีไปเน่ทำไมเนี่ยท่าสานี่เฮาล่ะสาลูสาบ่ลีแต่งเข้ามาในเวียนเพียวเลยทำไมสาเราปูวิโยกัดดูมาบ่เนเน่ไปสาวตัวมีเอ๋โอ้เจ้าก็จ่ายมาเก้าชีตมีอากงสาจีน่ะนี่ก็หน่อยจุ้ยมาบ่ตัวมีเอ๋ลาล่ะเอจ่ายอ่ะโอ้ไม่ใช่มาว เจ้าก็เปลี่ยนตัวเจน่ะเฮ้เจ้ามีดอกจีมาเพ่เปลี่ยนตัวเจน่ะรู้เจ้าก็ดอกอะไรมาเป็นนี่เจน่ะไอ้ข้าไม่เคยเปลี่ยนตัวเจ้าจะเล่นเนี่ยอุดอจูปานโนบีเจน่ะลมเอวุนจาลูทันเศร้านี่ใจไอ้ข้ามาช่วยลีมาเอี่ยเรื่อยหัวนอนเลยไม่ข้ามีแต่มีเจ้าละเจ้าเก็บมาแล้วงาเจน่ะรอดอกอะไรมาตีวีพ่อเวลาบีเนี่ยดูเลยจะไปบุรุษเราจำเลยงาเราเอาปลาเราจำมาเลยนี่มันเราเสียตัวขอใจเลยลูกพี่ตัวเลย ตัวเปลี่ยนยาวหลายเช่นที่เราที่มาไว้สร้างยามาไปแต่เราเนี่ยเลี้ยงยาวเสียเลยพอได้แล้วไปอีเจนต่อไปเนี่ยสร้างนิจัย
ชวยเลียเลยก้าวสามไอเบยยี่แต่งจ่าไลขณะจ่าเราอุดรจ่าเราเนี่ยเชนิวก้าวทางจีไลเนี่ยเล่านี่เลยดอเมฆาเราเจ้าแดดตัวมุมยิ้มยามมือเลี้ยบาสีเหลือสุดดังนี่เลยนารณีนี่เลยไปเชนลามาดีมาเนี่ยมันจ่ารูปยานาเลยตัวเนี่ยจู่อัตงาเสจ่าเย่แขนลูจีเดาป่าไลกระร้องเปล่าอันต้นฮาบีสุดลอยเอจีเดาลงกูเลยรวยทายตัวมีมาอุบังกามีเพียเจอุบังกางาตบอยู่ชาวเย่ชาวอุจามานี่โพเลทูเซเลกูบีเลยอากูเลยนิมานุตัวขอลาลูไล่ลาจิมเพียเจนิมาแล้วมาเป็นชุยลินเนปัตเตเดเพียเพียจะชกูเพียวเปล่าเลยอุบังกางปาลาจังอุดอจอร์ลิมยามาเลยมยาสวาอาชิจาเลยเตยชาวเรนิยามาเจ้าเจ้าเลนเลนเนนิจ้าซิงอภอมยาเย้าลาลูวันตาอาเจลาติมิวเพียเจอุบังกางเนนิมานุเนียวเอ็งบอเจลาติโกมิโนชุยลียาเอียมามันท่าเบญาติองค์นี้จีเนี่ยแล่นจีนี่เลยอุบังกางอ่ะซี้หล่วยไอ้โกฉะพี่ลูนาจีนี่โกแก้แค่จีนี่เลยขณะจ๋าอุบังกางอ่ะตูมาละตะเผ็ดโกตุยซันจีโกชูรออไก่ไม่แข็งแม้ปุ๊ฉะเลยงาละโกไม่ไก่เนี่ยไอ้ขานีมางะนะเบ้มาวนပြောเลยชวยลีนีตะตาเยล่ะงารัวนีนีก้าวตั๋วอ๋อเสียอีเนี่ยซี้กุบีมุโลลีเนี่ยบะดูแลงาไม่ติอยู่งาแลบ้ามาผิดปูซี้มะกูจาเนี่ยเดี๋ยวโลลีตามามาเนี่ยပြောสุนี่နာဆုံးမိခင်ဖြစ်သူဟာချုံမော့ပြောတော့မှသူမကိုတွေးဆန်းခံနေဥပန်ကောင်ကအတန်ကြာအောင်တွေးဆန်းကြည့်ပြီးနှလုံးသားကြည်စီတစ်ခွက်တိုက်လျက်ဒီလိုတိုက်တဲ့ခါမှလည်းမတော့ပဲညင်းဆန်နေရကြောင်းအချိန်တော်ကြာအောင်ချုံမော့တိုက်မှတောက်လျက်စီးတောက်ပြီးတဲ့ခါမှအိပ်ပျော်သွားလျော်တယ်အဲဒီခါအိရှိခန်းပြန်ထွက်လာပြီးအချိန်တွေကိုမေးမြန်းပြောဆိုကြလျက်ဆိုင်ရဲ့ကျမသမီးလေးအတန်မှရှိသေးရဲ့လားဖုတ်တွေပါရဝင်နေရများဖြစ်နေမလားဆိုင်ရဲ့ဒီလောက်လဲစိတ်မပူပါနဲ့ဗျာအပြာကြည့်ပြီးတော့အပူပြင်းနေတာကြောင့်ရေကြောက်စရာတွေပဲတွေ့ရပြီးနှလုံးသွေးပြက်သလားဖြစ်နေလို့အခုလိုသူ့စိတ်ထဲမှာတင်ဆာမြင်စရာတွေအတိုင်းပြောနေလှုပ်နေတာပါတယ်လို့ပြောပြရဲအဲ့နောက်ကွန်းတရားရာဆိုင်နဲ့ယောဂါဖြစ်စဉ်တချို့ကိုပါပြောပြရာအဲ့ဒီခါမှနေမတို့မှာရွှေလေးအတွက်စိတ်သက်သာရကြလေသူခမရတော်ရင်းမှာတရေတဲ့စီတွေနဲ့တွေ့ပြီးတေဘေးနဲ့ဂျုံရတော့သွေးပြက်ပြီးတော့ပုံမှန်စိတ်မရှိတော့လို့အခုလိုဖြစ်နေတာပေါ့ဒါဖြင့်ဘယောကတော့မဟုတ်ပါဘူးเนาะဘယောကတော့ဘယောကပါပဲဒါပေမဲ့အမောင်ဘယောကအနောက်ရက်တွေကြောင့်ဖြစ်တဲ့ဘယောကမျိုးတော့မဟုတ်ပါဘူးဘယောကဘယ်နှမျိုးလောက်ရှိရလဲဆရာကြီးကျွန်တော်တို့ပြောပြပေးပါဘယောကဆိုတာတရေတစီဖုတ်ဆုံးကဝေးနှက်တို့နောက်ရက်လို့ဖြစ်တဲ့ဘယောကမျိုးရှိတယ်လို့လူတွေရဲ့အမောင်ဘယောကနဲ့မိမိစိတ်ရဲ့ဥပဒံဥပဒဖြစ်တဲ့ဘယောကတွေလည်းရှိတယ်ဟုတ်ကဲ့ဆရာကြီးတရေတစီဖုတ်ပြိတာတွေကတော့ဘူးကတ်ချင်းထောက်လန့်ချင်းအသက်အန္တရာယ်ဖြစ်အောင်နောက်ရက်ကြပါရယ်ဒါဥပရလောကသားတွေရဲ့ပယောကလို့လွယ်လွယ်ပြောကြရယ်ဟုတ်ကဲ့ဆုံးကဝေးတွေကတော့သူတို့အတတ်ပညာနဲ့ပြုစားကြရယ်အန္တရာယ်ပေးကြတာပေါ့ဆုံးတိုက်နှက်တိုက်ကဝေးတိုက်တရေတစီတိုက်တွေမှာအမောင်ပယောကကိုခြုံပြီးတော့ခေါ်ကြရယ်လူတွေရဲ့အမောင်ပယောကဆိုတာဘယ်လိုမျိုးလဲဆရာကြီးတချို့ကဒီပညာတွေကျွမ်းကျန်းကျင်ကျင်းမရှိပါပဲဈေးကုကြရယ်ရိုးရိုးယောဂါဖြစ်နေတာကိုလေပယောကလို့သတ်မှတ်ပြီးတော့ပယောကကုတော့မဖြစ်တဲ့နာတွေဖြစ်မတည်တဲ့နာတွေတည်ကြရတယ်တချို့တော့ရွာတွေမှာယောဂါဖြစ်တာနဲ့နှစ်တိုင်ဆုံးတိုင်ပယောကတိုက်တယ်လို့သတ်မှတ်ပြီးကျိုးနဲ့တုတ်ကရိုက်တာမတည်တဲ့ဆေးများပေးတာအသက်တည်ရတဲ့အဖြစ်ဆုံးများရှိရလူတွေကနင်တို့အိမ်မှာနှစ်တိုက်ထားတယ်ပုံနကတိုက်ထားတယ်နင်တို့ဆုံးပြူစားထားတယ်နင်တို့အိမ်မှာတခုခုမနေရလို့ထင်ကြီးနဲ့ပြောတာကိုမတည်တော့ယုံတဲ့သူတွေကလည်းယုံကြတယ်ဟုတ်ကဲ့ပါအဘူကြီးပြောစိတ်ကံရောင်ခြောက်ခြားဖြစ်ပြီးညဘက်ကံရောင်ခြောက်ခြားထလို့ထထမင်းဟင်းတွေထဆားတာမြင်ဖောက်ဝင်နေလို့ထင်ပြီးပယောကဆရာခေါ်ကူတော့အနာတကြားစေးကူတာတကြားဖြစ်ပြီးမသေးသင့်ပဲတေးကြရတယ်ရွှေလေးလည်းဒီလိုဖြစ်နေတာပေါ့နော်ဆရာကြီးမှန်ပါတယ်နောက်တစ်ချက်ကလူတွေကြောင့်ဖြစ်တဲ့ပယောကတွေတဲမှာမိမိကိုမိမိပြန်နှိမ့်ဆက်တဲ့ပယောကတွေလည်းရှိသေးတယ်ဒီမိန်းကလေးဖြစ်နေလို့မျိုးပေါ့ဘယ်လိုယောဂါမျိုးလဲဆရာကြီးလူတယောက်ဟာတိတ်ကြဖို့ကောင်းတဲ့ဖြစ်ပျက်တစ်ခုကြုံရတယ်ဆိုပါစို့အများဖြစ်တော့တရေတစီခြောက်လန့်ခံရတာမျိုးပေါ့အဲ့လိုခံရပြီဆိုရင်တဲစီကိုထိခိုက်သွားလိမ့်ရှိတယ်လေဝတ်တဲ့အမတ်တညာတွေကဒီကြောင်းတွေကိုမှတ်ထားလိမ့်ရှိတယ်ငငယ်ကတရေခြောက်ခံရတဲ့လူတယောက်ဟာအသက်အရွယ်ဘလောက်ကြီးကြီးနှစ်တွေဘလောက်ကြာကြာအဲ့ဒီအကြောင်းတွေကိုမမေ့တတ်ဘူးမှန်ပါတယ်အကြောင်းတိုက်ဆိုင်လာရင်ပြန်ပြီးတရိယလိမ့်ရှိတယ်နောက်ထဲကြောက်စရာကောင်းတဲ့ဖြစ်ပျက်မျိုးနဲ့ကြုံရရင်အကြအကြများမတွေးတော့တရေချောက်တာလိုပဲထင်တတ်ကြရဲဟုတ်တယ်ဆရာကြီးကျွန်တော်ငငယ်ကတရေချောက်ခံရတာကိုအခုတည်းမမေ့သေးဘူး
ညာပဲတယောက်တည်းရှိနေတဲ့အချိန်တဲ့ပင်လောက်တာမြင်တိုင်းတဲချောက်တယ်လို့ကြည့်ထင်နေရတာပဲတလုံးမောင်းကြဝင်ပြောတယ်ဒီမင်းလေးဆိုရင်တဲချီပြက်လောက်အောင်ကြောက်စရာမျိုးကြုံခဲ့ရတော့ပုံမှန်စိတ်မရှိတော့ဘူးတွေ့တဲ့မြင်တဲ့မြတည်းတဲ့စီတွေချောက်လန့်နေတယ်လို့ထင်နေရောမဟုတ်တော့ဘူးသူကိုယ်တိုင်တောင်မှတည်ပြီးတစီတည်းပွားရောက်နေပြီလို့ထင်နေပုံရတယ်အဲ့ဒါဘာကြောင့်ဖြစ်ရလဲဆရာကြီးစောစော
Ari khan ni mga wun pyo re. Janaru lo doya ma nire turi ha. Te ye te se rune dwe po po vi nisa mu shi le ro. Daku gu pye da ne. Song ka wii te se te ye nao shet de lu be. Tenda cha ra po siya ye. Da ro do ma nira. Myo ma nira ne ma saan wu ni ma ye. Do ma ve nini myo ma ve nini. Ati pi nya ma shi u. Bahudu da ne ba ino. Be niya ma ve nini. Di lo nao shet myo rine dwe cha ya ma be. Da lo pyo pya li re. Dabe shui liya po ma tai. Pien pye la nai tira po no siya ye. Mojo ate te yo wii me lai te. Pajang le suro, Mojo a mashwe leo te pata neta ni a zang wii piate. Se mu bua ne mao ya. Na te nao shetri mishiro wuzo ino, mu la apya yo ka uro, te yen ne ye lao gu bi yi, piao toa ma ba. Toza ka jare ka ma Mojo miena po ma, jina mu apyo yi gali miya shetan toa li e. Tamba chan yu a yi, chan piya pa ma, tamba chan yi shi e. Tama chan ka to e ma bi in te sao bi tebe miya ne ni re. Daku tu ta di ma, te ma shi re lo tama miya ma, ngā phen, ngā yui, ngā kho a lo ta lo cha ya bi, in u ta wanyu sao shao di a lo miu ro ma lo cha ya bi. Da cha e miya, tama miya ma, lu sao miya ta ya re. Ngā se yao yi, ngā kho tama miya ma uin se wu, li miya phi kien le bi ya re. Da lo a sao ma ta wa ka, ngā kho tama miya ka, in e tama miya dwe ma, ngā pa so miya gu phen si kho yu cha li e. แต่เมื่อเช้าเอ็มมาเลี้ยงสีตลอดอดเลยเจ้าเนี่ยเอ็มยังไปดูเพื่อจะเช็คมาเลี้ยงยามยาสีบีช่างพยาบาลมาไกด์ดอติดต่อเนี่ยช่วงนั้นดอมยาสีเอ็มมวยดีเยาเด็กขามางาผสมอารมณ์บอร์ดเนียมยาพิเศษเอ็มเนี่ยจะมาอาจจะตีกว่าบีนั่นหมายถึงที่มาเลี้ยบีแต่ว่าตัวว่าดูดูวิพิเศษเลี้ยงเนี่ยไกด์ดอติดต่อมยาจ้ามาแต่ว่าว่าแต่งสีเนี่ยช่างเนี่ยยามยาบีพิเศษเลย ยาวเนี่ยช่างเงียบยากูช่างว่ามาดาพี่ไปเจอเขาแต่แม่พี่บีช่างเจ๊จีมีอากูไปเจอเขามาเอ็มพี่เจ๊มีอาพี่โตเอ็มชี้เนี่ยมีอามาเลเจมีเลมียามีใกล้เป็นมีอามาชีเอ๋ใกล้มีอาพี่เนี่ยที่น้องพงศ์ตัวกุ้งใจมีอาเป็นพี่เจ๊ช่วงนั้นเจ้าตัวดีดอมยาชีเนี่ยมาชี้ใจเอ็มเนี่ยแต่แม่มางาผสมลาวยาเนี่ยเป็นพี่จ่าเลย มูอุจายาดียาวเด็กขามาเอ็นเดตแม่ยากูพ่วยไปทาร์เอ้โจมาวันอะไรยี่แม่กูต้องชอบีสวาสัยผิวเชนเลยพี่เต้ชนดงไปยาดีลูกคอร์เอสวาสัยผิวเอ้ดอเดรินแต่เรนจุยาดียาวเด็กขามาจะแม่เนี่ยเอ็มยากูจ้าผู้บีไปเลยจ่ายจะสามมูลายาวโดเลยกุยมีอาจุยมาเชี่ยแค่โดเมพี่ตาเจ้าเลยกุยมีอาจุยชี่จ่ายงาผสมยากาเชี่ยชี่ยาเอ็นเดตแม่ยาจุยงูเซนลายจ่าย ไอ้เนี่ยมันมาลายอันนี้จ้าเลยแต่แม่ยังก็รอหนูอยากดีสบายดีใช่ไหมแต่แม่ถ้าไม่ยี่กูพ่อทบีงาแพงใจเองอ่ะรอจะลำเข้าไปเอาว่ามาแต่แม่เสียท่าบีงาผสมเส้นบุอปาวะฉันท่าบีทบอปาวะมาเห็นใจมั้ยไปมีอาต้องพิวกาเส้นอะไรงาผสมยากูแพงสิอยู่ใจมวยอยากดีก็เลยกูมีอาตัวจะลายงาผสมยา อุตส่าห์ตาเปล่าไปมือกลัวสร้างอุปยาที่ยาวเจ้าขามาชาวมียาจวงอุปยาเส้นใจแต่แม่มียาเอจามียามาใจเลยมันนี่รอไปตาเจ้าเย่ทว่าเปล่าทาวีเส้นอะไรงาผสมยากูทางมันจะเช่นพี่เต้อากูขามาโรงาผสมมือมือแก่มียาพี่รอไปอ่ะมียาพี่แพนซีใจอินเดจิมียามาเลยแล้วงั้นด้วยจงเนี่ยแม่ตาเก่าเช่นเดียวกัน แต่ว่าวัยทุกชาติเส้นเจมุมยาเจ้างาอเมียวมีเสมียันเนี่ยยาชีเมไปแต่เชิงกูจูดินแค่แม่ไหนใจตัวเบียร์ได้เลยแม่เลยแต่เชิงอ่ะอินเดจีแต่เชิงอ่ะอินเยจีอินเดจีมาทุกแก่ตัวเบียร์สมุนยาในเมจีแค่เลยทุกลุงยาโกอเมียพี่จะไว้สาลุแต่แม่ใจหรือว่ามาเตะบอกเช้าในตู้ลุเทนจีในเบียร์สูแต่แม่ใจเลย อาเช่มาเนี่ยในบ้านเช่พี่ตาเจ้าเอ็นด้วยมาเมาเยี่ยมพ่อในเชวีเอ็นเดด้วยมาเมาในตัวเลยชินเอซีมีเอ็นเดลงทนหาเจ้าอะไรอย่างนี้เงี้ยชินีเอเดด้วยมาเราแต่ไม่ใช่เนี่ยตู้เดบิวต์มีชินีใจ
但没猜嘛，找他穿的路，鞋骨这块比这块倒高，没到你今年都这边面我掉钱来几年，我们得也不都来吃嘞。不然可远大，你们来吃吧。不如撇比第二嘞，下一看那台，水里两股泡油布多嘛，都落回来都要了吧。都话只能若先要那边，两股泡油多着了吧。八卦，好吧，只能若要多的钱嘛，两个泡比你吧比。我们家老家娘呢，别再不留意呢，你们娘在体表底下了吧？咱们产业招考单啊，不稳定的窟窿很出多里。咱们里老啊，不要多里嘞，学边要多把比。咱们里啊，咱们弟弟有些，但我有隔壁阿姨呢，辛苦你啊，这边搞那边路得人家嘞。哎，这个讲咱们产业嘛，这样就偏多哎。没有奶奶母娘呢，这边娘有距离，好也拉瓜，好把人些。但你毕业都啊，滴滴查查拉比多了吧？这路走来，我这不搞那不挂，那得紧，不会只不会讲去追下欧马不？咱们下一年呢咯，怕人口越来越多不？没得呢，怕别路来挂。今朝路交流，哥们离家这些，都是地产的老地产比比，这条卡短人，都是那别的那偏人玩的。这条路真没有这样嘛不挂？阿古路在南岭没水对面是你啊，每年路被塞着，阿老没有电力啊。老家来朝内讲了，伢内提昂没变来路，阿古路偏阿瓜，只能当买买的下伊。老的姐嘛，咱们用偏些吧。三头嘛，大包有长牙大偏鼻，这样的裤裆对路苗娃偏内穿，但不穿腰拉鼻，苗内西裤鼻阿嘛，表根多来卡，但不穿一天嘛，那要这边看内穿皮的。这个啥人阿龙我老鼻你啊，你忙好啦，好吧，都叫我们来提阿嘞，都阿长提阿耳朵偏阿没。咱们一家人都落落没撇掉，五百多年来，俺都照顾那小昂，没嫌老样没。没弄俺开那张毕业昂的老照片，谁查我谁？咱们参加了刚这边面啊，毕业样没，谁谁面我这口钱比较便宜嘞。别白嘛，俺们一面个父母得提前加油你这边。老板也面嘛咯，谁五百刚也孤单被木长，水里也有个青年嘛嘞，他打表给哪里？咱们偏要搞到战斗比，谁讲偏的不要搞面搞着更多哩？水里搞着得里没亚生啊，都嘛偏木开的讲面我们低着比。水里苦了，青年偏搞哪路？阿龙问哪里咋的路？阿表叔搞着毛脚问偏的，你忙来问表表哎。你苦了得偏先归家啦，毛脚结束这样没？都给了苦了，就偏要拿给啊。这路大大偷偷偏问表表呀，水里个先偏个里呢，毛脚进你哩。学历没完名个咯，后一辈嘛都没撇多嘛，留一代没需要呗。跑完你的路，听在阿妈，阿哥该到去那边搞那卡嘛。伢嫂问大你在，阿妹到这路撇下去嘛。如果不要搞，我要闹些钱找你撇别。阿钱嘛，这撇撇呢，空手多呀。十八等米钱哦，要开车皮，莫搞了，总对开的闹些娘妈嘞，闹太爸妈吱吱喳喳没撇着路，一时时撇多在。但不像那不得的张面过来，美美表表偏多咋哩？哎，老板嘛，五万港股大白路，水里也小看面嘛嘞，表跟大个里边。毛着啊，闺女找哪找？你妈家里嘛，我要上月边呀。毛着那水里路，一切也嘛嘞，一身皮大个咋哩？等你妈了，年龄上去嘛，就路去乌木厂里嘛，毛头一切皮蛋咋路？就嘛事业路面，这一定要多咋样哩？就路去硬要到乌木厂啊，就张表表哎。这个呢，咱们参与啊，越路基什么城啊？俺是过年找那啥的上，不来的，爬的那边。都说越谁家大走大路，老阿伯奶奶路挨的路边不过年找哪位？什么城的呀？第二个找谁？第二个过年别人家说，第二路阿伯奶奶路挨的路边也没。越都要大面个，第二面呢？第二几年在？这里老妈这里啥的都免费路，这时候妈妈多难加呗？我们家是表的。那的苦啊，都是说嘛，路不挤的苦，谁来路？啊，路配啥子上来报答的？啊，路大家咯，都是说应得挤，但不拆没？哎，是啊，家里看你忙得累吗？伢说谁问啥多家里？但不拆啊，真的得看路挤不累些？今年到不给伢阿娘背，三背的吧，太没路表等家的。路阿背多没多累过嘞，多阿背啥啥呀呀，单位有爱看没路表的，给多阿娘没路挨的表家。哎，看你们忙着扫地，我们俺都累要个，俺也是也背来家里，只能都累要多没。
သူတို့စရင်ပြီးတဲ့ခါမှာနောက်မှလူတချို့လည်းစရင်ပြီးကြရာဆယောက်ခန့်ဖြစ်သွားလေ။နောက်တနေ့မနက်ပိုင်းမှာလေတစင်းနဲ့တံပချိုင်ရွာကိုသွားကြလေ။သူတို့နေတဲ့ဖလန်ခုံရွာမှာတံပချိုင်ရွာရောက်အောင်တကံမြစ်ပတ်မှာလှည့်သွားရလို့မွန်လယ်ပိုင်းချိန်လောက်မှာထိုးရွာကိုရောက်သွားလေ။တို့ရောက်ရောက်တာနဲ့ရွာလူကြီးစမုံထိုင်တဲ့အိမ်ကိုသွားပြီးအကျိုးချောင်းပြောပြတယ်။အော်ဖလန်ခုံရွာကဥမွန်ထော်လွတ်လိုက်တဲ့လူတွေကိုလောလောဆယ်ရောဒီမှာပဲနားကြအောင်ခဏနေထမင်းစားဖို့စီစဉ်ပေးမယ်။တယ်လို့ပြောလို့စမုံထိုင်တဲ့အိမ်မှာပဲနားကြလေ။အမန်တော့နီမန်တို့လိုက်လာတဲ့ရွေချက်မှာတမချိုင်ကိုနီနီကက်ကက်လေးလာပြီးသူ့အကြောင်းကိုစုံစမ်းချင်တာကြောင့်ပဲဖြစ်တယ်။ရွာလူကြီးအိမ်မှာတခြားရွာမှာလောက်အားပေးမဲ့သူတွေရှောင်းနေနေသူများရှိတယ်လို့နောက်ထပ်ထက်ရောက်လာတဲ့သူများလည်းရှိရဲ့တယ်လို့ရောက်လာသူများကိုတနေရာထဲမှာထားခြင်းမဟုတ်ပဲရွာကအိမ်များက၄ယောက်တစ်ဖွဲ့၅ယောက်တစ်ဖွဲ့လာခေါ်သွားပြီးကိုယ်စီစဉ်တဲ့ကိုချက်ပြုတ်အဲ့ခံချခြင်းဖြစ်တယ်အတန်ကြာတော့ရွာလူကြီးကမေးရဲ့ဖလန်ခုံရွာကဘယ်နှယောက်လဲ၁၀ယောက်ပါ၅ယောက်စီနှစ်ဖွဲ့ခွဲပြောအဲ့ခံကြွေးမွေးမဲ့အိမ်တွေကိုလိုက်သွားကြပါတယ်လို့ပြောလို့နီမန်တို့လေရောက်ပြီးတခြားတယောက်ကိုပါခေါ်ပြီးငားယောက်ဖွဲ့လိုက်တယ်။ထိုအချိန်မှာပင်နီမန်တို့အနီးကိုအမျိုးသမီးတဦးရောက်လာတယ်။ဒီအဖွဲ့မှာကိုနီမန်ဆိုတာဘာသူလဲ။ကျွန်တော်ပါပဲ။ခြေလိုက်တော့အမျိုးသမီးကရုပ်ရည်ချော်မော်ပြီးဖြက်လက်တွက်လက်ဟန်ရှိရဲ့။ကိုနီမန်တို့အဖွဲ့ကကျမတို့အိမ်ကိုလိုက်ခဲ့ပါရှင်။တယ်လို့ပြောပြီးခေါ်သွားလို့နီမန်ပါဝင်ငားယောက်တစ်ခွဲကသူ့မနောက်မှာလိုက်သွားကြတယ်။ရွာလေရောက်မှာဓဏိမိုးပြင်ကအိမ်ကြီးတစ်လုံးရှိပြီးထိုအိမ်ကိုခေါ်သွားလေ။အဲ့ဒီအိမ်ကိုရောက်တဲ့ခါမှာထိုအမျိုးသမီးကပဲနေရာထိုင်ခဲချပေးပြီးစားတော့ဆရာများစီစဉ်ကြွေးမွေးရဲ့သူမစီစဉ်ပေးပြီးတခြားမိန်းကလေးအဖော်များကဝိုင်းဝန်းကူညီပေးကြခြင်းဖြစ်တယ်။ထမင်းဟင်းများမှာတောချက်ပင်ဖြစ်တော်လဲအဆက်အဟက်ကောင်းလာတာကြောင့်ကောင်းမဖော်တဲ့စားတော့ကြရဲ့ထမင်းစားပြီးလို့လက်ဖက်ရည်ကြမ်းဝိုင်းရောက်တော့မှတဦးနဲ့တဦးမိတ်ဆက်ရလေ။ကျမနာမည်ကမြဝင်းသူလို့ခေါ်ပါရဲ။ဒါကကျမအတော်ဒေါ်မင်းစားပါ။ဒီအိမ်မှာကျမတို့နှစ်ယောက်ပဲရှိပါရဲ့။ဟိုမှာဝိုင်းလုပ်ပေးကြတဲ့မိန်းကလေးတွေကတော့ရွာထဲကအကူအညီခေါ်ထားသူတွေပါ။ဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်။ကျွန်တော်နာမည်ကနီမာ၊သူကမောင်ကျော်၊စော်တီငမဲအောင်၊မောင်ရွှေဝါတို့ပါပဲ။ကျမတို့ကလည်းတွေ့ရသားတွေနဲ့အခုလိုမိတ်ဆွေဖြစ်ရတာဝမ်းသာပါတယ်။ဒါထက်ကိုနီမာတို့ကလှူအားပေးပွဲပြီးရင်ရွာမှာအလူကြီးရှိသေးတယ်။အလူပွဲပြီးမှပြန်ကြမှာမလား။မြဝင်းသူကတွက်လက်စွာနဲ့မေးတယ်။ဟုတ်ကဲ့နေမယ်ဆိုနေလို့ရပါတယ်။ဒီမှာတော့တဲခိုစားသားဖို့ဘာမှအားနာစရာမရှိပါဘူးရှင်။ကျမတဘောကတော့တနေ့တစ်ခါဆိုတော့လေအလူဝဲပြီးမှပဲပြန်စေချင်တာပါပဲ။တယ်လို့ပြောလျက်တယ်လို့ပြောဆိုနေကြသည်မှာနှစ်ပေးမှထိုင်ပြီးပြောင်းဝက်စီးဘောလုပ်ကြီးကိုမီးတရေရေဖွာနေတဲ့တော်မင်းစာကတခေါ်မှဝင်မပြောပဲနားထောင်နေတယ်။နေမှာကတော့မြဝင်းသူနဲ့စကားပြောနေမှာတော်မင်းစာရှေ့ရကိုမကြာခဏအကဲခတ်ကြည့်နေရဲ့။ဟုတ်ကဲ့ကျွန်တော်တို့လည်းຫນွေဘက်အလုတ်သိမ့်မရှိတဲ့အချိန်မျိုးဒီမှာဝိုင်းကူရင်းနဲ့နေမယ်လို့စဉ်းစားထားပါတယ်။ဒါမဲ့ဒီကနေတိုင်းစားတော့ရင်အဆင်ပြေအောင်စင်စင်ပေးပေမယ့်ရက်များတော့တင်းမမလားလို့စဉ်းစားမိပါတယ်။အားနာစရာမလိုပါဘူးကိုနီမောင်ရဲ့။ကျမတို့ရွာသားတွေကဖော်ယူတတ်ပါတယ်။အဲ့တဲ့မလိုက်တောင်မျောနေတတ်တာဆိုတော့သဘောကျသလောက်နေနိုင်ပါတယ်ရှင်။မြဝင်းသူကပြောမျိုးရွှေရွှေဖော်ဖော်ယူနေပြောရာမငင်းတာအောင်ဖြစ်သွားလျော်ရဲ့။ညနေပိုင်းအချိန်မှာညနေပိုင်းချိန်မှာရေကတာဖို့ဖို့အတွက်လှုပ်အားပေးဖို့အနည်းဘဝင်းချင်းရွာများမှပင်ရောက်လာကြလေ။အဲ့ဒီထဲမှာပိုကလေးမြစ်တစ်ဖက်ကမ်းမှာရှိတဲ့ကျွန်းချိုကြီး၊ကွန်တီချောင်း၊အလဲချောင်း၊ထိတ်ချောင်းအစားရှိတဲ့နေရာများမှလူများပင်ပါလာကြလေ။ထိုနေရာများမှာတော့သိပင်ကြီးများရှိနေသေးပြီးရွာစုကလေးများအဖြစ်နေကြခြင်းဖြစ်တယ်။တခြားမှာရောက်လာသူရွာသားများကို၄ယောက်၅ယောက်တစ်ဖွဲ့ခွဲပြီးရွာကန်များကခေါ်ယူကာကျွေးမွေးအပ်ခံကြတယ်။ထိုညမြဝင်းသူတွေအိမ်မှာပင်အိတ်ကြရတယ်။ထိုညမှာမြဝင်းသူနဲ့ဒေါ်မင်းစာတို့ညောက်ပြင်းတခြားမှာဝိုင်းကူဖို့မိန်းကလေးညောက်တို့သာရှိပြီးယောက်ျားသားတူတူတောင်မှမတွေ့ရဘဲငါပဲရောက်တော့မောင်ကျော်အတူတူပြောတယ်။နီမမြဝင်းသူဆိုတဲ့အမျိုးသမီးကိုမင်းဘယ်လိုထင်တယ်လဲ။အခုမှတွေ့ကြတာဘယ်လိုထင်ရမှာလဲ။အခုတွေ့မြင်နေရတဲ့အချိန်ဒီတိုင်းပြောရရင်မြဝင်းသူကချောတယ်။သဘောလည်းကောင်းတယ်။ဖော်ရွေတယ်။အဝတ်ကြီးတယ်ပဲပေါ့။ဒါပြင်ငါတို့ဘောမှာအရေးပေးလွန်းနေတယ်လို့မထင်မိဘူးလား။နေမှာတစ်ချက်ပြောလိုက်တယ်။မရလေ။ကိုလိုရာကိုဆွဲပြတွေးနေပြန်ပါပြီ။သူတို့ရွာဧည့်သည်ဘောမှာဖော်ယူချင်တာလေဖြစ်မှာပေါ့။ငါထင်ပြောရင်တော့အခုမှတွေ့တဲ့မဲဘောမှာပိုပြီးဖော်ယူနေသလိုပဲ။နောက်ပြီးဧည့်သည်တွေအများကြီးတဲမှာမင်းနာမည်ကိုမေးပြီးတော့ခေါ်လာတာရောထူးခြားတယ်လို့မထင်မိဘူးလား။မောင်ကျော်တွေ့တွေ့ဆဆပြောလိုက်တဲ့စကားမှာနေမှာတွေ့စမ်းစားစရာဖြစ်သွားလေ။တို့စကားကြားတဲ့အခါနီမောင်ကစဉ်းစားနေရဲ့စိတ်ထဲမှာလည်းတွေးနေမိရဲ့
mau jawab juga leh, hau dah be. Tu nengah ni ya, aku di jama tu ibu cara. Tu angan ni mau bati ni ye. Nabi ngaruk upai guma jubi korai so, sana siapa? Oh, dah leh tetap me tu ikhwan ni leh pi ma ba. Terus si nabi pi pi si seni sesa nama usoin, si nana ni wei nana pi tuan ni. Terus tu ni mie. Ni ma, bahari sana ni leh. Oh, eh, bahari sana bau gua. Terus pi ambil aje. ไอ้น่ะมันได้เล่นได้ขามาเราอาไปบูด้วยตัวใจมีพี่เราซอซอไอ้พวกเปลี่ยนใจเลยแต่แม่นี่มามาไอ้มาเปลี่ยวไปสิเลยตู้ด้วยยามมันยังเว้นตัวไอ้พวกยี่ก้ามันจะขนาดเท่านี้อะกูมาเป็นด้วยใจดีสุดสิกามูตู้มาเมียนาลิโอมันมาเท่ๆมีอย่างนี้มีเลยจะชาตุมีไอ้นี่จ้าตัวเลยไอ้มาเปลี่ยวไปเนี่ยตู้เจ้าหนูด้วยนี่มีเลยอะตอนนี้เนี่ยจอมาไอ้เปลี่ยวตัวเลย จะส่งเดียวกันแล้วลงนู้นไล่ตาเจ้าเปลี่ยนนู้นไล่จีไล่จอตู้นี่ไปมาลูดิอาเช่นนี่ตีกูด้วยอะไรจะช้าผมยาวเดียวมามาด้วยอะไรจ้าจังก็อยากจะท้าทายไล่เจจีไล่จอตู้ก็ลงเอาวันไหนจีชงท้าเลยเนื้อตัวมีเดียวพี่แม่โน่ตีอะไรขยับไปดูเลยงาจะช้าตู้มาเหอะปุ๊บเต็มเลยเฮ้งาในนี้ด้วยเช่นเราสร้างเนี่ยโดนจับไปป้าจังสร้างเนี่ยเลย เนี่ยงานเราลงงานเดียวน่าเสียไปได้หรือเปล่าจ้าเจ้าเนี่ยลูบีมามาทารอเต็มไม่ไหวขอตัวยังไหมขมยาขอเชิญเลยขอโบเจ้าก็รอประตูบ่มามาเก้าหน้ามาเลิกแค่เดียวเนี่ยงานเลยเที่ยวลาโบอัดโต้ก็เลยสร้างอะไรอากูรอเต็มไม่เจาะกุญแจอัดเลวเลี้ยวเช่าลายไปมาเด็กงานเมียหน้าติดใจจีสันจะเลยพี่อวีแล้วก็เมียหน้าโบมาพงทารอุ้ยแม่จิ๋วแลมพี่อะไรเฮ้ไอเมียหน้ามาจะทำเขาไปเมียเว้นตัวยังเมียหน้าเป็นพี่เลย เฮ้แม่แม่เป็นอะไรอากูรอเจ้าตัวบีมาเหรอจะเลยพี่นี่มาไปตู้มาเนี่ยนะฮะเช่นเช่นยกจีพี่เอาเลยตัวบีจะไม่พยายามเนี่ยปมมันแทนจีพี่ลาลีอะไรแม่งานน้ำลาเนี่ยตัวเดี๋ยวเอาให้แม่เลยเฮ้นี่มาพาริยาวเนี่ยเลยนี่เป็นน้ำมาเหมือนจะเล่าโน้ตเลยจอมาไอ้ยามาพี่โน้ตลาลีแม่โน้ตลาบีละเอ้โน้ตบี มองกามาเลยอ๋อเอ็งแม่สุริแม่นี่ยังเข้าละอีเข้าเจงานเลยไม่กันเลยไอ้พ่อตัวเราเอ็งแม่แม่นี่ยากกว่าเอ็งแม่แท้มาโดนแม่สาสวยไม่มาจิ๋วด้วยนี่อะไรตัวส้มมาจีเนี่ยโดนดูเลยเนาะเอ็งแม่แท้มาโยเจ้าเสียก้าวเลยดากว่าจ้าแท้แม่ปาริมาเนี่ยเลยเอ็งแม่แท้มาพอดูด้วยอะไรเลยมีเอาเว้นตัวมีเอาเว้นตัวเอ็งแม่แท้โยชอบอะไรละไม่ชอบตีแม่แม่น่ารู้เจ้าเสียก้าวเนี่ยปมมันแต่เรื่องจีมิวเนี่ยด้วยอะไรอะไรเลย เนี่ยตาดูดีๆสังขารเปลี่ยนใจมันไม่มีมาคุยห้องแต่เนี่ยจ้าอะไรจังสังขารเปลี่ยนใจโอ้ใช่ปีน่าสนใจไหมคุยห้องแต่เนี่ยก็จะพี่เป็นนี่ล่ะเดี๋ยวสิเลยนี่มันก็เนี่ยมาท้าปีห้านี่เดี๋ยวเปลี่ยนใจมาเปลี่ยนหัวช่างจีไรเจอ่ะมาเยี่ยมยาพงท้าต่อเลยแล้วยังก็วัวด้วยสิเนี่ยเอาไว้ว่ามันมีอะไรเนี่ยมาคุยห้องแต่ใจเนี่ยไปกูแล้วจีเนี่ยเจ เองอันนั้นเป็นมาแม่แม่แต่เดียวเช่าลาติโอด้วยอะไรมาเจ้าว่าเล็ดดูพี่อพยาเลยเจ้าไปเลยเอ็งแม่แท้มาด้วยเลยเต็มไม่แน่หรอกดูเนียไปเฮ้มาเจ้าอาเมียลองคิวตัวเลยเจ้าเนี่ยรู้เลยโน่ลายยำละมโนเนี่ยชินิจิไลโอเม่เจ้าเลยพี่อพยาชินิจิเนี่ยเซ่แม่แม่แต่เดียวเองอันนั้นเป็นมาชีเอติเป็นยี่อามาเชตันตัวเลยขณะจ้าเราเองด้วยมาเอาไว้แม่จีเช่าท้าตัวเดียวอพยาเอาทัวตัวไปทัวตัวไปเอาคู่ตัวเลย ทวดที่เป็นอาหม่ามยังกุ้งหรอมันยาหรอปีเช่นเดียวกับเรามาสาวๆไอ้ยี่เมฆาเองเดี๋ยวพี่เอาเวลาไปที่เป็นอาหม่าเจนี่เนี่ยแม่แม่แต่เรื่องจี้อาลาเลนจานเปลี่ยนตัวหรืออะไรนอกจากเราทุกๆจ้าจ้าป้ามันไม่ดูยาหรอปีเชี่ยกระดาจู่เอ็นยามาช่วยเชี่ยไปเจ้ามาพี่เต้แต่แกมีมามวยอดีมาจะลาเรื่องงานยาแล้วก็จะมาเว้นสิบวัวจ้าสีทาเลต้าอยู่พี่เต้หนูอดีเอาเด็กขามาเชี่ยทุกเด็กเอาเปล่ามา จูบเอาตัวเรียมยาโก้เปลี่ยนผู้จ่าเจมิพี่เต้แต่ไม่ใช่ยามายาลูจีสมองแท้มาสั่งยีเก้ามือบีป้าวันเจนเดวายชียามยามายาลูจีมีอะไรเลยสั่งยีเก้ามือดูพี่เต้จะใช้ยามยามาเจ๊กี้สาวโบราณเลยอาจจะเดียวกุญยีปีจะดูพี่ลูตัวยามากุญยีลูอินเลยจะใช้ยามาลายกุญยีจ่าเจมพี่เต้จ่าเปลี่ยนสมองแท้มายูว่ามาแต่สั่งยาสุยามยาเนี่ยสั่งยีเก้าเดียวตัวเชงอ่ะมีว่าจูบบ่ติดดอมยามาจีโซเมมูนีจ่าเรตั้งเจนตุยามาเนี่ยเลยเส้นยี่ห้าปังดินจะ
ဒါကြောင့်တောင်ကျန်းသူများချီဆိုင်စခန်းချတဲ့ပြင်တွေတည်တော်များနဲ့မဝေးတဲ့နေရာများမှာနေထိုင်ကြတဲ့စမုံထံတို့လိုလူများပေါ်တောင်ကျန်းသူများနဲ့အဆက်အသွယ်ပြုလုပ်နေချိန်မှာအစမ်းတကြေတော့မဟုတ်ပါချေအခုလည်းစမုံထံရဲ့ဆက်ဆံရေးကောင်းမှုမူကြောင့်ဒီမတို့ပါဝင်တခြားရွာများမှာလှုပ်အားပေးမဲ့သူတွေရောက်လာကြလို့တပြောတပါဖြစ်နေကြတယ်။ ရွာခန့်များလည်းအစာပြေစားတော့ဘူးတအိမ်တမျိုးနဲ့အစားတော်များလာရောက်ပို့ပေးကြတယ်။ရွာခန့်အမျိုးသားများကရှေးကာတာဆေးရမှာဝိုင်းကူနေကြသလိုအမျိုးသမီးများကအစားတော်များကျွေးမွေးဖို့အတွက်တာဝန်ယူပေးကြတယ်။အများဖြစ်တော့အကန့်ကျွေးမွေးရေးကိုတာဝန်ယူပေးကြသူများမှာရွာခန့်မိမပြိုလေးများပင်ဖြစ်တယ်။အခုလိုအခွင့်အရေးမျိုးမှာတနေ့တစ်ခါနှစ်ခါထက်ပိုမရပေ။ရှေးကာတာဖို့တဲ့အချိန်မှာတခါ ရှာမအလူတန်းရှိတဲ့အခါမျိုးမှာဒါတခြားရွာမှာလာတဲ့လူပြိုလူရွယ်များနဲ့တွေ့ဆုံကြခြင်းဖြစ်တယ်။တခြားအချိန်ဆိုပါကသူ့အလုံးနဲ့သူကိုယ်အလုံးနဲ့ကိုအခုလိုတွေ့ကြဖို့အချိန်မရှိကြဘူး။လူပြိုပြိုတို့မှာအခုကဲသို့တွေ့ရတဲ့အချိန်မျိုးမှာအစွန်ထုတ်ကြသူများလည်းရှိတယ်။အဲ့ကန်ကျွေးမွေးတဲ့အဖွဲ့မှာမျက်ဝင်းသူတို့လည်းပါလေ။မျက်ဝင်းသူကတော့၎င်းတို့အိမ်မှာတဲနေတဲ့နေမောင်တို့အဖွဲ့
ထိုနယ်တကျောမှာသူ့မျိုးကြားဖို့ကြတော့လေတချို့ဟာလူကိုမမြင်ဘူးမတွေ့ဘူးကြောက်အခုကဲတော့ရောက်လာတဲ့ခါမှာလှုပ်လှက်စအလုပ်များနှာပြီးကြည့်သူကကြည့်ကြတယ်တန်မချိုင်ဆိုတာအဲ့လူပေါ့နမဲကတော့အတော်ကြည့်ရဲ့ရုပ်ကတော့တရေတပတ်အတိုင်းပဲသူတို့လည်းပြောပါကွာကြားသွားပါဦးမယ်တန်မချိုင်မှာတရေမွေးထားတာတွေရှိရလို့ကြားတယ်သူ့ကိုတရေနဲ့တူတယ်လို့ပြောလို့တရေတွေလွတ်လိုက်မှပြေးပေါက်မရပဲနဲ့ဖြစ်နေဦးမယ်တလူချင်းချင်းတူတူတိတ်ပြောကြတယ်တမချိုင်ကတာပေါင်ရိုးပေါ်တက်လာပြီးရွာလူကြီးစမုံးထန်နဲ့အတန်ကြောင်စကားပြောနေသေးတယ်။ဘီမလှုပ်အားပေးနေသူများဘက်ကိုလှဲ့ကာအတန်ကြည်တယ်နဲ့ပြောတယ်။ကျိုးတို့ရွာခုလိုလာရောက်ကူညီကြတာကျေးဇူးတင်ပါတယ်။ဒီအတွက်ကျိုးကလည်းခမရတို့အတွက်ကျွေးမွေးအခမ်းအရေးကိုတာဝန်ယူပေးမှာဖြစ်ပါတယ်။ဟေးတချို့ကဝမ်းသာစွာအော်လိုက်ကြတယ်။ဒီကနေ့မနက်စာကိုကျွေးမွေးဖို့ဝက်တကောင်ချက်ဖို့ပေးထားပါတယ်။ညနေစာတော့ကျုပ်အင်းကထွက်တဲ့ငါးနဲ့ချက်ကျွေးပါမယ်။ကောင်းပါတယ်ကောင်းပါတယ်ဒါပြမနှက်ဖြန်ဆိုရင်ကျုပ်လူတဲ့အလူပွဲလေစတော့မှာဖြစ်ပါတယ်အလူပွဲမှာပုဂ္ဂလိမျိုးမှာဖျားပုံမျိုးကအငိတ်ပွဲနဲ့ဆိုင်းပွဲတွေလည်းထဲ့သွေးအောင်မှာမို့တရားမဲဆွေများမပြတ်မကွက်ကြာရောက်ခဲ့ကြဘူးတခါရဲပဲဖိတ်လိုက်ပြစီလာရမှာပေါ့ဗျာဒီလောက်ကြီးကျယ်တဲ့အလူပွဲမျိုးကိုလက်လွတ်ခံလို့ပဲဖြစ်ပါမလဲဒါထက်အကျွေးမွေးရရောဗျဘာတွေကျွေးမှာလဲမင်းမွေးမှာလူတယောက်ကထားမေးလိုက်တယ်ဟဲရတော့ကောင်းအောင်စင်မှန်ထားပါတယ်ဝဒါဟင်ငါ6000ကျော်ငံပြာရီချက်တရဲချင်းတုပ်ဆက်နှမျိုးဟင်းကြုံနဲ့အဝကျွေးမယ်ဗျာပဲနဲ့လေကောင်းပါဗျာသိကောင်းတာပေါ့ကြားရတဲ့တင်တရေယူလာပြီပြောဒီလိုဝမ်းသာအာရပြန်ပြောကြလေအဲ့နောက်တမချိုင်ကပြောရင်းဆိုရင်ညီမတို့အဖွဲရှိရာဘက်ကိုရှောက်လာတယ်မောင်ကျော်ကညီမကိုမတိမတာမျက်ရည်ပြလိုက်လေဖလန်ခုံကျွားကလာကြလားဒီလိုအနာရောက်တော့မေးတယ်ဟုတ်ပါတယ်တဲခိုစားတော့ရတာအဆင်ပြေကြရလားဖြစ်ပါရဲ့အလူပွဲရဲ့အထိနေကြမှာမဟုတ်လားနေအိုးမယ်လို့တော့စိတ်ကူးထားပါရဲ့နေမောင်းမတိမကြပြန်ပြောလေတမချိုင်နောက်မှာဆန်ထွန်းနဲ့ပထန်တို့နဲ့ပါလာကြပြီးဆန်ထွန်းကမောင်ကျုံမျက်မှောက်ကျုပ်ပြီးကြည့်နေလေစိတ်ကူးမနေပါနဲ့ကွာအလူပွဲပြီးတဲ့အထိတော့နေကြပါဦးငါလောက်တဲ့အလူပွဲမှာလူများမှပြောတာကွာငါတို့ရွာမှာပြောစရာတွေရောမင်းတို့စိတ်ဝင်စားစရာတွေလည်းအများကြီးရှိပါတယ်နေပြအောင်နေကြပါဦးတယ်လို့ပြောကတချိုက်ပြုံးလိုက်လေ၎င်းအပြုံးမှာကြောက်စရာအကောင်းတဲ့အပြုံးမျိုးဖြစ်တယ်။အဲ့နောက်တမချိုင်ကတခြားနေရာများကိုဆဲလျှောက်သွားလေ။အဲ့ဒီခါမှာစောတီနဲ့ငမရကပြောတယ်။ဒီလူကြီးကြည့်ရတာတခုခုအကောက်ချံပဲပုံမျိုးပဲလို့ငါထင်တယ်။နောက်ပြီးနောက်မှပါလာတဲ့သူကငကြော့ကိုကြည့်နေတဲ့အကြည့်အရလေ။တိတ်မဟုတ်ဘူး။ဝန်ပလူရသားကောင်ကိုကြည့်နေတဲ့အကြည့်မျိုးလိုပဲ။အဲ့ဒီခါမောင်ကျော်ကအခက်တူတူပြောတယ်။ငါဒီလူကြီးရဲ့ပုံတရင်ကိုမြင်ဘူးနေတယ်လို့ပဲ။ရွှေလေးသားကိုနှွန်ထဲမှာမြုပ်နေတာသူပဲလို့ထင်တယ်။အဝနဲ့ကြီးခြုံထားပြီမဲ့သူ့ရဲ့ပုံမှန်တရေကမြင်ရတာနဲ့သိတာပါတယ်။ဒီတော့ငါတို့ဘယ်လိုလုပ်ကြမလဲ။အလုပ်ပြီးရနဲ့ပြန်ကြမလား။ဒါမှမဟုတ်သူ့အလူပွဲရက်မှာနေကြအောင်မလား။စောတီယာမေးရဲ့။ငါသဘောပြောရရင်တော့ဒီရောင်တကူတကလာပြီးသူ့ကိုအကဲခတ်ကြည့်ဖို့ကမလွယ်တော့။အခုလိုကြုံကြိုက်ပြီးတော့အဆင်ပြေနေတော့သူတို့အကြောင်းသိရအောင်။ရှားနိုင်သမျှလေးလာသွားရင်ပိုမကောင်းလား။နေမကပြောရဲ့။ကောင်းတော့ကောင်းပါရဲ့ဒါပေမဲ့ငါတို့ကအန်ဒီရဲ့ဆက်ကွင်းနဲ့ရောက်နေကြတာမျိုးဆိုတော့သတိဝိရိယတော့ထားမှဖြစ်မယ်သတိတစ်ချက်လစ်တာနဲ့တေမင်းကြော့ကွင်းနဲ့ရောက်သွားနိုင်တယ်ငမဲအောင်ကပြောရအားလုံးမတိမသားတည်ပြင်းချလိုက်လေရေကတာ၁၀ချင်းအလုတ်ကတနေ့ထဲနဲ့ပင်အပြီးတက်သွားလေ
อารมณ์ยาเนี่ยเดี๋ยวอารมณ์เยอะจีเรตุมยาเปียโนจ่าบีเดี๋ยวมาหนี้แกจ่าเลยอารมณ์ยากาเนาเดนี่มาบีซาโรมาพี่ยาอากูยากระยาแมนได้เศร้าเชยเหยียดเชยเทงควายเชยเจตุนเต็งเชยเงยอดีทางจึงเกษามยากูอากูยากระยาวันวันกูยิ่งลูกไก่แกจ่าเลยยาเป็นมาเลยแมนได้เชียนยามาเอาเล่นแต่มีเทงเทงเนี่ยลูกเสียชีดีมยากูโจจึงลูกจ่าเลยยาเอาไว้เชยมาตุรุเชียวมยาวันตุยาวลาบีพี่เอ จริงๆนะมันจะมาเลือกเสียหรือสิลูเลือกอาบีจ้าบ่าวแต่ไม่จะมาเลยไอ้อยู่ตัวยามาโมเอ็มมาอดรอเดียวเทท่าแกยามาเสียไม่ช้าลูกูนี่มาโนนี่วิเคราะห์เนาะจะเลือกเปล่าลูกเจนี่เลี้ยงกามยาวันตุเนี่ยไล่ตัวจ้าบีนี่มาเดียวเทเอ็มมาจอมิสเอาพอบอยู่กับเจนแกเลยตัวกันนี่เราเมาจ้าดูดูเปล่าตัวเดียนี่มาโฮโซมาจิโอตรีชานะแต่จีเรสูเปล่าปอบอยู่ยามันนี่เนี่ยเจ้าจะไม่เพ้นซาเท่าไหมจะรู้ตรีปีตัวเดีย จ้าจะนิมามาเองได้มาเป็นมันนี่เว้เอ้ยเป็นมาทั้งทันนี่เลยยาววันจะใช่ลงดอจู่ๆจ้าจะมาดูยาไปจอมิสาเองบอกมาพยายามไปซีบอลเลยจิโก้มีเดียเนี่ยพอนี้เด็กอะไรเลยซีเลยชาบีโฮมาตีมาตัวหลานนี่ดีกว่าเล่นยังไงนิมาเราเอเชียที่เป็นอามาทาร์เอก็เปียบมาทายมีวันตุจังก็เส้นนั้นนี่เลยมีวันตุฮะจอดูเดียวตาสุดเลยโชยชอมอบีลาบาดูพี่เต้ ไอ้เช่ามาโกลงกูเจตามะกะเมียนามุยามาจะข้ามยังไงด่านเน่มันไม่ไหนเสียอัลลาห์ไปเชียงยูพี่เต้ตาเบียมุยาตัวเล็บปีป่วยเลี้ยงดูแลพี่เต้ทุสันเนจักการอ่ะที่เราอยู่มิวมาเอ็งจีจะสาวเน่ดูว่าอีเนี่ยเทนี่จ้าบีอาจารย์สาวชอบไปเมื่อตัวอุติยามาไม่ดูอยากจะมีพี่เต้แต่เราชอบมาลาบาร์เร่ไม่มาอยู่เดียวกูไปสายเราตัวมีชีจ้าไม่การอ่ะแม่ไม่พี่เต้แต่เราไม่มีดูดอเน่บีเอ็งบอกเลี้ยงจีไล่เด็กข้ามาจอมิสัยเชี่ยวมาดูอยากรบี ไอ้ยาเว้นตัวตีเลยพี่เปรย์เลยไหมไอ้ใจมาเป็นนิมาชียาที่เป็นอากูรู้เดียวเช่าอะไรอเมียวจะมีเดียวเป็นพี่เจ้มันนิมาเว้นเช่าอะไรตัวมาพี่เอ๋กูนิมาเข้าละเข้าไปเนี่ยเว้นตัวเองพี่นาระแล้วมาเช็คเข้าเลยพี่เอ๋มาท่าไหนดอลูจะสิเราลากูด้วยวิบ่าวนิมาท่ายามาท่ายอะไรเจ้จะไม่ใช่เช่นไรมาตัวตีเว้สัญญาจีเดียนิมาลาว่าเช่ตัวมาท่าไหนดอลูบ่า จะเลือกเยอะมาตัวมันเนี่ยดูไล่ตัวเลยอยู่อะไรมาจังกูตัวเรื่องมาเนี่ยเงี้ยวิเลยแล้วจีบากามีอะไรกูมีอะไรตัวเลยจ้ามาลุนเอ็มชีบีแล้วเบ็ดไปจะจ้ามาเชี่ยยาเร่ก็โกเบเน่เปล่าเปียมีสายทารุอันนี้เงี้ยมาวนี่เลยที่ลุนยามีมาอันนี้พิวเมสัวกาอันเลือดกูน่าเชื่อในเนี่ยยามีพี่เต้นี่มันก็ลาคอเร่มิงลีเน่มันนี่วิมาไล่ตัวต่อเลยมีสิ่งของเพื่อน่ากูส่วนทารี ตัวตาสีเทมาสู้เห็นเสวยนี่ต่อเลยแล้วเดี๋ยวเราจะมีที่อันนี้มาดูยาบีจะเนี่ยเราจะยิ่งอยู่แต่ลูกจ้าเลยจีไรเราแล้วไปจะเนี่ยมาเล่นนี่เลยมีเว้นตัวด้วยอะไรมีเว้นตัวไปรูปพี่ตาเลยจะมาชิลเราเข้าเลยตัวลูกมันท่าไหนเนาะนี่มาตัวมาหน้าตัวจีเรค่ะคุยเลยเลยจ้านี่ตัวด้วยอะไรจะเนาะไปรูปพี่ยามเลยจะมากูด้วยบีเอ็งอุตส่าห์เปลี่ยนผู้บีบากูนี่มานี่มาสู้ ตู้ลาคอเรมิงลิวจีไลโดมาชิโรบิไปเชิงอาทัวร์ตัวดีมาตีไลบิจ่ายแม่ทุเรทุเรเซนซามนี่เอาไว้ยาวเว้นตู้นับปีมาเว้นตัวอะไรเจยาวเว้นตู้อะไรนี่มากูอาบิวบิทายตัวมาเอชีดาวจะไปมาเลื่อนเลื่อนเท่ามีอะไรแห่งชีเช่าไหนบ้างนะยาวเว้นตู้ชีเราก็รอเท่ามีอะไรหุ่นเนี่ยจะเลยเชื่อแม่บิอาบิอาเลยจะเราป่วยขอตัวยามละก้าวเงียบใจจ้าเจ้าตัวมาป่วยอยู่ไรเจยาวเว้นตู้อาตู้เล็บเองกูตายไปทาย ไอ้เช่นนี้จำยาวเว้นตัวบรรลุชินีตีมาตีไปนี่มาขมยามาเราเด็กก็ลงทูบูนี่เชื่อความยาไปแม่แม่เชนเอาไปอันนี้ก็ชีราเจ้าตัวมาแถมมาตั้งนักข่ายแน่เลยอะนักข่าวเดียวดูเห็นในขามากระดองกันยิ้มพิลาเลยจะเนี่ยเจ้าเอามาเทมาชินีใจที่กูเนี่ยชาเลยอะแห่แช่มาที่ไหนเอาไปเนี่ยสั่งเราแลมเปียวเล่นจ้าตัวเลยอะไม่เลยยาวเว้นตัวอะไรเดี๋ยวจะเอาอะไรเด้ แล้วไปจังก์ก็ตีมันในลาตัวเลยเชื่อไม่ที่ไหนเว้ยเล่นจ้าตัวยาที่เป็นเชียงเจ้าตัวมาเชื่อตัวเชื่อตัวเราไม่เว้นตัวกูบ้างนี่มั้งอ่ะพี่ทารีตาพี่นี่เลยจ้าจังอาณาสวรรค์ในกบยากยาท้าวพี่อะไรเจ้ท้ามียาเราไปตู้เล็บเองอูพี่ทารีตู้มาเล่นในแพ้เริ่มไม่ปีละจังพี่เจ้นี่มั้งแจ้งจอเนี่ยงงจีไรเจ้าอะไรอยากจะสนใจเนี่ยเบี้ยวบี้อะไรเจ้าตู้มาไม่หนาวด้วยมีอะไร มีเจ้าหน้ากางก็ยังพิวลาบากาเนี่ยมีเนี่ยช่างใจไหนเนี่ยสรุปทุกตำนานนี่มันคำยาไม่ก็เลยเดียวยังมายาเจ้ากุ้งกูรอเปลือมามาช่างตาเราบีไม่ใช่ดาวจะแกมันเอาไม่เอาละเดี๋ยวมีกางขาใหญ่จ้าพี่
คุณจะมาตัวผมไม่ใช่มีดีอยู่ล่ะกูมาแบบเนเน่ตีลาตัวเว้ยยังวันตัวเปลี่ยนไรเปลี่ยนเนี่ยกูตัวผมอายุกูเลยสาบีด้วยกันยาเซเว่นสานี่ไปกูรู้ตีอารอปูเก้าหน้าบ่เฮ้ยบ้าไปรู้เลยกายกันเชิงกูรังกากูตัวผมกูตีเนบีสูรพูดเบี้ยวเสียมรู้รอบ่เนาะที่รู้รอบเป็นยามเลยตีนี่ละเดชาเว้ยพูดเบี้ยวเลยสกาวเลยจ้าเฉินตีอาบ่กูไม่เอาแต่ที่ไม่หนีไปมีอะไรจะรู้ตัวมาป่านนี้แกก็ดูดูเปล่าเลยไอ้นามยาวินตุกูเลี้ยงขัดเด่นๆพัฒนาเลยตัวมาเลยตั้งพัฒนาเลยคือแกตัวมาเองล้วนนี่นิยมยิ่งมาไม่มีอะไรอันเดียมยาก็ชาวลานายเนี่ยมีที่อันเดียมยาชาวลาสีอุดรตัวพูดกิ้วผิวเสียมาหัวจอบีอาจารย์จารามาทุนยามาทั่วกาเอ็มยันลาจ่าเลยไอ้เชี่ยวเด็กค่ะไอ้บ่าวมาเงาดูทายนี่จอมเองสาวจุยอะไรจอมเองสาวเนี่ยจุยรามยาวินตัวไอ้จุยเขาขัดตัวเว้นตัวเลยนี่มาเดียวเถอะเจนโอจอมเองสาวเล่นเปล่าเลยชาวตาเราไม่จ่าติวดีเช่นนี้เราพี่นี่จ่าบีละที่รู้ปะงามยาสีเนี่ยมีเนี่ยเราเย็นเจนตีรู้ละงาท่านไม่เปล่าเสียวเมื่อที่รู้เรื่องเนี่ยที่วันเดียวสุยาอย่าไว้ดูอาจารย์ว่าเราตีท้าบีรู้เลยมาตีเปล่าเอ๋มาตีเดี๋ยวสุยเนาะเปล่าเปล่ามาบ่เมื่อวันดูที่ว่าลูรีมาเปล่าเนี่ยแต่ในเรื่องว่าลูรีอาเราไม่เที่ยวเนี่ยไม่เลี้ยวไปพอพี่รู้เลยตัวมาจะช้าตัวมาหอบูแต่ในเรื่องว่าเจ้าหนี้จ่ายเองแต่จีแต่ไม่ใช่แต่มีแบบนี้งาแต่ไม่ใช่แม่จีเว่ยเฮ้นี่มาจะโกลงทูบูตัวเลยมันมีอะไรแบบเจ้ากวนที่คู่เที่ยววันไม่แก่ไปพี่เจ้าเลยแต่บอกบ้างไม่เลยแต่แม่เราจะตัวแก่เลยบีไม่ได้เอาแทบเปล่าไปไหมที่อาลูเรียมยาวินตัวป้าเจ้าไม่เที่ยวจ่าแต่เลยสู้ตู้ที่มีแต่ตัวไรแต่เมื่อปล่อยใจมารณะแปลงอุชาตัวเว่ยแต่เจ้าละจีเบลีอากูเลยเมื่อดีแล้วช่างไม่ตัวพิมพ์เขาละแต่เราจีเนี่ยแต่แต่มีเนี่ยพยอยเพียงอุปสรรคอะไรจีโอมีดีเนี่ยพานี่นี่มันอาดอมเองสานี่ยาวดีทีจู่ตัวรอแล้วเดี๋ยวจ้าเนี่ยมอจีเลยจนว่าตีอามาไม่เจ้าเดียดูมเขาเปล่ายาวินตัวชิมิลูกูจะเชิญตียามเองส่วนเลยตีว่ามาเองจนเอามีเจ้ารอเพราะมาเปลี่ยนได้มันเข้าเปล่าจะเราบอกกันมีอะไรไปทาร์เนียปะกูทัวร์ลากันเลยจอมเมื่อสัปดาห์ซีบอลเลยกูจวนจวนพ่อไอเนี่ยแดนเดอร์เพื่อตัวกันแลนจีนี่แต่ไม่ใช่ลูเรอลูมาทำไมชาวซีมาดีบีลูเรอลูมิวเพื่อเราเชื่อว่าไอนี่มาเป็นลายเอาใจเลยลีเนี่ยเดมิวแลนเนี่ยเดนเชจินลาดูรีเลยชีเจเลดอยาดีมาในจ้าตัวมีมาจะเนปะเราเราเนี่ยแหละพี่ตีไม่ใช่เว้ยเราจ่ายมาหนูอยากได้สบายเต็มใจอยากได้ขามาตาน่าจ่ายอะไรอันนี้พี่จ๋ออันลูแดนพี่เราได้เฉยมีมาเลยถูกเฉยยาวมาพี่เราเลยชี้จ่ายอันลูเวชี้ได้ขามาวุ้นเส้นโบเต็มสีทาเลยวุ้นสานเลยแล้ววุ้นน่ารู้กูเลยถูกเฉยมาเป็นทั่วหัวใจเลยอันลูเวจูนี่กันเลยอ่ะแต่เชื่อเสถียรทับีเช่นนั้นได้บีเนี่ยบ้างปกติมีพี่บุ๋มอยู่รู้มาสายพวยอันนี้พวยเนี่ยง่ายทารีอะไรจริงอ่ะพี่บุ๋มอยู่มาในเมจิลารีสายพวยมากูเอาติงสายพวยเป็นพี่บีปกติมีมาสิงป้าจ๋อสายพวยเนี่ยสิงยาแต่สายพวยจะพี่จ๋าสายวันเปลี่ยนเทตัวทาร์จังพี่บุ๋มอยู่มากูเอาติงสายพวยเนี่ยปกติมีสิงยาแต่สายพวยจะเทตัวทาร์อลูพวยติงเนี่ยเราส่งยามาโรปกติมีมาสิงอามเนี่ยแซ่พวยจะง่ายทารีอันนี้พ่อวันเจียวมาเสียงตุ้มยากาเลยนี่แหละบ้านเชิงเรียจะพูดว่าชาวลาจ่าเลยสายวันยาเทตุ้มท่าเลยนี่ยามาพงจีจังยาวไปกว่าละเจจีด้วยมาพี่บีกันในเพียงแม่เด็กจีมาทูท่าเลยกันในสูงยอดตามยาใส่บีจะนี่การยามูท่าเลยแม่เด็กจีมาจีเจไหลแม่เด็กนั่งลงยายสาวท่าบีสายวันยากาจะนี่ยาสีมาเนี่ยอยู่ท่าจ่าเลยสายวันยาก็ตุนายไปเนี่ยตัวเลยจะดีมากจังสุดท้ายบริษัทยาก็ไม่มีรุ่นนี้แต่ตัวใจสายวันเชียร์แม่เจ้ามาเนี่ยอยู่จ่าเลยแล้วไปเวียจะเช่ามาเราสายวันเนี่ยปาลาเลยสีเทียนยาโยจิตาแข็งสีเทียนยาก็เนี่ยอยู่ท่าจ่าเลยอันนี้พี่จ๋อกวนอาศัยเลยยาวเลยสีเทียนยาบีอาซาตเอาการจิตาด้วยอาซาตมีพี่เจ้ก้าวเนี่ยเบาก้าวเนี่ยจีราวมองเห็นอ่ะเข้าสวยบุตรจ๋อสายสายมีพี่เจ้จะทำมุมยาปีโลยาวชาเรื่องสามยาเลยชีวแต่รูปวัยแล้วจะเป็นชีวเช่นมิวมาลูบิโอกาลาตารูมาเขาอยู่มาปีเดียดีเด็กเสียเองจีเราจีมยาก็ทั่วเวลาใจอ่ะวันนี้จะมาหาดาจังตามจะไปชีนี่ใจแต่เด็กด้านในตัวมีก้าปังก้าลงจีมยาปุ่งลงจีมยาทั่วเวลาอ่ะวันนี้มาจ้าลูมาจ้าคณะยังวันนี้อะไร
เลยเป็นมาสวยทารีสวยจู่กูลืมยินสีบูเอ็งจีอพอเจดีเดลูนั่งลงกูเลยเผียวปีหาทายาดีเอจีน่ายี่ตีสีบูเอเยมจีต่อเลยมิมิเล่มาหน้ายี่เป็ดทาเจ้าอันยามยินสีบูนายอยู่มาจากคณะจียาดีเอจ้าเป็นสีเลยเต่าเดตุมยาโยมาเต่าเดตุมยาบาสีกูเรกูเลยเจ้ามามาชาเวมีกูจะเอาทางท่าเอาพาพยาจ่าเลยไม่มาเปลี่ยนมาเลยจะโมดูเองเราอะต้องมาจูเวตินทารี เป่าจ้าเนื้อแค่นี้ป้าหนีแต่เนื้อขาสาเลยแล้วป้าต้องเปลี่ยนสีหน้าเนี่ยสวยก็เฉยตาทาบีอวสานที่หน้าเนี่ยแล้วป้าจะเนี่ยนี่ใจไม่มาอยู่ลิมยากะแล้วตัวที่เปลี่ยนสีหน้าเนี่ยชินใจกาลาดามยาดูอะไรแห่งยี่ที่เปลี่ยนสีหน้าเนี่ยชิสยาเก่าเนี่ยลูกเป๋ยมีเงินเป็นพี่เปียร์เลยทุ่มไม่มาอยู่ลิมยาเดียมามีเงินตัวมาอพอลุ่นโซเนี่ยชอบโซพี่เนี่ยเลยตัวมามาลูกเสียนเดียมอยู่เนี่ยตัวเป็นสายคนชอบผมเลยเปล่า ถ้าเราจู้ใจมาบอกว่าอยากจะเดียวสุราไม่ใช่ฉันอาบุเดจู้ใจอาทูมุชิบุเบยี่จี้ยำเฮาละแต่ก็รู้เช่นรู้จู้ใจรู้เช่นอาจารย์หน้าเวจิลมาจ้าอาบิสกับเบียร์เอเซนเดสวาเทตุเนงานในจามาจะท้าเจ้าหนีเลยสิดีเลยไปเลยอะคุรองานเลยติดจามาติดเดียวมาจากแค่มารอพี่โปลาเมทินเองจิลมาเดมาจากเบียร์เลยเท นี่มาดูพ่อมาเล่าอาเปี๊ยบูลาจาระเจ้าอวสานติดเรื่องเรื่องมาบ่าวเองตามมาอวสานยานในตาพี่เด้ชาเปียอยากแก่เล่มาหูดีรอแม่ได้จวงกูเวมาทายเมียพี่มาตาเย็นใจอยากแก่กาลาตามยานในชามาลาจาระกาลาตามยากรอยามเว้นตัวเนี่ยมันนิ่มเว้ยมาเนียชาจ้าบุตรเจ้าตัวแทงงาจูซานในจารีอะไรเช่นมายามเว้นตัวจะส่งดูโอชาพูนี่เฮชี่เอยามเว้นตัวไม่โอชาเนี่ยพี่เมย์ตัวมีนตาเอาลุล้มพี่อะไรอยู่ลิ มาพี่เราบอกว่าอะไรใช่ไหมอะไรจะได้สายไปกับไอ้แขนตีลมงานเนี่ยสาดินตีมอไอ้แขนนี่เลยอาจารย์จะได้ข่าวมาแม่เด็กนี่ก็รู้เสียเอาแค่ปาร์เรอพ่อเด็กพ่อเจ้าหลายไอ้เนี่ยหาตามเจ้าตัวมีหัวยาวตัวลานี่เนี่ยพี่รู้ทัวร์เทมาพ่อเด็กพ่อพี่แม่รู้ตาแค่แม่มีจ้าตัวเลยเป้พ่อพี่แม่น้องมันตีจ้าไปก้าวสั่งรถตัวลูเชนเนี่ยด้วยลูกเจ้าพี่รู้แต่ไม่ใช่เนี่ยด้วยปีไรเจ้าเนี่ยแม่แต่ไม่ใช่ลูกเข้าไป อลูเชียจุบบ่าวเองขมารู้ว่าตัวเรื่องเลยจุดรู้เลยเป็นเรื่องดอเรมันนี่บีอาจารย์พ่อเรื่องเลยเว้ยกูนี่กูหันเลยลูกชายนี่เลยพ่อเด็กพ่อบ่าวเองอู้บ่าวลูเชนเลยบ่าวลูเปียมเลยแล้วเราเสียเจ้าเต่าเชนเลยเป็นทำไมซ้ำเลยทำไมซ้ำเป็นสายน้าทางพวกนี้ซีเซนบีบ่าวข้าวสารเราตัวเปียวเลยอลูเวจะมาเลยใช่ไหมเจ้าเต่าบีสู้ๆเนี่ยเนี่ยเราไม่รู้ว่าทำอะไรมาเลยจุดนั้นไหมจ้าวเป็นสัตว์ขอเลย จะดูพยาดิลูนั่นไม่เจ๊ดเลยมิวโรไปรอมันเลิกบุจะลูกรีบไปลูแต่ไม่ใช่งานจะไม่มีเงาขอบีเอเจเนสซาตามยาซีเซนบีบูมาจ้าอะไรเจ้าเป็นจะดูพยามาซาตามีอายุกันเลยจะถุยถุยเนี่ยมันเด็ดเทวนาใจเป็นยามเว้นตัวไว้เนี่ยมันนิ่มวิมานนี่อายุจ้าอะไรเจ้าไอ้เนี่ยมาเจ้าหนีตัวมีงาไม่จีมันแน่เนี่ยพยาบีจ้าเลยเกย์ซาโทเน่ไม่บีตีพยามุจ้าเป็นจะก้า เมียเว้นตัวเนี่ยนี่ไหนแต่เมียนี่เอาจู่ตัวบีสกัดจุดจุดเปลี่ยนนี่เปลี่ยนลูจ้ารอเมงลิมยากะมาที่มาตาเนี่ยจะจานี่อ่ะช่วยใจอะไรเมียเว้นตัวเลยนี่อามาท่าตัวบีหรือโอเทมาเปลี่ยนตัวเลยนี่มาเมียเว้นตัวเปลี่ยนท่าตัวละจู่ไรเดเมย์ไล่จีไล่โอ้จ้าหัวเก่าหนีน่ากันไล่เปลี่ยนน่าเชื่อปีนี่แค่เลยเมย์จะเล่ามาจ้าเปลี่ยนลูหรือโอเทมาจู่ท่าไล่เลยเอเบียนไปเอาจ้าเมียเว้นตัวมาจู่ยาเราตัวเอเมียตัวอะไรมี
Bwai dwa du, bian du miya shi ni jare. E jan wun pa wa yao do, miya gwen dhu haa si jo ni le. Miya wun du haa khao tau ka jya ni bi, tu ma ne mani mui ma lu diyao jya ni le. Pong man tere ma ja pa sa du apwe ma diyao pi ya shi. Ne ngā nā bā jāng lai lā lē. Nī o tāpō jā lū lai lā rā bō. Ngā rū siā nī o bā bīyān kō kē sū lū lai kō rā. Tētā lō mā lai bū. Ī sī sī kō mā yāi, jā rē nī nē kō kē yā mē lū mā lai dē. Tētā lō bī āyē mū mū nē, shī gu dū tā kā mīyā wīn tū lē gu sui yā hēn pī nē. Mīyā wīn tū ā lē gu āgāi mā kē mē bā wū jāi dē. Ī kā dō tā tūnī dē jā dā gāo kē tū pī lā bī ā dī wīn sui lī rē. Ara jima bai ni ma ga pye wen twa bi tai kha ya le ja twa re
ပြန်ထားတဲ့ခါမှာလက်ထဲမှာတံမြောင်တစ်လက်ပါလာပြီးနေမဝတရကျန်းဝင်ထိုးလျာရှောင်ပေးရလေတစ်ချိန်မှာဝင်လာတဲ့ဓာတ်ချက်ကိုရှောင်ပြီးမျက်နှာကိုလဝစားနဲ့ခုတ်ရမူးနေတဲ့အချိန်နဲ့ပြက်လဲကျသွားရပြန်ဝထနိုင်တော့ပြီအနည်းကိုတွားကြည့်တဲ့ခါမှာသူ့ဓာတ်သူ့ရင်ဘက်ကိုစိုက်ဝင်နေကြပြီသူ့ဒေဝီထင်တယ်ဘယ်လိုလုပ်ကြမလဲဘာမှစိတ်မမူနဲ့မြလေသူ့ကိုအခုရှင်းလိုက်မယ်ဒါမဲ့ဒီမှာကြာကြာနေလို့မဖြစ်တော့ဒီညတွင်ချင်းမဲ့ရွာပြန်မှဖြစ်တော့မယ်မြဝဲတို့အမျက်ရည်အဝိုင်းသားနဲ့ကြည့်နေရယ်။ဘာမှဝမ်းမနည်းပါနဲ့မြလေးရယ်။ကိုရိုနီယောပြန်ဆောင်ခွေရှိသေးရယ်ဆိုရင်တော့ပြန်ဆောင်ကြရအောင်မှာပါ။အကိုမြလေးကိုဘယ်တော့မှမမေ့ပါဘူး။အကိုသွားတော့မယ်။အကိုနာမခေါ်လိုက်တော့လေလက်မကြည့်တော့ပဲ။ဒါချက်နဲ့လဲနေသူကိုပွေယူပြီးတော့လေးစိတ်ရှိရာကိုဆင်းလာခဲ့လေ။နေရခဲ့ပြီးတော့မြလေးရယ်။တမချိုင်တယောက်ရမ်းပုံမိကြသလိုဒေါသအိုးပေါက်ကွဲနေလေ။အလူပွဲပြီးသွားမှမကြခင်တမီးဖြစ်သူမြဝင်းသူတယောက်ပျောက်ချင်းမလားပျောက်သွားတာကြောင့်မင်းဖြစ်တယ်။ကျုပ်တမီးဘယ်ရောက်သွားပြီလဲ။ဘသူခေါ်သွားရလဲ။တွေ့ရင်တော့နေရာမှာဒီစီစီညံ့ညံ့ကြည့်အောင်တက်ပြစ်မယ်။အဲ့ဒီခါဒေါ်မင်းစာပြောတယ်။မင်းတမီးကိုခေါ်သွားတာတခြားသူမဟုတ်ဘူး။ဟိုဘက်ရွာလာတဲ့နေမောင်ဆွဲကောင်လေးပဲဖြစ်မှာပေါ့။သူတို့နှစ်ယောက်ကမေတ္တာရှိနေကြဖို့ရတယ်။ဘောက်ပါဦးဗျာမဖြစ်နိုင်ပါဘူး။မင်းကဘာကြောင့်ဒီလိုပြောနေရလဲ။မြဝင်းတို့ကကြုတ်ခိုင်းတဲ့အတိုင်းလုံနေတာပါ။နေစမ်းပါဦး။ငါမသိလို့မေးပြစေဦး။မင်းကဘယ်လိုများခိုင်းထားလို့လဲ။နေမောင်ဆွေးကောင်လေးကကြုတ်အလုတ်တစ်ခုကိုအနောက်ရှက်ပေးတာနဲ့သူ့အကွက်ဆင်ပြီးဒုက္ခပေးမလို့ကြက်စီနေရ။ဒါကြောင့်မြဝင်းတို့နဲ့များပြီးအမိဖမ်းနေရ။မြဝင်းတို့ကလည်းဒီတိုင်းလုပ်ဖို့မာထားပြီးသား။ကြုတ်သမီးကကြုတ်ခိုင်းတဲ့အတိုင်းလုံနေကြပါ။ဒီလောက်မမိုက်ပါဘူး။တယ်လို့ဒေါသတကြီးပြောလေ။အဲ့ဒီစကားကြတော့ဒေါ်မင်းစာကကျို့တို့ကျဲတဲ့သွားများပေါ်အောင်ရဲလိုက်တယ်။တမ်းမချိုင်တမ်းမချိုင်။မင်းကအင်းထဲကငါဘယ်နဲ့ပိတ်ထားရမယ်ဆိုတာတော့ပဲသိတာပါ။ကိုသားသမီးဖြစ်ပေမဲ့မိန်းကလေးတွေအကြောင်းကိုမသိပါဘူး။မိန်းကလေးတွေဟာမေတ္တာရည်နဲ့ပတ်သက်လာရင်သူတို့စိတ်ထဲမှာတကယ်မပါရင်သာမင်းပြောတဲ့အတိုင်းလှုပ်ချိန်လှုပ်မယ်။တကယ်မေတ္တာရှိလာပြီဆိုရင်မင်းခိုင်းတာကိုလှုပ်ဖို့ဝေးရော။သူပါတွေလှုပ်နေတာတော့မင်းသိလိုက်ရမှာမဟုတ်ဘူး။အဲ့စကားကြောင့်တမ်းမချိုင်မှာမျက်တော့နေချင်းနဲ့ရှူရှူရှာရှာဖြစ်သွားလေ။အမကဘယ်လိုသိရလဲ။သိတာပေါ့။ငါလည်းငယ်အားနေကြည်လာတဲ့လူပဲ။မိန်းကလေးတယောက်ရဲ့မျက်လုံးကိုကြည့်ရနဲ့သူ့စိတ်ထဲမှာဘာတွေရှိနေတယ်ဆိုတာအသိသာကြီးပါပဲ။တယ်လို့ပြောကပြောင်းမှုဘက်ဆေးလိပ်ကိုမင်းညိနေတယ်။ကျုပ်တော့ကျုပ်သမီးဒီလောက်မိုက်မယ်မထင်ဘူး။တတ်သိရှိမယ်မထင်ဘူး။ဒါမင်းထင်哦။မိန်းကလေးတွေကမျက်တာရည်နဲ့ပတ်သက်လာရင်ယောက်ျားလေးတွေထက်တောင်းမှပို့ပြီးတတ်သိရှိရဲ့။ဘာမစိုးရင်ဆိုင်ဝင်တယ်။နောက်တော့မင်းလက်တွေ့ကြုံရလိမ့်မယ်။အိုးဘာပဲဖြစ်ဖြစ်ကျုပ်တော့ပန်နီးနဲ့မှလက်မခံနိုင်ဘူး။အခုချက်ချင်းဖလန်ခုံရွာကိုလိုက်သွားမယ်။တွေ့လို့ကတော့နှစ်ယောက်စလုံးကိုတက်ပြီးမှပြန်လာခဲ့မယ်။တယ်လို့ပြောဆိုချိန်မှပြီးသူ့ရဲ့တပည့်များကိုခေါ်ကဖလန်ခုံရွာကိုလိုက်သွားလျက်တမ်းမချိုင်တို့ရောက်သွားတဲ့ချိန်မှနှီးမောင်ကအလုတ်စင်းမှုပြင်ဆင်နေတာကြောင့်အိမ်မှာပဲရှိနေရဲ့။မိမိအိမ်ကိုလူစုလူဝေးနဲ့ရောက်လာကြရာမိမိအတွက်အန္တရာယ်တစ်ခုခုဖြစ်တော့မယ်ကိုစိတ်ထဲမှာသိလိုက်ရတယ်။ဒါမှမတက်တာတော့ပြီ။မင်းကသမီးကိုဘယ်မှာထားတယ်လဲ။ခမည်းပြောတာကျွန်တော်နားမလဲဘူး။ဘသူ့ကိုမေးနေရလဲ။မြဝင်းသူ့ကိုမေးတာ။ငါ့သမီးကိုဖျားယောင်းသွေးဆောင်ပြီးတော့ခိုးပြေးလာတာမဟုတ်လား။ကျွန်တော်မခိုးပါဘူး။မင်းလည်းမပြောနဲ့။ငါ့သမီးကိုပြန်မပေး။မင်းကိုခုချက်ချင်းတက်ပြစ်မယ်။ဒါသမီးဇောကက်နေတာကြောင့်တမ်းမချိုင်အမူအရာမှာတရေတပတ်နဲ့တူနေလောက်အောင်ကျောင်းဆရာကောင်းတဲ့အသွင်ပြေမျိုးဖြစ်နေလေတော့တယ်။ခမားတက်လဲအသေးခံယုံပဲ။ဒါပေမဲ့ခမားသမီးကိုကျွန်တော်မခေါ်ခဲ့ဘူးဆိုတော့ကြိမ်ပြောဝင်ပါတယ်။အဲ့ဒီစကားကြောင့်တမ်းမချိုင်မှာဇေဝေစွာဖြစ်သွားတယ်ရဲ့။အဲ့နောက်မှာတော့နောက်မှာပါလာတဲ့တပည့်များကိုနေမောင်တို့အိမ်အတွင်းအပြင်ဝင်ရောက်ရှာခိုင်းလေရဲ့။သို့တော်မတွေ့ရပြီ။နေမောင်မိဘများမှလည်းသားဖြစ်သူမှာတစုံတစ်ခုအမာယုံပြုလုပ်ခဲ့လေသလားလို့တွေးမိတာကြောင့်စိုးရိမ်ပူပန်စိတ်နဲ့သာကြည်နေရတယ်။နောက်ဆုံးတော့တမ်းမချိုင်ကနေမောင်ကိုစစ်စစ်မြင်းမြန်းဖို့အတွက်တမ်းမချိုင်ရွာကိုခေါ်သွားလျော်တယ်။နေမောင်ကလည်းစိတ်ထဲမှာမျက်ဝင်းသူအတွက်အစိုးရင်ပူပန်စိတ်တွေဖြစ်နေလို့လိုက်သွားလျက်တလူပါသွားသည်ကိုစော်တီငမဲအောင်နဲ့မောင်ကျော်တို့ပင်မတိလိုက်ပေ။နောက်မှတဆင့်စကားတဆင့်ကြားရပြီးတွားရောက်မင်းမြန်းတော်မှာအကြောင်းစုံသိရလျော်တယ်။ဒါမတရားသက်သက်အကွက်ဆင်ပြီးတော့လာဖမ်းသွားတာဖြစ်ရမယ်။ငါတို့လူမတရားနှိမ့်ဆက်လို့ကတော့ဘသူ့ကိုမှမခံဘူး။အားလုံးမြေလံတက်ပြစ်မယ်။ငါတို့လိုက်သွားကြမယ်။တယ်လို့ပြောကလူသူစုဆောင်ပြီးလက်နက်များကိုပါတပါးလေးယူပြီးတော့တမ်းမချိုင်ရွာကိုလိုက်ကြဖို့ပြင်နေရယ်ရွှေလျာပါထိုသတင်းကြားတဲ့ခါမှရောက်လာပြီးနောက်အတေအာဓမဆင်းလိုက်လာလေ
Tama chayno ma ni mao go, ee ena pa ma tipi ma joo phe chita phi, amyo myo ne sa nyen pa ka me ni e. Nga tami go pa ma tha de le, pyo sa. Kamiya joo po ma, shwe le kai sa ne pata piyo, anyo de shi ni ya ho, joo ti ba re. Tapya chen ni a le ti ba re. Ako kamiya la te yao ne bim ho la. Tapya chen, tapya lai li piya. Dame tiku ro pyo ke ba me. Joo miya wendu o tike miya ta si ne ro, chikhe mi ba re. Ha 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 ha. Mea. Kukuku adogli tinji niya uukwa. Nga le me diyang biyo lai me. Nga da mi miya wenduwa meo dage miyata shini ye lu miya tini la. Bho bu kwa, bho bu. Nga kai ne dan hai saang biyo lo ni ra suwa. Ma dike miya miyata ma doa biyo hi. Ni ma ari saka chare ka ma shene ma jinga ne kansa la ya li. Ay na ma tamma chai nga tipe miya o nisa kai lu san tu ngao saang de la kao tipe miya ka. Ni miyo miyo na nisa cha piyan liye. Teke tami piyan ni lo do ta piyan ni chen de. Ni ma wama nyo di chao nisa ni chen suha mama vi. Miyo ne lan wye niya piyan di gaya de chao. Shwa lu ji sa mo chan ale tamma chan gu. Ma lo sa wun ha chao mati han sao piyo ni ya re. Che lo nisa ni chen. Nyo ni ba chen lao ma mao jo gao saan de. Palan ko yu a da miya. Shao la chae. A lo lan ne go si pa la lu. Tamma chan do lu su ma lan doa chae. Tipi ma joo ne dook biyo nai sa kantaare ni ma go miyane ka. A lo si ma tae nae ao piyabi, dook de bian bian daa de bian bian piyane cha lo. Mao joa daa si taaya liye. Toa jay ma shui liya, shi gu twa laare. Tama chan shi de de dwa yabi, ka tao ka mi wunwe dao niye miya lo miyane, ji ye. Shia jama ho dook hao biwo aamiya di lo. Jama ro yuwa tao kuti nai sa niya la. Shia jama ho di chao jian zi kere kye saare go, liu re ma di di bi me. Doa sao ne dwi di ye. Wenye lo ka ta re tire. Ais ka jang tamma chan shui li u, miya lo biu ji ne, sai ji ni e. Bia mi shi re lu uro, ne sam ni ne. Ako jama shi re shi ma yao ni bi. Shi ma ya kere jama u tabia me su in, tabia lai. De lo tan jay jay ne, shi ngo bi piyo ya, a lo ma an o ni jay. Do me sa aro piang mu bai si li pa yin. Nga ma biu u la. Ming li ri tati shi lai, yao jari ma mi ba u lu. Ma biu do le, piu ni de lo tamma chan gu lan chi ni e. Shwe liya mi wunwe dao ni re miya lo ne ji ka, shen wunwe piyo su ni di go ji bi, do ta ji la ba re. Ta wun piya wun ma re suye tamma chai ma, palo bian piyo ya me mati de lo, palo lo sha me le mati ao piya ni li e. Palan ko jwa ma la re du miya ga ro, do de bi miya da de bi miya ne. Ngaro yu a tao ko lo bi in bi, me bi in o di niya ma ni dui chao si ang lo piya me. De lo jay wan ni jay. Ari jay ma wei yuwa ta diyao shao la bi, tamma chai ngu sa da saan la bi li e. Pwenji lai do, tamma chai. Alu wei niya kamiya tami chao, jokdo lu diyao ti dwa ya re. Da da duo jokdo pan ko dwa bi. Toya dwee, miyao diya piya shi ga kanda su bingji shi e niya gu. Ngui ngaa taong di di kamiya kurai la bu bi ba. Pya gwe ino kamiya tami ala gu, paan wei miya te gani miyao cha bi lai me. Ja wa se, jalo yi ta li e. Ari ka ma tamma chai ma miya loo biu dwa li roi. Tu da bai miya go le, ni ma ngu lu bi wu piyo lu, san du ko rai ju pi bi lai li li. So di ngu me a mao jo ne shui li ru ga, ni ma ngu dwe bi, li zi ko piya mu piya ni cha chai ma. Ni ma di yin di a ne tamma chai shi wu, shao dwa bi, piyo lai li li. Miya wu yitu a jano po ma, pa lu da bo ta miu ne, lu ke, jano kwen lu ba re. Da me piya me shi e lu diao, do ka yao ni rao ro, gu ni bi piya si. Jalo biyo lai dee kama tamma chai ma miya swa an o dwa hai ne, ni ma ho ji ni li re. Shi ka ka miyo nene me ne, te do nene me gu paan wei miya ji ya paan cha ta re. Bogu li miya ne paan so ne niya dwa ma paan wei miya ha, a shi nao gyan lai piya si si li re. Mo ya di, li mo bian ta na ya di ma miya ka a liya lai ma ho pe gyan lai piya gu ya lo, a lo an diya miya re niya lai piya te. Dangbae gu si si nwa re paan wei miya ne, a shi nao si si ni re paan wei miya ji ye, dangbae gai maa mei mla joo shi ye. Shi ya mei mla joo haa, shi ngan bai u shin ji nea tamay ne pata biyo ti gara niya da ku le piya ke liye. Amma yu me kane do jane niya da ku piya. Do ne magi nai du miya ka tamme taare niya le piya de. Mei mla joo mo maa miya diya piya shi ye. Gapa yi si di do ge tu, mo bao miya maa, lai gao miya paare, nyi sai si di do piya de. Jong do miyo hao maa, mo miyo saa ji, pinyaa siya ye gao mu do piya bi, naa bai maa alu shi miya ka tamman piyo bian di sao ke cha liye. Shi ka ka tu do re maa tarin do ni re, miyao diya siya ro ji ne, do ne dwe maa shi e tu sa ne miyao yo diya ro, shi chen chao, tu niya maa lu di miya ke re.
เมียวเดียชี้เจนเจ้าเมียวเดียรู้มีจุนแค่ยามาซีรีย์ป่วยมีมาเลยเมียวเดียซีรีย์รอสบอยมีจุนแค่เจนเพียบเมียวเดียซีรีย์รอเนี่ยมันนี่มวยมาเมียวเดียเช่าเลยชี้พาวเวอร์มีแบบมาควายแต่ละเรื่องเพียบเจชี้ได้ใช่มาเช่าด้วยมาเย็บเนี่ยบีเย็บได้ใช่มาเลี้ยงเงินเส้นตัวตายอยู่มีตาเจริญอาจารย์นี่เลยไปเย็บเจนเพียบเจทุกอาจารย์มาเมียวเดียเช่าเนี่ยมาจูโยดังกันเลยมี ยี่สิบเนี่ยมีปลาลายใจทุกๆชาติท่านเล่นนี่ทำอยู่เนี่ยมีปลาลายเจ็บเพี้ยเจแก่สมาชีเจ้ามีนี่มาจูโยตายมีเสียตัวไปยี่เดียมาอู่กางจะชอบปลาเลยนี่มันเลยเอาไปเพี้ยเจมีเดียพี่ชีเนี่ยกูลายเอากาลูซูมีจุ่มมีมาสูรเจ้าจอร์เรมามาลาเบมีเดียเช่าจุ่มมาจูโยตายมีกูต้องพิวกาชิงเอาละเกจ้าเจ็บเพี้ยเจ เมียวเดียเช่าจะไว้มาตัวมีจังทุเรศค่ะมาจากคณะเจ้าเลยชิโลโทนี่อาเมียเจ้ากูกังสวัสดีจ้าเลยเชื่อมาอู่กังมีพ่อปีเชนิโอจีเลยค่ะการจะไว้มาเราทุกจ้าจ้าป้ามามาจุยอาปีจ้าจ้ามีจังหน่วยเช่าเมียกูอากาเกยูปีแกมามาเชนิโอจีเมียวเดียพี่เชนี่อาเมียเช่าแกมาเนี่ยเนี่ยไงวุ้ยเลยโทนี่อาจะไว้มาที่เป็นเช่าเนี่ยเมียทุจริตลาบีโดยเจ้าลาเจ้าโดยยนต์รูปมาลาวันเนี่ยเมียวเพี้ยเด ถ้าเปลี่ยนเมียเดียพี่จะไหวมาโต้กับจีเมียเลยลงปอเลยพี่เอาไปวันจันทร์กูเทียนพี่เดียดูเต็กเขาเดียดูอเมริกาเดียดูงาชาเดียดูมาลาวันจ้าบีทุนยามาลายเอางาชาอเมริกาตากับเมียเรียบยังอันเดียมยานเนี่ยดูยาเดียดูดีตาแค่เมียก็ยูซ่าทาร์จังมีพี่เดียเลี้ยวตาชมยากูเก่าเกยจูบีเอชินิโอจีโรเล่ป้ามามาดูยาดีตัวสามเมื่อส่วนช่างว่าเลี้ยงเอาไว้ช่วยกูเว่สาวจะมาตีชาย อารู้ลูยังงูลามันรู้รอตีมันเหอะปุ๊บที่เราไปรู้เล่าจำเลยแต่มาทางกูชีไปได้สายมาพยายามชีมาชีกันสูบินจีสิ่งลายมันรู้เปล่าไปไอเนี่ยมาชีไหนเดไอรีไปกูชีนี่ตัวจีจ้าจะรู้เปล่าวิเลี้ยวตาชีแดนรู้แดนมาจ่ายเอากระยุสัยเนี่ยพยายามชีไปกูตัวจ่าเลยแต่รู้ว่าเมียเดียจำไปมาเล่าจ่าตลอดแต่มาทางดูพวกกันเมียเดียพยายามเอาไปชีจังท้าจำไปมาจะลาจ่ามีลู จูเจียวเปล่าตัวเลยโทนี่อันนี้มันนี่มวยยาวเด็กค่ะงั้นแม่ของก็ติดเป็นจะเป็นยาเปล่าหัวใจไปเชนิโอจีบีเปล่าเส้นอะไรตัวเชี่ยวหนีจ้าบีสู้สู้เบาเสียเอาเราชี้แต่น่าดูเลยป่าเลยยังไว้ตัวอ๋อด้วยล่ะมาด้วยจ้าแม่จะเนี่ยมาเราชี้มาบ่เราไปเรื่อยๆก็ไม่เลยจูเลยยาวเด็กเนี่ยตัวเราไปเอาเวนใจลงมาพี่เดียวแต่มาใช้ตัวเชี่ยวหลามาเชนิโอจีบีเอาเวนใจยังปูเก่าไหมจ้าแม่เจ้าชี้อันเนี่ยเวนกูไปเลยเช้า นี่ไหนจะเป็นนี่เอาตัวใจยังไม่จะเลี้ยงสุดท้ายมั้งคะแล้วเขาโน้มมาป่าเลยเลี้ยงยาดูเลยด้าเลยสาหร่ายก็เส้นเด็บยามีนาวทุนยาไปกูจะพี่ดูตัวใจเลยจะไปเสพพ่อตาได้ชัวร์พยานเนี่ยนี่ได้ไวมาตอนนั้นยาไก่มีอันนี้อยู่ท่าจ้าบีจะชัวร์เรากูบ้ามยาด้วยมาชินนี่ใจกูบ้าว่ามาไอ้เจ้าชิมยานาเชื่อเบาชีวีแต่เดี๋ยวมันจะลาบีจะเอาทุลุดูมยาวิ่งเอาทุนายบุ พี่เราทาร์จ้าลูเดียวเนี่ยเว้นนายอยู่นาชิเล่กูบอกทุกคนด้วยมารอบเนี่ยเว้นตัวเนี่ยจ้าภาษาดูชินีใจเนี่ยเว้นตัวกูด้วยมาทาวีจ้าภาษาก็อับเบาว่ามาทายกันไอ้เช้าตอนนี้เจมส์เจ๊มาหน้าจีเดมไม่มาอากูรู้ป้าตาไหนตีเล่งานเลยเที่ยวลาบิมเข้าละในงวยลูเจนลูงาหูแพงขอลามเข้าละงาพยานในลูเจนได้งวยลาบุบีวีงาหูเปียงขอตัวมาเว้จูสกาจาริกามาจ้าภาษาก็ไอ้เช้าตอนนี้มา แต่พ่อจ้าสอยยี่ไรเจ้างาเงยลูเจนลูดีลูเล่าจำเหอะปูนี่ลูเจนลูกูลูเล่าจ้าเนี่ยเพ่งเงยลาปูบีเงยอะไรอยู่ไหมเป็นเนี่ยอดคาเลยขอตัวมาตีอะไรเนี่ยเต้สามไม่ใช่เดือดรู้จักมาไหมงาลูเจ้าก็เต้สามชีบุลูดีลูละเต้สามสองเทนี่มารอจะมีอะไรเดือดเล่ามิวเป็นลูกบ่าวมั้งเลยจะเอาทุนนี่รอมาปอแล้วก็มาอีจีส่งให้เต้สามชีบุเจ้ก็ลูเจนอาชาบุเป็นเผาละ จะเลี้ยงเนี่ยใจมันนี่มวยมาชินีเลยสามเดียวเจ้าลายแล้วเขาเนี่ยดูแต่งงานเสร็จจะอยู่พ่อจีเดียวปลาเลยพ่อจีมาประสูกระเอาใจทาบีก็ยังเต้นนายเอ็นจีกูวุ้นเส้นทายช่างท้องหัวเทพมาเต้นท้องทาบีแล้วแค่มวยชิมยาชีกระเอาใจทาร์จ้าเป่าในแพทย์จะลงมาทุกเวียนยาปนีจอนายปลายจะลงเลยทาบีจูเลนเนี่ยยาบุเลปลาเลยแล้วเขาเนี่ยดูคุยเนี่ยจีเนี่ยเขามา ลูกค้าสองแคบเนี่ยพี่แล้วเทอะไรท้อใจนายหรือจะมีอะไรด้วยคะมาแต่กี่กี่เนี่ยมันพี่ไรใจตัวเนี่ยสวยงามกับพุ่ยตาโปลาร์
ตอนนั้นไก่ทาร์เรลุยมาเป็นทุกคนน่ะจีนก้าวมีนได้ขามาเล่นในใจเลยอาสาวงาทูโพจีเน่คุยน่ะจีนก้าวปาลาดีกว่ามีนได้ขาจ้าเป็นสกากูบ่าวถุยมาเพียงอุทวดตัวเลยไปดูเลยเฮ้ดีโพจีดีน่ารวยมาไม่ยอมมาเล่นในตุ่ยลูกขอลาละบ้าขมยาไปดูเลยงาเนี่ยแม่อุโบโตขมยาไปอะไรงาดีมาเป็นนี่ละบ้าปาลาลูกด่าเลยไม่เล่นนี่เลยลูกเอ๋นี่อันนั้นยาวตาบ้าเส้นเลยกว่า อภูจิอาจะสักลิมาจะอยู่แห่ไม่ใช่เว้ไปเสด็จมาเงาทาร์เรก่อนเดรโก้ช่วยเท่าไรจะไปเสกุมยันได้ขามาคุยแน่จีนก้าวอาจะกี่กี่แน่แม่พี่นี่เลยจะไปเสมาข้ามาทุราเรตันแน่เจมโบอาเซนเดและเจนทาโตเลยคุยแน่จีนก้าวจีวีใส่แท้มาจะมีพี่นี่ใส่แท้มาจะข้ามามาพี่โบบูเจ้าตลลูแลนตลลูใส่มีพี่เด้อภูจิอาจะไปเสกุจะสักลิมากี่ยุ่งใส่ไปกูบ่าวว่าหูเช่าตัวเอง ไอ้เชฟเป็นลิงอมยีโน่นักข่าวช่วงไหนเจ๊เสรีพิอาสุราปวดตาบาดาวินดีด้วยกางมือเล่าเดนยามยูเว่แม่ดินยามยูมาไอ้เชฟเต้าหนีเรศรอดอกลีเดียไม่รับไปกว่าจะลุลีแต่มามาในพี่เอ๋เอาไหมขมยาลีแต่มาละจีละเจ้าก็ไปทุ่มยาเอาไม่หนีลูจีลุลีแต่มยูในพี่นี่อะไรเจ้าเนี่ยแม่จ้าวเซนุคอร์เอ๋ดินเอร์จอมันในแม่จีนี่จำยาปวดยาวไปตีวีละไม่ว่าแต่จำยาปวดไปพี่แต่บอกไว้พี่ ยิ้มจีบ่ายิ้มจีด่ากันที่นี่มันไม่ก้าวหน้าเลยเล่าหนี้เราหรอเพี้ยอย่ามาเว้ยจะเลยเปล่าเลยแต่เนี่ยจ้าเป็นเสมาชูชูช้าช้าเพี้ยตัวก้าข้ามาแต่เนี่ยก็สวยเท่าไรเลยจะเลยแต่เนี่ยสวยเท่าไรแต่เนี่ยคุยเนี่ยจีนก้าวก้าวัวกันเนี่ยแม่พี่จ้าเป็นเสนิโอเจ้าตัวเลยเมื่อแต่เนี่ยก้าวมาเปล่าเนี่ยคุยเนี่ยก้าวเราเปลี่ยนเลยใช่ละจะเลยเปล่าเนี่ยจ้าเป็นเสกาโดนอะไรจีเนี่ยคุยเนี่ยก้าวตั้งเนี่ยเปล
ကွာကြည်စမ်းမထွက်တော့ကြားပါစက်ဒေါသထွက်သွားလေဟဲ့ကောင်နေအဖိုးကြီးရောခွေးနှစ်ကောင်မှာတက်ပြစ်လိုက်စမ်းကွာဒီလိုပြောလိုက်တာနဲ့မနေဘွေးမှာရှိနေကြတဲ့တပည့်များကတနေနဲ့ချိန်ကဝိုင်းပြစ်ကြလေဒါမဲ့တစ်ချက်မှကြည်စမ်းမထွက်ပဲတကြောက်ကြောက်နေတာအတန်မြင်နေတော့တယ်ကြားပါစက်တို့မှာတန်တော်ဖြစ်ကပါစက်အောင်သာဖြစ်နေကြတယ်ထိုချင်းတွေကိုမြင်တဲ့အခါမှာဂူဘဝထဲမှာရှိနေမြဝင်းသူမှာအပြင်ဘက်ကိုထွက်လာပြီးတော်ရီကိုထွက်ပြေးလိုက်ရတယ်။ဟာဟိုမှာကောင်းမလေးပြေးပြီလိုက်ကြစမ်းလိုက်ကြစမ်းမိအောင်ဖမ်းပြီးတော့ပြန်ခေါ်လာခဲ့ကြ။တယ်လို့အမိန်ပေးလိုက်တာကြောင့်အကြာပါစက်ရဲ့တပည့်တချို့မှာလူစုခွဲပြီးနောက်မြဝင်းသူပြေးသွားတဲ့နေရာဘက်ကိုပြေးလိုက်ကြလေ။အဲဒီအခါဥဖိုးထော်ဆိုတဲ့အဖိုးကြီးဟာလူမိုက်တီတော့တေးကြအောင်တော့မှာပဲ။တယ်လို့ရေရွတ်ပြောဆိုပြီး၎င်းရဲ့ခွေးနဲ့ကြီးနဲ့ကောင်ကိုပါခေါ်ပြီးတော်ရဲကိုပြန်ဝင်သွားလိုက်ရတယ်။မြဝင်းသူမှရန်သူလက်မှလွမြောက်အောင်ကြောက်ကြောက်လန့်လန့်ပြေးခဲ့ရတော့လေ။ဘယ်နေရာရောက်ပြီးဘယ်နေရာကိုဥတီနေမှလည်းမသိပေ။တောနဲ့တော့နေရာဖြစ်တာကြောင့်ပဝင်းကျင်မှာတစ်ပင်နဲ့ခြုံနေများသာရှိလေ။တော်ရဲမှပြေးရလွားရသည့်အခါမိမိစိတ်အလိုရှိသည့်အတိုင်းဖြောင်ဖြောင်ပြေးလို့မရပေ။ဆိုးများသောနေရာများကနေရာအနှံ့ပြားမှပိတ်စည်းနေတတ်တယ်။ဆိုးများတဲ့တော်လျှောက်ပင်တော်များတင်မောင်းပြိုက်တော်တွေအလုံးလေးနွယ်ချုံတွေသဘောပြိုက်များမှာလူတယောက်အနေနဲ့အလွယ်တကူတိုးသွားလို့မရတဲ့နေရာများဖြစ်တယ်။ဒါပြင်တော်ရင်းမှာလမ်းမရှိပေ။တနေရာမှာသွားလို့ရတော့လဲနောက်တနေရာရောက်တဲ့ခါမှာပိတ်နေတတ်တယ်။ဒါပေမဲ့သူမဟာနာမရန်သူတွေလိုက်လာပြီးဆိုရဲအတိတ်ကြောင့်မရက်မနာဝတ်ပဲတွေ့တဲ့လမ်းမှာဖြစ်တယ်လို့ပြေးလွားနေလေ။ဘဝင်းကျတော်ဝိုင်းမှာရှိနေကြတဲ့တော်ရင်းဆိုင်ကလေးများမှာသူမပြေးလာတဲ့အတန်ချောင်းအလန့်တကြားပြေးလွားပုံအောင်ကြလေအစိုးဆုံးကတော့တောကြက်များပဲဖြစ်တယ်လူတန်ကြားအနဲ့ကတော်တန်ကကျဲလောင်စွာထွက်ပေါ်လာတက်ပြီးဟာတော်တော်နဲ့မပြီးတော့ဘီတောကျွန်းနဲ့ရန်သူများကထိုအတန်ကိုကြားယုံနေမြဝင်းသူဘယ်နေရာရောက်နေပြီးကိုခံမှန်းနိုင်ကြလေဒါကြောင့်အတချို့ဟာထိုအတန်ကြားရဘက်ကိုဥတီပြီးလာကြလေတနေရာရောက်တော့မြဝင်းသူပြေးတဲ့လမ်းပေါ်မှာတနက်ကင်ထားတဲ့ရန်သူတယောက်ပွားကနေပေါ်လာလေနဘေးမှာသင်္ဘန်းပြိုက်တော်များရှိနေလို့လဲ့ပြေးလို့လည်းမရတော့ဒါကြောင့်နောက်ကျောင်းပြန်လဲ့ပြေးဖို့ကြိုးစားလိုက်တယ်နောက်ဘက်မှာလည်းတနက်ကင်ထားတဲ့လူတယောက်ကရောင်းနေနေပြီရန်သူတယောက်ကညက်ပူးညက်ပိတ်ဝိုင်းထားရမှာရှေ့ကိုတပြေးပြေးတိုးလာကြတယ်ငါတို့ကဒီတော်ထဲမှာနေကြတဲ့လူတွေဆိုတော့နေဘယ်လိုပဲပြေးပြေးငါတို့လက်ကမလွတ်နိုင်တော့ပါဘူးမိမလာကျုံကကြီးကြီးလေးပါနေအမခံပြီးပြေးမနေနဲ့ဒီကျုံကအကြာအမတန်ပေါ်တာငါတို့နဲ့မတွေ့ရင်လေကြားနဲ့တွေ့ပြီးတေးမှာပဲဒီတော့အေးအေးသာပြန်လိုက်စမ်းပါအိုးမလိုက်ဘူး
Nino nào đó bé ní nè mà biết mà lại đó. Cảm mà trên sao mà này ha. Nên mà lại trên lối này mình sao. Ngã ra rồi mình ra ra là ní nè khó đoán mà bé. Trên lời biểu bị xe của đi phía phía đủ là lì hề. Nhà quên tụi mà bà lưu chạy mà mình tìm ra lưu. Đó là lì thấu sản thái. Mình mình yêu nì rè nì à cô. Ở ý mà lưu mẹ tí này bố ưu tàn bê lại trẻ. Tụi mà ưu lại trẻ tàn à. Đó là lì trẻ lòng là lưu. Đó là quên mà cha này lâu bì. Trên lời ưu nì chạy mà lưu trẻ gà anh ai sao là bì. Ở trên châu cảnh bố chú ra chạy. Nhà quên tụi là lưu lưu nè bà mẹ khảy bè. Khoa sĩ tìm nhà giống cảnh trái khai trả cháu. Lưu lưu nè châu cảnh mẹ giao bè xì nè. Hê, chị đang phát nè ở trên trái. Mẹ là ở giải biểu khó đoán hình bố cao mẹ. Trên lời biểu vì trèo cả tư ta trông bánh đất khu gồ, dù bị mẹ quên tù giải bố hẹn phía lại trẻ. Tư vẹn mẹ cha mà, mẹ phía là tàn bố là vì, mẹ xin mẹ mà mẹ quên tù trông nè giải bố chân xin nè tù à, trẻ y nè lê ra tòa lì. Đó ra mà lý nè mẹ cảnh thái lưu trèo, trọt là lì, nì mà mẹ phía trẻ. Nì mà mẹ đó, trẻ trèo cả tên nè nè lẹ phía trẻ. Tôi biết trẻ mà bị nì mà gà, vui cả nè phía tòa lì. Kê quá. Kể quá, đó là đi dì nè, thu nì à gù, tên nè nè biết nè chè mà, nào bà mà lưu trèo thoát lạ bì, không ơ lạ yà, nè hào sà lâu mì bò gù, lê chà tòa lì. Tên nè tà mà lê tên nè trà lưu trà phía tòa lì rồi. Nào bà mà không nguyên là tù mà sò thi phía tế. Lên nè mẹ tòa lì yàn tù mà, mì giang phán nì đè sò thi lè chà cháu, ở chè mì chà kè mà bè, ở tè phía tòa rồi. Ở đi khả mà nì mà gà tì bìa mẹ chà mà, lấy khỏi lại đi. Mấy ổ bế anh ấy kia này trên này nhuôn này bình thường là quán tạo vào đây. Trên lô ta bảo là lý. Ấy khả mạm ní huy ní à xì mà tất nét tại mẹ cha lý. Mấy vị rồi cháu là cha vi. Hồ bà mà dàn tù lý này truy ní cha vô giá rồi. Ngà rộ mẹ tỏa cụ cha mẹ. Trên lô bảo vi tâu yếu ta ở tên cha hạ bà cụ tỏa cha lý. Mẹ ổ đẹp nhà này mà ní huy ní à trôi mà rồi. Tại mà cha anh tù này cha bà sẽ đủ phê ta mẹ bình lên bí khát ní cháy. Chà bà giải đủ gà tên nè nè bia bì, tên mà chà đủ gà đủ lì, lên lì mẹ gò tôm yêu gà ở xây lưu mẹ trẻ nhà nè bia giả lìa. Nào bà mà ngay mẹ ảo nè mau cho rù hà bà, nhẹ bì, trái nì dài à, dàn lưu mẹ đèo bì đèo lê giả tòa lìa. Nì mà nè sò thi bà thay ảo tòa lì khá, ở chì nì à bố gàng tòa lìa. Nì mà sò thi ngay mẹ ảo đù mà, đủ lì, lên lì bia mà, lê phèo lưu mẹ bia giả tà lù. Tại mà chàng ở phòa rù cháu nì chà rè, sàn thương bà huy, ở trò mẹ mẹ mà, trú lê bì yà mà lè phèo chà rà chàng, sàn thương mẹ ở thị nà chà lè. Nào dù chà bà xà mà, chì sàn gồm tòa bì phì yà, ở trên nì mẹ hẹn đồ lù, đò rè gồm bì huy yà, nì mà gà nà mà lè tòa lè. Nì mà lè mẹ chàng gồm tòa bì phì lù, lì gồm chà thà kè bì, tù yà lè xuê đồ, sà lò gồ tà, xù tòa lè. Tù lè trò chàng tù phì lù, chà bà xà bì tòa rè lè ngù, phía lãnh mạng lại giá, trên nhà mà sống mì lìa. Mẹ à trì thi lấy là mà rồi, ngã chàng tì ảo, bia à mà bỏ qua. Trở lại biểu bì, ở phố ảnh chì gồ xoay phía bia là thế. Chà bà xe chốt bia mà, mẹ bì nì đè chá gào hiệu chì gồ, xì phía thu thái. Chà bà xe lật thế mà, trở xì tì thắng bà lại. Tù à nì mà gồ chạy chèn huy mà trái tì bì, chà tì gào kè tù mẹ tùy nì lìa. Nì mà xe lô gồ xì gồ, khen bì ở tìm bìa thà bì, ở trên nì gồ sáng chì nì. Ở đây cháy khả mà cháu bà giết thầy mà cháu tất cả mạng bì tự kê tù ở đây mưu thuật là bì, xì gồ đủ lạ gà, nì mà gồ đỡ rời chèn tài khai lì rồi đấy. Tôi yà hẹn mù yà mà cháu xì cháu mạng tuyên thà bì, cháu tất cả kê tù tài khai lạ chèn phía đá cháu, nì mà mạng nhá xóa tất đi thà yà lì. Tôi ở tôm bưu rè xà lò mà, ở dấu xì yà cháu, tế bình chồng nè mạng bây xí nì rè nì yà mà, ở tôm bưu yà tì mà mạng lưu lạ bì. Cháu bà giết tôm bưu tì đá à rồi. Khâu tì nì à yô, thô tì nì à bà, lưu lè xoá tông bưu nài nà cháu. À khuyên yê bù yà nì ế, trà cháu nì mà mà tì lì chì xoá thà yà lì ế. Trà bìa cháu bà xà mà cháu xì mạng tuyên bì, trái khai nì lù, lưu tì áo thè trái khai yà tì mà bù khăn lì ế. Tù à xà lô nè thô lại thái, trà lè nè bò thô tì lù, bò thô bì lì à mà tì áo bè xì nì ế. Trà chè mà rô cháu bà xà gà lè nè bò thô lại tò, xà lô trà lưu tì áo bì tò lì rồi. Ở đây khuyên gạo ở tông cháu bì, cháu bà giải khá cháu của tông bưu gà, đó là cháu hồi yếu tạy à. Thế thì chí xóa này, cháu tiên bì à lìa. Nà bì nà mà xìa tế bình nghe nhá mà, à bà anh bà anh bìa cháu cầu nè. Là màu lộ yuê khán xìa, mà nà bà bì nhá mà, cháu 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 ở lề mà, bà anh bìa tòa yá. Cháu khá đến ngô nhá mà, lèn tòa trầm nhá thay lì rò rè. Thô ngô nhá bò mà lèm cháu xì bù, thế thì chí xóa thà nì à rè. Trà chê mà rò nì màu lê cháu tòa yá, cháu bà giải khá đá nè khô bù, bì là rè. Nhi mà nè bí mà cháu nì rè tì kàm dạ gù. Chế phía khai thuộc bí là yá,
ခလုတ်တိုက်ပြီးတော့မိမောက်ပေါ်ကိုအရှိန်နဲ့လဲကြလာတယ်။ဂျာမဇက်ကအရှိန်ဖြစ်ဓာတ်ဖြစ်စိုက်ချလိုက်ခြင်းလည်းဖြစ်တယ်။နေမန်ကကြလာတဲ့ဓာတ်ဦးကိုလက်ရောင်ရှောင်ပြီးရမလွတ်မလပ်ဖြစ်ပြီးလက်မောင်းကိုထိသွားတယ်။ဒါမဲ့ဂယူးမဆိုင်နိုင်ပဲအပေါ်မှာမိုးကြလာတဲ့ဂျာပဇက်ရဝကိုခြေရောက်နဲ့စီးထောက်ထားလိုက်တယ်။မဲလက်ပြီးငှလက်ပေါ်တလူပြောပြီးအားထည့်ပြီးကန်ထုတ်လိုက်ရာနောက်ဘက်ကိုကျသွားလျက်ကြားပစက်မှာပြန်မထနိုင်တော့ဘူးသူ့ဓာချက်ထိပ်ပြီးတပိုင်းပြက်နေတဲ့မတမသားအချုံကကြောကိုဖောက်ဝင်သွားကြည့်ပြီးအဲ့ဒီခါမှာနေမောင်ကနေရာမှာထပြီးဆလက်ကိုပြန်ကောက်ယူပြီးကြားပစက်ကိုငုတ်ကြည့်လိုက်တဲ့ခါမှာသူ့တချက်ကြည့်ပြီးတော့ပစက်ထဲမှာတွေးများအန်ထွက်ကအသက်ပြောက်သွားလျော်တယ်လူမိုက်တယောက်တော့ဇက်သိမ်းသွားခဲ့ကြည့်ပြီးနေမောင်ကလက်မောင်းမတန်ရာကိုအင်ဂျီစာဖျက်ဆီးပြီးပြောက်တရားစေးရီရှိရာကိုသွားလျက်ထိုနေရာပြန်ရောက်တော့စော်တီငမဲအောင်မောင်ကျော်တို့သုံးယောက်ကိုပြန်တွေ့ရတယ်။တမ္မချိုင်နဲ့မြဝင်းသူတို့တားဖာလည်းတွေ့ရတယ်။ဒီမှာအနားရောက်တော့တမ္မချိုင်ကစိတ်မကောင်းတဲ့တိုင်နဲ့ပြောတယ်။ငါမဲအပေါ်မှာအထင်လွဲနှိမ့်ဆက်ခဲ့တာတွေကိုတောင်းပန်ပါတယ်။ကျွန်တော်အပေါ်မှာနှိမ့်ဆက်ခဲ့တာတွေကြောင့်ရတဲ့ကိုဘွားတန်ရာတွေကကိုယ်ဝင်ပျောက်ပါတယ်။ကျွန်တော်ရဲ့မြေတားကိုအလဲစားခံလိုက်ရတာတော့ကျွန်တော်တသက်လုံးဘယ်တော့မှမေးနိုင်တော့မှမဟုတ်ပါဘူးတလပြပြီးထိုနေရာမှာလဲထွက်တဲ့အခါကြံသုံးယောက်ကလည်းနာမလိုက်သွားကြတယ်အကိုမြဝင်းသူခေါ်တိုင်ကိုကြားတော်တယ်လဲမကြည့်တော့ဘူးသူမခေါ်တိုင်ကတဖြည်းဖြည်းနဲ့ဝေးပြီးကြံခက်လေတော့တယ်နေခဲ့တော့လဲစားရက်သူရေဆိုပြီးမချစ်တင်ခဲ့ရေရွတ်လိုက်ရုံမှတပါတခြားဘာမှမတက်သားတော့ပါကြီးထိုအဖြစ်ပြက်များဖြစ်ပျက်ခဲ့ပြီးနောက်တပတ်ခန့်ကြာတဲ့အခါဖလန်ခုံရွာကိုမြဝင်းသူလိုက်လာလေ။သူမဟာပေါင်းမိုးတက်ထားတဲ့လီနဲ့အမျိုးသမီးအဖော်နှစ်ယောက်နဲ့တူရောက်လာချင်းပြစ်လေ။ထိုရွာရောက်တော့ညီမတို့အိမ်ကိုမေးမြန်းစုံစမ်းပြီးတွားရတယ်။အိမ်ကိုရောက်တဲ့ခါမှညီမနဲ့မတွေ့ရပဲဥပရှိန်တို့နဲ့သာတွေ့ရလေ။သူကတော့အိမ်မှာမရှိဘူးမိန်းကလေးရဲ့။တလောကလက်မောင်းမှာတရားရထားလို့အလုပ်တော့မစိမ့်နိုင်သေးဘူး။သူ့တငယ်ချင်းတွေမေးမှာပဲသူပဲတွားတယ်ဆိုတာသိရမှာပဲ။တယ်လို့ပြောလို့မေးမြန်းရင်းနဲ့ရွှေလေးတို့အိမ်ကိုရောက်သွားလျက်ရွှေလေးနဲ့အတူမောင်ကျော်ပါတွေ့ရလျက်ရွှေလေးကမြဝင်းသူကိုမြင်တဲ့အခါမှာမကြည်မနဲ့ဖြစ်နေလျက်နေကနေမကိုလာရှာတယ်ဟုတ်လားဘာများထပ်ပြီးတော့ဒုက္ခပေးအောင်မလုပ်လဲငါဒုက္ခပေးဖို့မဟုတ်ပါဘူးနေဘေးဂျုံဝေလိုက်တာငါတို့ရွာလူတွေလည်းမသိယုံခံကြရတယ်ရွှေလေးကအကြောင်းစုံပြန်ပြောပြလျက်တန်မချိုင်ကသူမဟုတ်လာတောင်းလို့မရတဲ့ခါတော်ထဲမှာမကောင်းဆိုးအများနဲ့ရန်ရှာပြီးနှုတ်အောက်မှာမြုပ်ထားခဲ့ပုံတွေနေမောင်တို့လာခဲ့တာကြောင့်ကံကောင်းထောက်မစွာအသက်ပြီးမှပြန်လုခဲ့ရကြောင်းအဲ့ဒီအကြောင်းကိုသိသွားပြီးနောက်ပိုင်းမှလည်းအမျိုးမျိုးရန်ရှာခဲ့သေးကြောင်းနောက်ဆုံးနေမောင်ကိုမတရားဖမ်းခေါ်သွားပြီးအမျိုးမျိုးနှိမ့်ဆက်ကြပုံများကိုပြန်ပြောပြလိုက်လေငါတီချောင်းတွေကိုမသိခဲ့ရပါဘူးဟဲအခုနေပြောမှပဲသိရတာပါသူ့ကိုခေါ်ပြီးနှိမ့်ဆက်တဲ့အချိန်မှာငါလဲလူဆိုးတွေရဲ့နှိမ့်ဆက်ခံရလို့တီချောင်းတွေမတိခဲ့ရတာအမှန်ပါပဲတကယ်လို့ငါတို့သားဖတွေမားခဲ့တာတွေရှိခဲ့ရင်ခွင့်လွှတ်ပေးကြပါအခုတော့အဖေလဲသူ့အမားတွေတိပြောနောင်တရနေပါပြီတယ်လို့မျက်ရည်ဝိုင်းသားနဲ့ပြောရနဘေးနားမှာရှိတဲ့မောင်ကျော်ကပါမနေသားတော့ပဲဝင်ပြောရလေဟုတ်ပါတယ်ရွှေလေးရသူ့ဘေးကမကောင်းခဲ့ပေမဲ့သူ့ဟာတော့တီချောင်းတွေကိုတိတဲ့ပုံမပေါ်ပါဘူးခလုတ်ပေးလိုက်ပါဟာတယ်လို့ပြောတော့မှရွှေလေးကဘာမှဆက်မပြောတော့ဘူးမောင်ကျော်ကဆက်ပြောပြတယ်နေမောင်ကဘဝချိုးတဲ့ပေမဲ့ရိုးသားတယ်စိတ်ရင်ကောင်းတယ်ဘသူ့ဘော်မှမတရားမလုပ်ဘူးကုညီစရာရှိရင်သာဘသူ့ဘော်မဆိုအားတက်သရောအကူညီပေးလို့ရှိတယ်ငါသူနဲ့တွေ့ပြစီသူဘယ်မှာရှိတယ်ဆိုတာသိရင်ပြောပြပေးပါသူဘယ်မှာရှိတယ်ဆိုတော့မသိရသေးဘူးငါထင်တော့သူဆေးဆရာကြီးစီမှာဆေးကုဖို့သွားနေရလို့ထင်ပါတယ်ဒီလောက်စိတ်ပူနေပါနဲ့တကယ်လို့ရွာကိုသူပြန်ရောက်လာရင်ငါအကျိုးချောင်ပြောပြလိုက်ပါမယ်ဒါလို့ပြောလိုက်တော့မှမြဝင်းသူလည်းမျက်ရည်အဝဲသားနဲ့ပြန်သွားလီတော့တယ်မောင်ကျော်ပြောလိုက်တယ်လို့ပဲနေမောင်ကသူ့လက်မောင်မတရားကိုဆရာကြီးဥပိုင်ကောင်းထက်မှသွားရောက်ကဆေးကုနေခြင်းဖြစ်တယ်ဆေးကုနေမှာမြောက်တရားဖျားမှာကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်များကိုဥပိုင်ကောင်းအားပြန်ပြောပြလေအဲ့ဒီအဖိုးကြီးနာမည်ကဥဖိုးတော်တဲ့တနေ့နဲ့ပြစ်တာတချမ်းမှမထွက်ဘူးဆရာကြီးဥဖိုးတော်ဆိုရရောမင်းသိရလားဟမ်မသိဘူးမင်းတို့မိသားအထိုးထွက်ခါနေပွဲမတင်ရအောင်လားတင်ရတယ်ဆရာကြီးဘယ်နှပွဲတင်ရတယ်လဲဥရှင်ကြီးပွဲအဖူပွဲတောပိုင်ပွဲရေပိုင်ပွဲတွေတင်ရတယ်အဖူပွဲတင်တာတခြားမဟုတ်ဘူးမ
没对来的乌婆托呗。诶大家伙没不拉走嘛但不其中啊乌心机那说明没。我刚读呗刚读给了给啥流了乌婆那个少少别啊的。亏那个靠拉路婆家那个那靠拉家不是路咪比他的路了哎你妈的家不是天嘛啊代表多嘛地差呗。这路表表里乌婆刚才嘛这样的人那边这样得到嘛刷边拉里。都别要做毛做小拉比要问都刷过小拉地长表表哎。做嘛比瓜没对钱了吧跑别路里。都这样了等哪下呗。咱们没俺们的道连看下来了地的在没来到嘛跑跑。跑别别跑。没都能得看到对比不问人的表弟呢。地的看要来了对来吧瓜。这路表里。那这边看家里看要问都掉在小拉边呢。地的看到你们的对家里。阿姑你要问都罢了。阿姑那么啊这样得到大比来。你们啊把这么皮压的人来忙嘛这样是你要我记得。来忙啊这样啊这样你也所以不要做嘛吧。现在啊这样啊没必要来的。这么地找你有当门前路阿姑你拉住呀吧。陪看路路的说不明这么一年还上为了路你还没好开吧。你们啊那么来的路这才记得。每个人家国内没白带的门内带的路家国还上没白带亚人所以那么阿库路国有谁把蹦逼没路阿库听你的啦。这么这么阿库不嘛还上没切开人好吧。这次家家啊国王大米把人妙问度耶。咱们国路鸟也不好个阿兰瓜拉吧的白路你那么没你在那吧。这么也切切灭到把人那带哪里路地路飘下来。这么我妈飘行在身内切切灭到路一边这下把我妈没路见到。这路飘来看嘛你妈没拿宝妈阿表一个里宝拉里。阿姑这么有困难来没啦。阿萨个呀没里宝妈阿片没面开吧。阿姑阿了困难开比大吧。这路飘比妙温度那个里我搜干他来里。妙温度阿里便搜干他里。阿姑若来切切灭到我阿想飘死的但得呀牛毛呀跟谁把飘多比撇喽。得轮到把拉给这边。你问看你要做妙温度如何变看你咯你忙啊你谁过来不变。干涉着他吗保姆着他的你的身材对呀比乐开麦度没事呗。乐开麦度没保啦你的不都能拿嘞。这要提拉给阿婆。阿婆变着哟这要提拉啊这要提被变阿婆。哦这些牛马这要提变路被变阿嘞。谁没在呢来不比婆。但是表露你妈妈你的身材。你也帮我追马嘞把都妈妈视频。但是才有你不能够用吗没为了到嘞这要提拉我的娘文都得地过了谁提马去救命嘞。娘文都啊你就偏差来这卡你啊也是你没有把多嘞。这批批呢大概没有要的卡吗你就去要你这边。这个都来妈妈这样的阿给没提提啊招刚说你没看来的。咱们也早前也是阿刚路阿先别多嘞。阿姑那个这样妈妈表弟啊离开路批判啦奶奶天边有马呗。我看奶奶嘞也是奶奶苗家来保护耶。这路表路你们家看奶奶朝我路来比苗家来的。离家也是奶奶苗把多哎。哎那保姆追马为那比苗文都你们谈差来比都马姑留拍差来的。后院的地院只要得拉我的弟弟我记住吧哎。阿姑罗地位不好啦。阿且奶不得来要家里的在明里的啊不必得的事业。算了我呢说阿姑地位不好啦。地位不必啊。咱们面里阿偏到家里有阿鲁的啊谁不你家了吗呗。不没没听毛阿皮那头得卡的表达给比他。咱们切图把了吗要变了肉没路表达给吧。多面面啊肉要家里的啊明里有可有的路是吧的。这就看到表面皮皮明个月要家里有可有大庙就要被天马爷。娘文都啊你们我们要上头去耶。这个亲密马肉可定可要马呗。这路表来呀你们啊的婆家算些么一呢都比派来呀。而且呢那样子楼高有肯宝马来家多里人。而别嘛你们一定要请叫你这边。来家快个里面这片片大里的你也别摸马肉老看麦都没你的帮我的你的心啊你要把脸是你的
လေဝန်းထဲမှာရှိနေကြတဲ့ချစ်သူနှုတ်ဦးကတော့အရာအားလုံးမိထားကြလိမ့်ပြီ။ဟုတ်ကဲ့ပါရှင်။အခုပရိသတ်များအလုံးနားဆင်ခဲ့ရတဲ့ဇာတ်လမ်းကြောင်းရလေးကစာရေးသူဆရာဒရိစက်ကရေးသားထားတဲ့အညိုတရေအချစ်အေဂရီလို့အမည်ရတဲ့ဇာတ်လမ်းကြောင်းရလေးပဲဖြစ်ပါရဲ့ရှင်။နောက်ထပ်ဇာတ်လမ်းတင်တိုင်းမှာပရိသတ်များအလုံးကကျမတို့ရွှေအောင်ပရာ Channel ကိုလာရောက်အားပေးနားဆင်ကြဖို့ဖိတ်ခေါ်ပါစေရှင်။အချိန်မီနားဆင်ခဲ့ကြတဲ့ပရိသတ်များအလုံးကိုကျေးဇူးတူးဝင်တည်ရှိပါရဲ့ရှင်။